Hello guys. Sorry, mình nghe ấy gọi cho nó. Cha làm gì? Hello. Atan nè má này được khán giả này, bên nhà má này làm gì? Atan nè PMမျိုးစစ်ကြည့်အောင် ဘာမှားနေရလဲ Sharing နေတော့ပေးကြပါအောင် bro. Sharing နေဒီကူညီပေးကြပါ ဒီပြက်နေလို့ motivate ပါအောင်အပေါ်ဟိုက battery ရှိရမဟုတ်လားပို့ရ Hello. Không có cả nên này aiတက်နေတယ်လို့ပဲ ညတက်မလာဘူးတဲ့ yeah bro ညတော့ပြီလေကျွန်တော်ဟိုဘက်မှာကျွန်တော် border ကြီးလာခေါ်လို့ကျွန်တော်shooting game တော့ဆော့နေရဒီကဒီကညပွဲကိုနည်းနည်း passion ပြောက်သွားဘာဖြစ်လို့လဲဆိုတော့ပွဲကိုကြည့်ဖို့Twitch ကနေမကက်ရှင်တော့လို့သိရမလား Twitch က catch ကတာဟို like ဘတ်တဲ့လူတွေတော့ကတော့အဆင်ပြေဆိုပေမဲ့ကျွန်တော်က catch တဲ့လူတွေတိတ်အဆင်မပြေဘူးအဲ့ဒါကြောင့်မဟုတ်လို့ဘာဒီရတဲ့ပွဲတော့မခံဘူးပြက်တာ9 နာရီကျော်ပြီအပေါ်က battery လဲလိုက်လေဟောဒုက္ခပဲမမီးစီကဘာချက်တောင်းပြီးတော့ battery လဲလိုက်ပါဘာလုပ်မှာလဲအပေါ်ကတေချာလုံနေရပဲဟုတ်လုံးမဲ့လို့တော့ဆုံးရီကလုံလိုက်တော့ပေါ့ sharing is caring yeah reaction လေးတွေပါလေးညာလေးတွေဘယ်ရောက်နေကြရတော့ကိုလူတွေ hello ဘယ်ရောက်နေကြရလုံး audio ကတခုနဲ့ပြန်ထိမှရမယ်တူပြီးမှပဲလုပ်ပါတော့မယ်ဟုတ်တယ်ဟာအတားဟုတ်တယ်ဟာဘာဖက်မလဲ bro bro ဘက်မှာတေးကြရင်ကျွန်တော် Twitch ကကြည့်ပြီမယ် bro ဘက်မှာတေးကြရဲဆိုရင်ဘာဖက်ရမလဲဆိုရင်တော့ကျွန်တော်က call လိုက်တော့ကြိုက်တယ် bro မှန်တိုင်းပြောရမှာဆို call လိုက်ကဘက်ကအရင်တန်တယ်အဲ့လောလောဆယ်နေထားတော့ဟိုဘယ်လိုပြောရမလဲနည်းနည်းတော့ spoil တယ်လို့ဖြစ်သွားလိမ့်မယ်ဗျာဒါပေမဲ့ in game ကပဲ gas မှာပေါ့နော်အရင်ဆုံး drop it လေးကိုကြည့်ကြလို့ OG ကသာသီးရနေတယ်ဘာလို့အဲ့ Blacky ကအဲ့ B score ရဲ့နှစ်ကောင်လုံးကိုအခုကကောင်းတာတယ် sorry Blacky ကတော့ဖြစ်တယ် Oracle ကပေါ့နော်ဒီနှစ်ကောင်လုံးကိုကောင်းတာတယ် Blacky ကနဲ့အဲ့ Brighter နှစ်ကောင်လုံးကိုကောင်းတာအဲ့တော့ Oracle pick ကစောင့်ရင်းကောင်းတယ်ဒီကောင်နေ BKBR ဆိုရုံပြတဲ့ OG ကသူတို့လှုပ်ထားတဲ့အကွက်ကိုကျွန်တော်တော်တော်သဘောကျတယ် BKBR ဆိုရုံ BKBR ကဘာမှအတိတ်ပဲရှိမှာမဟုတ်နောက်က Oracle ပြန်ထောက်ပေးတိုင်းအဲ့ဒါအကုန်လုံးဘာမှလုပ်လို့မရတဲ့အနေထားမှာရှိအဲ့တော့အခု3ပဲ့အနေထားမှာက OG ကြိုက်တယ်နောက်တစ်ပဲ့ထပ်ကြည့်လိုက်အောင် OG ပဲစားဖို့များပါတယ်ဒီတိုင်းဆိုရင်ပြီးတော့လောင်းကျင် bro goal light တွေလောင်း goal light တွေကအဆင်ပြေတယ်ဆိုတာ goal light တွေကပေါက်တာများတယ် 1.74 နဲ့ပိုတောင်ကြိုက်သွားပြီတူလားပိုတောင်ကြိုက်သွားပြီ Blacky ကရဲ့ BKB တိုင်းမှာ Blacky ကိုလုံးမဲ့ကောင်မှာပါတယ်ဗျာသိလားအဲ့တော့ဒီပွဲက OG ပွဲပဲပြီးတော့ Brighter အမှန်ပြောရမယ်ဆိုရင်သူက Firefly လက်ဆိုလာဆွဲမဲ့ချိန်မှာနောက်ကအဲ့ Fisher တစ်ချောင်းတော့ဒါမှမဟုတ်အဲ့ Rule လေးတစ်ခုလောက်ထိသွားလိုက်တာနဲ့သွားပြီအဲ့ Brighter ရဲ့ timing ကပြတ်သွားပြီအဲ့တော့အနေထားဗျာဒီလားဗတယ်ထဲမှာဆိုရင်အဲ့တော့ဘာလို့အောင်မလဲဆိုတော့ B score ကအမြဲတမ်း Oracle ကိုရှာပြီး Oracle နဲ့အာရုံနောက်နေမယ်အနေထားအဲ့တော့ score တွေကလွတ်လိမ့်မယ် Brighter လက်ဆိုပြေးဆွဲမဆွဲရင် Oracle လုံးဝကယ်ပေးလိမ့်မယ်ကယ်ပေးရင်ဗတယ်ကပြန်ပြောင်းသွားလိမ့်မယ်သူတို့ damage လောက်မှာမဟုတ် Blacky နဲ့ Razor ဆိုတဲ့အတွက်လေကျွန်တော်က OG drop ကိုပို့သဘောကျတယ် OG ပဲ yeah bro OG drop ကိုတော်တော်လေးပို့သဘောကျတယ် BC မကြရ drop က OG စားနေ drop က OG ကပို့ပြီးတော့အသာစီးရနေ broဟုတ်တယ်
Rapid မှာ OG ကပို့ပြီးအသာစီးရနေတယ် B score off lane ကဘာမှတော့တိတ်မကြံတော့ဘူးဗျဒီမှာဆိုရင်သူတို့ banner off lane တွေက OG banner off lane တွေက B score လိုအပ်တဲ့ off lane တွေပဲ lane push ရှာ lane တော့မနေလုံးမဲ့ကောင်းတယ်အဲ့လိုကောင်းနေလိုအပ်တယ် B master တို့ Binomancer တို့ကဒီ game မှာကောင်းတယ်ဘာလို့ဆို Oracle ရှာတဲ့နေရာမှာလည်းဘာမှတိတ်ပြီးတော့ဟိုအာယုံနောက်ဆရာမရှိဘူးဗျာသိလား Hawk နဲ့ Vision ကြီးတွေ့နေရတယ် Oracle ကိုသူတို့ရှာလို့ရတယ်အလွယ်တကူပြီးတော့ sub က F shaker က shaker တကောင်ထောက်ပို့သေးတယ် Okay Pangolia Asa Warrior control လေးပဲ OG စဉ်းစားနေပြီ sorry အဲ့ရ and do လေ okay hello bro project တန်းနည်းနည်းတိုးနေရတယ်ကြီးရလားကျွန်တော်တန်တိုးနေရတယ်ကျွန်တော်တန်မတိုးပါဘူးဒါပုံမှန်လောက်ပဲဒီတက်ကျဲလို့လည်းမကောင်းတော့အတန်းကြတော့ဒီတက်ကျဲနေ bro ဟိုအိုင်းနဲ့ကွဲထွက်နေလိမ့်မယ် drop it view ကကျွန်တော် in game ကိုပြန်သွားမယ်ပေါ့နော် in game ကနေပဲပြန် gas မယ်ကို drop it လောက်ပဲကြည့်ချင်တာခုန Batman bro လာပြောလို့လို့ပါ bro yeah ပိုရောင်ကြိုက်သေးတယ်ပိုရောင်ကြိုက်သေးတယ်လောဒီပွဲလောင်းကျင်တယ်လောင်းကျင်သမားဆိုတဲ့လူတွေ OG တာပြစ်လောင်းတယ်ပြီးရင် goal လိုက်ပါထည့်လိုက်နော် goal လိုက် 1.74 ရယ်ဟိုဟာရယ်ပေါ့နော်မဟုတ်ရင်လည်း game 2ကို goal လိုက်ထည့်လိုက်ပွဲစပြီဆိုရင်တော့ goal လိုက်ထည့်လို့မရဘူး1 x ဘက်မှာအမတဲ့ကိုကြည့်ရအဆင်ပြေရယ်အခုမှအဆင်ပြေပါခုနကတိုးနေလို့ sorry ဟုတ်ပြီ for America by BC အမတဲ့ F ကိုကြည့်လိုက်တယ်ဒါတွေကြီးပဲဟုတ်တယ်ဒါမဲ့ bro ထင်လို့ပါအမတဲ့ F က hero pool ကကျဲပါတယ်အဲ့တော့ okay ကျွန်တော် in game ကိုပဲသွားလိုက်ရအောင်ပေါ့နော်ဒီမှာကဒါ drop it ပဲပြမယ်ဘာလို့ in game မှာမတေချာ gas ကမှာဒီမှာ gas လို့မရအောင်အဲ့တော့ဘာဘက်မလဲလာမေးလို့ပြောပြလိုက်တာပါနောက်တစ်ခေါက်ထပ်ပြန်ကြည့်ရမှာပေါ့နော် drop it ကို in game မှာဒီအိမ်စစ်တော့ liquid ရယ် DI9 တော့ OG ရယ်တော့ကြိုက်တယ်bro ကကြိုက်တတ်တယ် bro ကကြိုက်တတ်တယ် DI စစ်တုံးက liquid ကတင်း liquid ကအဲ့လောက်တော့မ strong ဒါမဲ့ကောင်းတော့ကောင်းပါ Jared တို့ဘာလို့ပါတယ် DI89 တော့ OG ကတော့ဆရာကြီးပဲ DI9 တော့ OG က perfect ပဲ DI8 OG အောင်တိတ်မကြိုက် DI9 တော့ OG ကလုံးဝ perfect ပဲ DI8 တော့ကသူတို့ကဒီPSC LGD ကဟိုဘယ်လိုပြောရမလဲနည်းနည်းကြီးွားတာဗျာသိလားသူတို့ရဲ့ mindset ကြီးကနည်းနည်း negative confidence ပုံစံကြီးဖြစ်သွားတာ confidence ကနှစ်ခု positive နဲ့ negative ပုံစံမျိုးpositive confidence ဆိုတာဒီမှာလူရှိမှာတေချာပြောရဲတာကိုယုံကြည်မှုရှိတာအဲ့လိုပုံစံမျိုးပေါ့နော်သူတို့ negative confidence ဆိုတာတစ်ဖက်ကိုအရန် confidence ရှိပြီးတော့တစ်ဖက်ကိုအရန်နှိမ်တဲ့ပုံစံမျိုးတွေတိုင်ဘက်ကိုသိရမလားမထီပဲမြင်လောက်တဲ့ခါတွေအဲ့ဒါကြီးကြောင့်ရှုံးတာဒိုတာမှာ high level မှာအဲ့လိုသွားလို့မရဘူးဗျာသိလား PSCAGD ကအဲ့မှာစပြီးတော့နောင်ကျင်သွားတာပြီးတော့ TN gas တွေအကုန်ပြတ်သွားတဲ့နှစ်ကလည်းအဲ့နှစ်ပါပဲ TN8 ပါပဲပုံမှန်ဆိုရင်သိရမလားကျွန်တော်ဒီတိုင်းလေးသွား China you know China ယူလို့ China ယူလို့ TN အဲ့လိုယူသွားတာကျွန်တော် TN7 အထိအဲ့တိုင်းသွားတာဒါပေမဲ့ TN8 လည်းရော China ထက်ရမှာ China မရဘဲနဲ့အဲ့မှာ OG ကဖြတ်ရပါ OG ဖြတ်ရပြီးနောက်မှာ TN gas တွေပဲထပ်ပြတ်ကုန်တာအကုန်လုံးအဲ့လိုအနေထား hello ရပါပြီကျွန်တော် in game ကပဲကြည့်ကြပါဘောနော် bro အဲ့ခုနကတော့ drop it တွေတွေ့ပြီးဆိုတော့အကျိုးတက်လေတော့ပြောစရာမလိုတော့ဟုတ်တယ် serve က ace ကိုလည်းမဟုတ် bro သူတို့အကုန်လုံးကိုထင်သေးလိုက်လို့ဖြစ်သွားတာအကုန်လုံး serve ရဲ့ ace တွေမဟုတ်ဘူးဟိုပြိုင်ဘက်သင်းလုံးသူတို့ထင်သေးလိုက်တာပြိုင်ဘက်သင်းလုံးကိုသူတို့ဟိုမထီမဲ့မြင်လှုပ်လိုက်တာအဲ့တော့အဆင်မပြေပါဘူးဒါပါပဲကျန်တာတော့မဟုတ် OG2Z တဲ့ဟုတ်တယ်ကျွန်တော်လည်း OG2Z ပဲသဘောကျတယ်ကျန်တာတိတ်ပြီးသဘောမကျဘူး OG2Z နဲ့ OG ဝင်တာတွေလိုက်လောင်းပေါ့လောင်းကျင်နေဆိုရင်အဲ့ဒါတွေကပိုကောင်းတယ်အဲ့ရပိုကောင်းတာ
OG က TI မဲရမှာ BC ကအုပ်တော့မှာဟာ Draft pick ကိုကြည့်ရင်သိတယ်ဗျာ bro မနောက်မစားပါနဲ့ Draft pick က OG ကအတာကြီးOracle တခုကသူတို့ပစ်ထားတဲ့၄ကောင်လောက်ကို control ထားလို့ရတယ် Oracle pick တခုနဲ့သိရမလားအဲ့တော့ AC ဘာမှမလို့ OG နှစ်ပွဲလုံးပြမှာဟုတ်တယ် OG နှစ်ပွဲလုံးပြမှာဖြစ်ကြောင်းအဲ့တော့ first pick ကိုမာစီစားယူရအောင်နော်မာစီတွေကတော့ကောင်းပါတယ်ဒါပေမဲ့ Viper နဲ့တွင်ပို့ရှောင်းတယ်မာစီ Viper လိန်နေဆိုလက်ကြည့်ကြရမလို့နောက်ပိုင်းကအဲ့လိုပဲသွားကြတာအဲ့တော့မာစီ Viper တွေလိန်နေထွက်ကြတယ်တောင်းရင်ကျင်းအဲ့ဒါကြီးတွေက main stage ကိုပဲပြတယ် main stage ကိုပဲပြလေသူတို့ reaction နဲ့ကြည့်ရတာပေါ့ဘယ်လိုပြောရမလဲကိုယ်တိုင် observer မကန်ရတော့နည်းနည်း feature လို့ bro နည်းနည်းတော့နောက်ကျကြလိမ့်မယ်နည်းနည်းမို့တော်တော်နောက်ကျလိမ့်မယ် BCM ကဘယ်လိုဆော့မလဲစိတ်ဝင်စားတယ် QW နဲ့လား QE နဲ့လားဟုတ်တယ်ကျွန်တော်လည်းစိတ်ဝင်စားတယ် bro မင်္ဂလာပါ project မင်္ဂလာ bro အဲ့နော်ကျွန်တော်အေးသွားပြီလားရတာတော့မေးပြီးတော့အမားတဲ့ F ကဒီ tournament မှာ remake အများဆုံး hero အပစ်အများဆုံး hero လည်းရထားတယ်ဗျာဒီလားကျွန်တော် OG ကိုပို့သဘောကျတယ်မရောရင်တော့ beast ကိုလောင်းမှာဒါရှင်းနေရကိုကြိုက်တာကိုလောင်းတင်မှာဘာဖြစ်ဖြစ်ရိုင်းတွေ့ဝေစဉ်းစားနေရတဲ့ဆိုရင်ကိုကြိုက်တာကိုလုပ်လိုက်ရပိုရတာရှိတယ်မဖြူမပါဘူးလားမဖြူမသိဘူးသူတို့ကစင်ကာပူမှာကျွန်တော်ကရန်ကုန်မှာစင်ကာပူမှာဘာလုံးနေလဲမသိဘူး Yeah bro OG ပဲbro sock ပြင်းနေဘာညာဆိုရင်ပေါ့နော်မောင်ဖုံးခုံတော်လောက်ရှိပါတယ်မောင်ဖုံးခုံတော်လုံးမှာစော့လို့ရပါတယ်ငါဘာဖွင့်ဖို့ပါလဲအဲ့မနေ့ကကျွန်တော်ရဲ့ predict တွေကတော့မှန်တယ်လို့တော့ထင်တာပဲเนาะ bro live ဆော့တဲ့လူတွေဆိုရင်တော့တော်တော်လေးရလိုက်မယ်လို့ထင်တယ်တေချာ live ဆော့မယ်ဆိုရင်တော့အဲ့လိုကျွန်တော်ခမန်းခိုင်းအဲ့ဟိုဟာတွေတော့တိအတင်း force တာတွေတော့ကျွန်တော်တိတ်သဘောမကျဘူးဗျဥမာ bro မေးတာတွေရှိတယ်တချို့ဟာတွေဆိုရင်ဟို duration ကဘယ်လောက်လဲလို့တိမပါကြအဲ့ဒါကြီးကအရန်ခတ်တယ် duration ဘယ်လောက်လဲတွက်တာဒီပြီးတော့KO ပါလား under လားအဲ့ဒီဟာတွေအရန်တွက်ခတ်တယ်ဒါသူတို့က game ပေါ်မူတည်တယ်ဗျာ game ရဲ့ plan ကိုတက် plan လုံးတည်တည်ချာချာကိုကစဉ်းစားတာမှန်မှာအဲ့လိုတက် plan လုံးစဉ်းစားဖို့ဆိုတော့မလွယ်ဘူးတိမှာ game ဆိုအဲ့တော့ပိုလွယ်တာတွေပုံမှန်တာရောလောင်း drop it ကြည့် first tank ကြီးလောင်းတာမျိုးဒါမှမဟုတ်လဲ drop it ကြည့်ပြီးအဲ့လိုဘယ်သူနိုင်မလဲလောင်းတာမျိုးအနိုင်လေးပဲလောင်းတာပဲကောင်းပါတယ်အဲ့လိုရန်လောဝကြီးရတိတ်အဆင်မပြေဘူးငွေတွင်းနဲ့ဟုတ်ပါဟိုနေ့ UR ကအမားများလို့မဟုတ်နိုင်အဲ့ဒီကျွန်တော်ပြောအဲ့ဒါပဲပြောတာအဲ့ဒါပဲပြောတာရန်ကုန်နဲ့စာလုံးဘယ်လောက်ဝေးလဲတိတ်မွေးပေါ့ T1 ခါရထွက်သွားရင် top ဆန်များဖြစ်နေမလားမသိဘူး bro အဲ့တော့ကျွန်တော်လည်းအဲ့ဒါတော့မသိဘူးသူတို့ကအဓိက top ဆန်များဖြစ်နေမလားဆိုတော့အရင်တော့ကတော့အဲ့ Anna က T1 မှာတော့စော့ဘူးလေဒါပေမဲ့ကျွန်တော်တို့ကတေချာကြီးပြောလို့တော့မရဘူးဗျဖြစ်တော့ဖြစ်နိုင်ကြတော့ရှိတာပေါ့ဗျာဘာလို့ထွက်သွားတာလဲမီလိန်နာနဲ့ carry ထွက်သွားရတယ်ပြီးတော့ Anna နဲ့ top ဆန်ကလည်းဒီနေ့လိုက်ရှာနေအတင်းပုံစံမျိုးဆိုတော့ slot လွတ်တဲ့နေရာနဲ့
ဝင်ကညာဖြစ်နေတယ်ပေါ့ဗျာ2ယောက်လုံးอ่ะအဲ့တော့အားလုံးကတော့ခံမှန်းကြရကျွန်တော် T1 ကြီးများရောက်သွားမလားပေါ့နော်အဲ့ဒါမစောတော့ဘူးတော့ထင်ပါတယ်ကျွန်တော်စိတ်ထင်တော့OG2 လောင်းတာဒါအဆင်ပြေလားအဲ့ဒါတော့မသိဘူးကျွန်တော်ကတော့ OG ကို OG game 1အနိုင်ကို report သဘောကြတယ်2-1တို့ပါတော့ကျွန်တော်နည်းနည်းခတ်မလားလို့ Disco တပွဲနိုင်ပါမလားပေါ့အဲ့ဒါတွေးကြရှိသေးတယ် URG Morphling နဲ့ BM Morphling ကပိုစောင်းမယ်ထင်တယ်ဟုတ်တယ် bro URG ကအဲ့နေ့ကတော်တော်မှားတယ်ဗျတော်တော်လေးမှားတယ်ကျွန်တော် Tier 1နေကြရဲမှာအဲ့လိုမျိုးမှားတယ်ဆိုတော့အရင်ရှားတယ်ဒီမှာတစ်ခေါက်လည်းမဟုတ်နှစ်ခေါက်လည်းမဟုတ်ဗျသူမှားတယ်ကြီးကတော်တော်စိုးစိုးလေးကိုမှားတာအဲ့ဒါကြောင့်မလို့Marcy Barida Rubit အဲ့တော့ less ခုနပစ်သွားတာတော့ Blessy ကထပ်ပစ်သွားတယ်ဒါပေမဲ့အကုန်လုံးက Origa ကဖြတ်ကောင်းတာညာအကောင်လို့9000ကုန်တာညာကျွန်တော်ကြည့်တော့မကြည့်ဘူးကျွန်တော်ဟိုဘက်မှာ APN နဲ့ Valorant တော့ပစ်တယ်ပြီးတော့ကျွန်တော်စကားကြီးပြောပြီးဆော့နေဒါပဲနောက်ကြတာတခြားလိုက်ရပွဲရ10မိနစ်ဖြစ်နေပြီမဟုတ်ဘူး bro brother ဆိုင်ကိုကျွန်တော်ကဟိုအင်ဂိမ်းကပြတယ်သူတို့က Twitch ကပြတာTwitch ကပြတာကတော့ပို့ပြီးတော့မြင်နေ player reaction ကြည့်လို့ရတယ်ဒါပေမဲ့အန်နေရှိရယ်သိလားအန်နေရှိရယ်ဆိုတော့အဲ့လိုမျိုးတောင်ပေါ်မှာလမ်းလျှောက်နေရလို့ပဲအစွန်းဖျားမှာလမ်းလျှောက်နေရလို့ပဲဗျာ Twitch ကပြတာဘယ်အချိန်ကိုပြုတ်ကြမလဲဆိုတာမသိဘူးသိလားအဲ့လိုပုံစံမျိုးပဲဘယ်အချိန်ကိုပိတ်ပြတ်သွားမလဲကိုပိတ် running ထိသွားမလဲဆိုတာမသိဘူးအဲ့လိုထိသွားရဆို motorization တွေပါထိသွားရဆို instrument တွေမတက်တော့ဘူး job star တွေပို့လို့မရဘူး fan circulation တွေမရဘူးလာတာတွေမရဘူးသူက page ပါပြတ်နိုင်တယ်ဒီဖြစ်နိုင်တယ်ဗျာသိလားအဲ့ဒါကြောင့်မဟုတ်လို့ဒီဟိုအောင်မလုပ်တာပေါ့နော်အဲ့လို Twitch ကိုပြရတယ်ဒါပေမဲ့တစ်ခါလေရှောင်းတယ်အဲ့ဒါကြောင့်မှာတစ်ခါလေတော့တက်ပြပါတယ်ကျွန်တော်3ပွဲ4ပွဲလောက်ရှိကျွန်တော်ပြတောင်းအောင်ဆိုရင်တော့မပြအောင်ကျွန်တော်အရင်တုန်းကကြည့်ရလူဆိုကျွန်တော်ဒီကျွန်တော်ဘယ်တော့မှ Twitch ကဟာကိုယူမပြအောင်ဒါပေမဲ့ဒီပွဲကတော့ Twitch ကယူပြခြင်းပေမဲ့လေကိုတိုင်း cast ကတော့ပိုကောင်းတယ် Twitch ဆိုရင်ဒီမှာဒီတို့ရဲ့ caster တွေ analysis တွေအတန်နဲ့ကိုအတန်ကြီးပဲထွက်ပြီး cast နေရတာကြီးတိတ်အဆင်မပြေဘူးဗျာ bro ကြည့်ရလူတွေဟိုရတာတိတ်မပါဘူးဖြစ်နေတယ်လို့ခံစားရကျွန်တော်ကအဲ့ဒါနည်းနည်းပြီးတော့ရေးသားခိုးရလဲကြားရထင်တာပဲအဲ့ဒါကြောင့်မို့ကျွန်တော်အိမ်ကင်းကပြတာပါဟိုတခါလေးတော့လည်းပြမှာပေါ့နော်ကျွန်တော်စီမှာမီးလာတယ်ဗတဲ့တိုင်းမှာအရှုံးတာပဲတစ်ခစ် OG yes bro and I'm sure you know you're completely wrong ဦးရိုးစီမှာမီးလာလားဦးရိုးစီမှာမီးလာလားဦးတဲ့ဟုတ်တယ်တားကြီးဦးရိုးစီမှာမီးလာတယ်အဆဝါရီယာ nice epic ကိုကြိုက်တယ်Blessica ရဲ့ rapture ဖောက်တဲ့အနေထားတွေမှာဆိုရင်အာဆဝါဒီယာကသူက enrage ဖွင့်ထားတဲ့အနေထားမှာ Blessica rapture ဖောက်မိ rapture duration ခဏလေး set resistance ကြီးနဲ့ဆိုပျောက်သွားမှာသူ့ရဲ့ duration ကအာဆဝါဒီယာဘက်ကိုတော်တော်လေးသဘောကျပြီး objective အနေထားမှာလည်း beast score က objective လောက်ရတာတော်တော်ခက်မှာသူတို့ကအာဆဝါဒီယာပစ်ချင်လို့ပစ်တာမဟုတ်ဘူးဒါ Roshan game နဲ့ Roshan နဲ့ဟိုအတွက်နဲ့ပစ်လိုက်တာဘယ်လိုပြောရမလဲ BKB ရတဲ့ damage တော့ပစ်လိုက်တာဗျာသိလားနမို့ဆိုရင်ချားခဲ့ပြီးဘာကောင်ပစ်မယ်ကြိုက်တဲ့ကောင်ပစ် Roshan လို့ဖို့ကမလွယ်ဘူးအာဆာဝါရီက Roshan လို့ဖို့အလွယ်ဆုံး hero မှာပါတယ်တော့သူ supporter က Roshan ကိုကူညီလို့ရသည်ဖြစ်စေမကူညီလို့ရသည်ဖြစ်စေပေါ့နော်ဒီမှာပြန်ကြည့်မယ်ဆိုကျွန်တော် OG ဘက်ကShaker နဲ့ Origa အဲ့လောက်ထိ Roshan fight မှာ Roshan လောက်တဲ့နေရာမှာကူညီလို့ရတဲ့ကောင်တွေမဟုတ်ဘူးအဲ့ဒါကြောင့်မဟုတ်လို့အခုလည်း map 2.5 order ထည့်ထားမိပြန်ပြီဒီနေ့တပွဲမှမနိုင်တော့ FBC ကိုဘာလုပ်မှာလဲပြောဆက်ပြောနည်းနည်းတော့ဆက်ပြောလိုက်နော် FBC ကိုဆိုပြီးတော့မထားခဲ့နဲ့နည်းနည်းတော့ဆက်ပြောလိုက်နေ reaction လေးနှိပ်ပေးပါအောင် bro follow လေးလည်းနှိပ်ပါအောင်နော်ပြီးတော့ notify လေးလည်းရိုက်ပါအောင်ကျွန်တော်ကအလုပ်ကိုအစပြန်လုပ်နေရဖြစ်နေဒါကျွန်တော်ရဲ့ပထမဆုံးပြန် cast တဲ့ major ဖြစ်မလားမသိဘူးနောက်မှာတော့ကျွန်တော်ESL1 မလေးရှားတွေပါလေဆက် cast ကောင်းမယ် bro ဒါပေမဲ့ဒီ major ကောင်းအောင်မကက်တော့ဒီ major မှာTwitch ကနေပဲတွားပြအဲ့ဒါယူလဲအကျဉ်းပါသွားမှလည်းစိုးသေးရဲ့အဲ့ဒါကြောင့်မို့လို့ES Spirit တက်လာရင်တော့sub ကစောလိုက်ရင်အဲ့လိုကောင်းနေပါပဲ။ရင် sub စောလိုက်တဲ့ hero တွေက range rate ဘယ်သူမှမစောတဲ့ hero တွေကိုစောသွားတာဗျာသိလား sub ကသဘောကျရ sub ခံမီရှုံမယ် AGD ကိုကြိုက်ကောင်းလေးတွေပြီး drag တာပြီး AGD game 1တာကြည့်လိုက်
AGD နဲ့ game 1တာကြည့်လိုက်ဟုတ်တယ် OG က bro OG ကဟိုအဲ့ပြောရမယ်ဆို Morphling နဲ့ ဆော့ရပွဲရအမှန်မရှုံးကျွန်တော်အမြင်ရဆိုသူတို့ရှုံးသွားတာမဟုတ်မှားသွားတာအဲ့ရှုံးသွားတာမဟုတ်မှားသွား URG တယောက်ကြောင့်သူတို့ဟိုဖြစ်သွားတာဗျာတိလား PSG ကအဲ့လောက်ကြီးမဟုတ်ကောမန့် react ပြန်ပေးတယ် give and take ပဲဟာအဲ့လိုမျိုးရှိရလားအဲ့လိုမျိုးရှိရရောက်အမှလိုက်ပေးလိုက်ပြီ okay မနေ့ကပြန်လာမယ်ဆိုပြီးတော့မဟုတ်မနေ့ကပြန်လာမယ်ဆိုပြီးတော့ပြန်လာမယ်ဆိုပြီးတော့မဟုတ်ဘူးဗျမနေ့ကကြတော့ကျွန်တော်တို့လာခေါ်လို့ဗျာကျွန်တော်ပေါ်တယ်တယောက်လာခေါ်လို့အဲ့အနေကျွန်တော်သွားဆော့လိုက်တာ Valorant သွားပစ်လိုက်တာပြီးတော့ဒီပွဲကိုလည်းမကြိုက်လို့ပြားမဲ့ပွဲကိုလည်းမကြိုက်လို့အဲ့ဒါကြောင့်မဟုတ်လို့ည Teams Reach ကျန်းသွားတယ်နော်last pick က BZN Invoker ဗျာကျွန်တော် Invoker ပဲမတွေ့ရတော်တော်ကြာပြီအဲ့ URG ရဲ့ Arsawa ရ URG ကိုဒီလိုကောင်းနေပဲပေးတာကောင်းတယ်ဒီထက်ပို့ပြီးတော့ရှုပ်တည်တဲ့ hero တွေပေးရင်တို့အနေနဲ့နည်းနည်း risk များကြမနေ့ကဟိုတနေ့ကဆိုလဲအဲ့လိုပဲသူရဲ့ Morphling ရတကယ်ဆောင်းဆိုးတယ်ဒီကောင်လုံးလိုပဲ OG ကအဲ့ဒါရှုံးသွားတာနမို့ဆိုမရှုံးတော်မှားတာဗျာဒီလို shape agility shift တွေထိုင်လဲတာတွေတစ်ဖက်တင်းကMorphling ဆိုတဲ့အမျိုး Morphling တို့ Pup တို့ဆိုတာအဲ့လိုလုံးဝတက်အခက်တဲ့ hero တွေဗျာအရန်အာရုံတော့တယ်ပတဲတဲမှာဆိုဒါပေမဲ့ဒီကောင်ကမလို့မဟုတ်သူကဟို 3k 2k 1k လို့သားသိတယ်အိုင်မကောင်း project ရေးဟုတ်လား bro ကျွန်တော်စီမှာတော့အဆင်ပြေပါတယ်အဲ့ဟုတ်တယ်နောက်ပိုင်း line တွေကလည်းကောင်းဖို့တိတ်ပြီးတော့စီစဉ်မရှိတော့ဘူး5 мажоров выиграл в доте 5 мажоров выиграл в доте လိုင်းကောင်းမှုအစီအစဉ်ကိုတော်တော်ပြန်ရှာယူရမယ်စီစဉ်တွေပြောင်းတယ်အစီအစဉ်ထဲမှာလိုင်းကောင်းမှုတိတ်ပါလာတော့အဲ့တော့ Sef ADF Tiger Uraki BCN တို့ line နဲ့ကိုတော့သဘောကျတယ်ဒီ topic ထားရနေရမှာပေါ့နော်Sef ကလည်း shaker ကြီးကပါဆိုတာပဲဒီပွဲစဉ်တစ်လျှောက်လုံးမှာသူ့ရဲ့ shaker အကောင်းဆုံးမြင်တယ်ကျွန်တော်ကတခြားသင်းတွေ shaker တွေအဲ့လောက်လုံးမဖြစ်ဘူး Linkရဲ့ shaker အောင်အဲ့လောက်မကြိုက်ဘူး Sef ရဲ့ shaker ကိုပိုသဘောကျတယ် Sef က offlane တာပြောရနော်သူဆော့တဲ့ position 4ကလည်းဟုတ်တယ်ဗျာသိလား space ယူပေးတာတွေဘာတွေဆိုတော်တော်အလုပ်ဖြစ်တယ်ဟိုတနေ့ကဆိုလည်းအဲ့လိုပြောဒီ OG တသိန်းလုံးအတွက်သူတယောက်ကို space ယူပေးထားတာအရန်မိုက်တယ်မသေးဘူးပြီးရင်အကောင်ကြီးက shaker ဆော့တာအရန်တက်ရတယ် Fisher တွေလည်း share ပဲအဲ့တော့အားလုံးပဲကျွန်တော် OG B score ကတော့မှားလို့တော့မရဘူးပေါ့နော်ကျွန်တော် OG ကို major winner လို့မှန်းထားတဲ့လူတွေအတွက်ဆိုရင်တော့ပိုဆိုးလိမ့်မယ်ဒီပွဲလုံးဝမှားလို့မရဘူးမှားဝိုင်းရင်ကျွန်တော် lower bracket မရှိတော့ဘူး airport bracket ပဲရှိတော့တယ်အောက်မှာ project ပုံမြင်နေ2ရက်ရှိပြီတကယ်များ group ထဲမှာ share ပေးတာဒီ page နေရွေးနေတစ်ဖက်မှာပွဲပြီးရင်ဘယ်လိုလုပ်မလဲ15မိနစ်မဟုတ်ဘူးကျွန်တော်ခုနကတော့brother တအောင်ထုံး bro ကျွန်တော်ခုနကတော့ Twitch ကနေတစ်ချက်ပြလိုက်တယ်ကျွန်တော်တို့drop pick ပေါ့နော် drop pick ကိုဘာကိုကြိုက်လဲလို့ဘာလို့ဆိုကျွန်တော်ကြိုပြီးတော့ရွေးပေးထားကျွန်တော်ဒီပွဲ OG လို့ရွေးထားတယ် bro ပွဲစား bro ရောက်မလာလို့နဲ့တူတယ် bro နည်းနည်းနောက်ကျသွားလို့နဲ့တူတယ်ကျွန်တော်အစရရွေးပေးထားတာ OG လို့ပဲရွေးပေးထားတာနော်ကြည့်လိုက်ပါအဲ့မဲ့တခုတော့ရှိတယ် Oracle Tiger အနေနဲ့ position လုံးဝအတိမသေးချယူမရမှာမဟုတ်ဘဲနဲ့သူ position တွေလွဲတယ် Oracle Force from it တွေ Fade Audit တွေနည်းနည်းလွဲတယ်ဆိုရင်တော့တစ်ဖက်တင်းတော့လုံးဝ chance အကြီးပဲမယူ OG ရင် OG ပြစ်ထည့်ထားရနော်ဟုတ်ပြီ bro Kim Shaker ရော Miracle ပါ Cash တာနော်ဟုတ်တယ် bro အဲ့ဒါလည်းမှတ်မိသေးတယ်မှတ်မိရဗောဒီနေရာမှာဟာလားဒီနေရာလေးကိုလိုက်လာတာ Shaker ကြီးနဲ့ညာဘက်တွေအဲ့လိုမျိုးကျွန်တော်အိမ်မပြောတာမျိုးပါမျိုးဆိုအဲ့ပြန်ကြည့်ပြတယ်တဲ့ဟိုရန်ဒိုတာကိုစောက်ရန်တတိယအခုဒိုတာကြီးနဲ့အဲ့တော့ဒိုတာနဲ့ဆိုတော်တော်ကွာသွားတာအဲ့တော့ invoker အနေနဲ့ဘာနဲ့ဆော့မလဲပေါ့နော် QW ဖြစ်မလား QE ဖြစ်မလားဆိုတော့ကျွန်တော်က QW လို့ပဲထင်တယ်ဗျာနော် QW လို့ပဲထင်တယ် QE ကတော့တော်တော်များများမဆော့ကြဘူးဘာလို့ QE ဆော့ရဲဆိုရင်အတင်းအတွက် space အရန်သူကသုံးတယ်ဗျာသိလား invoker fan လာရော QE ဟုတ်ပြီ QE fan ပြီးရင် QE နဲ့ fan နဲ့ fan ပြီးရင်သူက hand on mind တယ် hand on mind နဲ့ပြီးရင်လိုက်ချလို့ရလားဆရာသမားလိုက်ချလို့မရသေးဘူးပြီးရင် BKB ကလိုသေးတယ်BKB တော့လည်းမဟုတ်ပြန်သူကအကြားမှာလည်း bozo travel လေးရတယ်သွားခြင်းပြန်အောင်အဲ့တော့အများကြီး item တွေစောက်သွားရဗျာသိလား PN နဲ့တော့နည်းနည်းသွားတူတယ် invoker E ကျူอ่ะတိတ်မမိုက်ဘူး
လိန်နေတော့ dominate လုပ်လို့ရတယ်ဒါပေမဲ့လိန်နေမှာ game မရဘူး sunstrike လွဲတယ်ဆိုတော့အကောင်ကြီးကနည်းနည်း impact ပြောက်သွားသလိုပဲ UWM ကကြောက်အဲ့လိုမဟုတ်ဘူးကျွန်တော်တို့အားလေးတွေက hard share လုပ်လို့ကောင်းတယ်နော်အဲ့တော့ဟုတ်ပါတယ် Invoker UW ပဲဆော့မှာပါဒီပွဲလဲကျွန်တော်တို့ဒါ Invoker VCN နေတော့ mid မှာ West နဲ့ပဲစားထွက်ထားတယ်UWM ရလည်းယုံဖို့ကောင်းတယ်ဒီကတော့ trader အရန်ကောင်းနေတာဒီလား light trade လို့ရတယ်ပြီးရင် तू က West တွေsorry quest တွေပြန်လှည့်ပြီးတော့ heal ရင်အဲ့တစ်ဖက်ကကောင်က region တွေတက်ဖြုံသွားသလိုဖြစ်တယ်ပေါ့နော်သူက region အလကားရနေတဲ့ hero တွေမှာပါတယ်ဗျ mana ဆိုလည်းမလို့သိရတဲ့အတိုင်းပဲကျွန်တော်တို့EMB ပေါက်ရင်ပေါက်တဲ့တစ်ဖက်က mana သူ့စီကိုပြန်ရောက်တာအဲ့ရလည်းကျင်းနဲ့ space တယ်မှာအေးပွဲနှစ်ပိုင်းအချိန်က Bisco ကကောင်းတယ်နော် bro Bisco လည်းကောင်းပါတယ်ဒါပေမဲ့ OG လောက်တော့မဟုတ်ဘူးကျွန်တော်ကဒီတိုင်းပဲခံမှန်းရတယ် Blessy ကတော်တော်လေး movement speed ကိုမြန်နေပြီအားလီမာတွေကဘယ်သူသွေးနေနေရလဲဆိုတော့တော့ ATF တယောက်ပဲရှိပါတယ်မြေပုံပေါ်မှာတော့ဘယ်သူမှတော့သွေးနေမနေဘူးဗျပွိုင်နာတွေပါရောမြင်ရလားမမြင်အောင်နော် okay ပွိုင်နာမမြင်ဘူးအဓိကပဲဂိတ်ပွဲနှစ်ပွဲအချိန်ကိုက်ပဲဂိတ်တစ်ပေါ့ဒါကတော့ OG ကတော့ဂိတ်တစ်နေကမားတော့ဂိတ်ဟာဘောကြရယ်မင်းမလည်းလက်စစ်တနိုင်းကတော့ okay နေရဗျဘာမှတိတ်ပြီးစိတ်ပူစရာမရှိဘူးမာစီဒီက rebound ယူအဲ့လိုလက်ကားရတာကြီးတော့တန်တယ်ဒီမှာစင်ကာအနေနဲ့အဲ့လိုမျိုးသူ့ရဲ့ rebound တွေကို aggressive လောက်ပဲသုံးသင့်တယ်လို့ထင်တယ်အဲ့လို defensive ကြီးသုံးရတာမတန်အောင်အဲ့မာစီရဲ့ rebound ဒါပေမဲ့တခုလို့ရှိရကူတောင်းကတော့17နေပေါ့နော်တိတ်တော့များတယ်ကူတောင်းတော့မဟုတ်ဘူး Jacob Fisher က21ဟောတိတ်တော့မကွာဘူးဗျအတန်ပုံမှန်လို့ပဲပြောပြပါ speaker အကုန်တင်ထားတာကြားရတယ်တိုးနေတာ bro ဟုတ်လား bro ပုံမှန်မှာပဲကျွန်တော်ဘာစတင်မှတော့မလဲထားဘူး Shaker ကတော့ Fisher နောက်မှာ ADF Sterling နေပါနေနည်းနည်းတော့ light ဖြဲထားပါပေါ်မှာတော့အောက်မှာလည်းဒီတိုင်းပါပဲပြောင်းတယောက်ကတော့တော်တော်လေးfree တော့ပေးမစားဘူးပေါ့နော် Tiger ဒီမှာတော့ Goji အနေနဲ့ရန်ဖြစ်နေတယ် Oregon အနေနဲ့သွေးရော low ဝါးကြီးဆိုမဲ့သူ့မှာတော့ကျွန်တော် Tango တွေရောပြီးတော့ကျွန်တော် Majestic Verifier အကုန်လုံးရှိရဗျဒီခရကြတော့တဲ့တကယ်တို့နေ Wait what Okay အပေါ်လမ်းမှာတော့ K1 အနေနဲ့တော့ Shaker တော့ရသွားပါပြီ Sap အနေနဲ့တော့တေသွားရယ် Shaker ကြီးကျွန်တော် fast lap ပေးလိုက်ရပြီ Bisco Blessy ကရော lane ရှုံးမှုတော့နေတယ်ဗျဒီကောင်နဲ့ lane ဆောင်ရန်ရှောင်းနေအဲ့ဒါကြောင့်မို့နောက်ပိုင်းဒီ hero တွေတုံးတာ Blessy ကတော့ Viper လုံးဝ basic hero တွေဒီ patch အတွက် matter လို့ဖြစ်နေနောက်မှာတော့ Fisher တောင်းမှုတော့လုံနေတယ် Sap Fisher 2man ADF လွတ်ပါမလားမသိဘူးကျွန်တော် Majestic နေပြီး Plasma ပြန်ခွဲသွားရဆိုမှလည်း first tower ထဲတီကို K1 light တက်တာ nice ကျွန်တော်အပေါ်လမ်းမှာတော်တော်လေးကိုကားကျိတ်နေပြီ OG အနေနဲ့တော့မဖြစ်သေးဘူးဒီတိုင်းဆိုရင်တော့ကားစားတိုက်နေပြီအကြောက်အတန်ကုန်တင်နားမှာပုံမှန်ကြားရှော့လိုက်ရင်မသွဲခွဲတော့အတန်ဟုတ်လားဘလို့ခဏနော်ကျွန်တော်တစ်ချက်ချက်ပေးမယ်ဘာဘလို့ဖြစ်နေတယ်တော့မသိဘူးကြားလောက်ပြီနဲ့တူပါတယ်ဒီလောက်ဆိုရင် ADF နည်းနည်းတော့ပြန်တော့ဖြစ်တယ် Stinger ပြန်မှသိမလားမသိဘူး Dispo တော့ရှိတယ် ADF down ကနေပဲ physical 2ချက်3ချက်စာလောက်လိုတဲ့အနေထားပဲအဲနောက်မှာတော့မရတော့ဗျ K1 အနေနဲ့တော့ကျွန်တော် blood ride နဲ့ပဲပြန်ပြီးတော့ပဲမောင်းထုတ်တာပါတယ်အဲ့ချိန်မှာတော့ outland မှာ Aswaria ပြန်ပြီးတော့ကျွန်တော်တို့ variety တော့ရလိုက်တယ် tree line ရဲ့ကြောင်းမှာတော့ BCN ရဲ့ down shot right click နဲ့ live ပြနေပြီး Goji ကပြန်မောက်သွားပြီး double K for BCN Invoker ကျွန်တော်အောက်မှာတော့ TP တရွက်ကတော့သူ့တော့တော်တော်တော့တန်နေဗျာနော်အဲ့ချိန်မှာတော့ကျွန်တော် C smile အနေနဲ့တော့ဘာမှ lane roll ချင်းပါချင်းတော့မရှိဘူး Invoker အနေနဲ့
သူဒီ lane ကိုလာလိုက်ရတော့တန်သွားပါပြီသူရဲ့ portal တစ်ရွက်ကပဲကျွန်တော် hero king 2ကောင်လောက်ပြန်ရတယ်အပေါ်မှာတော့ကျွန်တော် Marcy တစ်ကောင်တော့ ADF plasma ခွဲပြီးတော့ပဲတိတ်လိုက်တယ်နဲ့တူပါတယ်အဲ့ lane 9မှာတော်တော်လေးချနေရတော့တွေ့ရပါတော့ early game မှာနေတယောက် passive fan နာမျိုးတွေမဟုတ်ဘဲနဲ့ဒီ game ကတော်တော်ကြည့်ကောင်းမဲ့ game လို့တော့ထင်ပါတယ်ပွဲစားတွေရောတော်တော်ကျန်းနေဗျin game တိုးနေတာ bro in game ဒီချက်ကျဲလို့မရတော့ဘူး bro ရဲ့ in game ကျဲကြီးဆိုရင်အဲ့ဒါမစစ်မပြေဘူး in game ဒီချက်ကျဲလို့မရဘူးဒါပုံမှန်ပဲကျွန်တော် in game တန် Nice сыграешь. နေထားတော့နှစ်သင်းလုံး less than 1k နေထားပါဘောနော်50-50ပါပဲအရင်တာနေတဲ့ lane လည်းမရှိဘူးရရင်နေနေတဲ့နေထားလည်းမရှိဘူးVCN အနေနဲ့တော့ let's say 73កောင်လောက်ထိတနိုင်နာနိုင်တယ်ဗျအောက်မှာတနိုင်နာတယ်တို့ပါတယ်UAK နေတော့ mid တွေပါကြောက်လာပြီဗျ UAK ဘလို့အနေထားဖြစ်နေရလဲမသိဘူး Tornado EMP အဲ့နောက်မှာ Cold Stand နဲ့ပဲကျွန်တော် Mana Sign Seasmine ခွဲသွားသေးတယ် sorry Illusion Room မှာနောက်ကနေပဲကျွန်တော် Tower လေးဒီ Bright Click လိုက်ပေးရ nice မင်းမှာတော့ကျွန်တော် Seasmine ရဲ့ Bangolia တော့ပြန်ရပါပြီမဆိုးကျွန်တော် Invoker 2W ကတကယ်အလုပ်ဖြစ်တယ်ဗျနော် BZN Invoker share ပဲတစ်ဖက်ရတဲ့ run လည်းကောင်းတယ်လို့ပြောရမယ်ဆိုမဲ့လေ Azawaria သူ့ရဲ့ movement speed အတာကြီးနဲ့ light ခုတ်ခွင့်ရတော့ share ဖြစ်သွားတယ်ဒီကတော့ Bangolia မှာတော့ဘာမှဒါ boost တွေပဲမပါတာကြောင့်လည်းပါတယ်ဗျာနော် movement speed ကတော်တော်လေး low ပါတယ်300ရဲ့ရှိတာအဲ့ချိန်မှာ Azawaria ရဲ့ movement speed က355တောင်ဖြစ်နေပြီဗျာအပေါ်မှာ Tornado ပြစ်တင်လာပြီးတော့ပဲ let's go ကိုတော့ရပြီဗျာ Seasmine ကျွန်တော် Secret Self ကိုတော့ slow ရဆိုမဲ့ဒီဘက်မှာတော့ Base အဲ့နောက်မှာတော့ sorry and တော့ Shadow နဲ့ Cold Stand နဲ့တွဲပေးထားတယ်ဒီမှာတော့ cloud တွေတိုက်ကုန် Bangolia နဲ့ roll တန်တာမထွက်ဘဲနဲ့ self တင်နဲ့ survive ဖြစ်သွားသေးရဲ့ဗျကျေးဇူးပါ bro okay thank you ပါ bro ကျေးဇူးတင်ပါတယ် sharing တွေအတွက်ပေါ့နော် bro အဲ့လို notify လေးလည်းရိုက်သွားပေးပါကျွန်တော်ကအလုပ်ပြန်လုပ်တာတိတ်မကြသေးဘူးဆိုတော့ပို့လူတွေစီမှာ notify မတက်မှာဆိုလို့ပါကျွန်တော်တော့မဟုတ်ပါဘူးအဲ့ပန်ကိုနေနဲ့ကတော့တော်တော် Seasmine သူလိမ့်မှာအစမပြေမှန်းတော်တော်တိတာပေါ့နော် base တန်တော်တော်များများကိုကြော်ထားတယ်ဒီမှာဆိုလဲဒါတန်းပြီးတော့ပေါ့နော် Blake of Alacrity တန်းတော့ပုံမှန်ဆိုရင်တော့တည်ရမလားကျွန်တော်တို့သွားတဲ့ item တွေကဒီ Aura Corrosion အေး boost လေးနဲ့ပြီးသွားမှပဲဒီ diffuser ကိုပြီးအောင်ဆက်ကြရဗျဒါလည်း matter အစ်လည်းဖြစ်နိုင်တယ်ပေါ့နော် Bangolia အနေနဲ့ကျွန်တော် Oracle ကိုတော့အောက်မှာတော့2ယောက်ပေါင်းပြီးဆုံးမှာထားပါတယ် Rider အနေနဲ့တော့ level 6မှာတော့ lesson မယူဘူးပေါ့သူမှာ flame blade နဲ့ကျွန်တော်လိုအပ်လို့ယူလိုက်တာဖြစ်ကောင်းဖြစ်နိုင်တယ်ပုံမှာ ADF down shot တော့ live stealing တော့ live ဆိုတော့ဒါပေမဲ့ K1 movements ပြတော်တော်လေးမြန်နေဗျ Okay dispo နဲ့ဂျားတဲ့ကိုတော့ခေါ်လာပြီ Seth ancient totem light ထောင်းမှုတော့အခြေအနေတော့ကြည့်နေဟိုဘက်မှာတော့ ADF နေတော့ plasma နဲ့ပဲကျွန်တော် blood riot တော့မထိပါဘူး Blessica နှစ်သင်းတော့အကျိတ်နေပဲဗျ early game တွေကတော့ share ကျုံးနေတာမင်းမှာတော့ BZN အနေနဲ့တော်တော်လေးအနေအများရဲ့အခြေအနေမှာရှိပါတယ်တစ်ဖက်က Bangolia Mirror Laner အနေနဲ့တော့ double damage နဲ့အဲ့ဒါမှနောက်က Gojia နည်းနည်းလေး lane ပတ်ဖို့လုံနေသေးရပေါ့နော် Invoker အနေနဲ့တော့ဒါ position လေးနည်းနည်းမှားတယ်သူတရားဖို့ရှိရပဲ oh shit အောက်မှာကျွန်တော် Asawa ရိတ်ကြသွားတယ် wait what တော့ let's တော့ပေးလိုက်တယ်ဗျ Asawa ရီယာကို Caster အစ်စ်လေးမဟုတ်လို့ပါဟုတ်တယ် bro ခုမှနုလေ Caster နုလေ Fortune နဲ့တော့ဖမ်းမိထားတယ် Tornado EMP အောက်မှာ Ghost နဲ့ nice BZN dominating ဒီဘက်မှာ Seasmine ancient totem နဲ့ထောင်းခံရမယ်ဆိုရင်တော့သူအနေနဲ့ rolling thunder ထွက်မှာမဟုတ်ဆိုပေမဲ့လည်းနည်းနည်းလေးနောက်ကျသွားရင်နောက်မှာ Seasmine rolling thunder တော့3ဝင်ရသွားရဗျ sub မှာတော့ဘာမှမရှိတော့တဲ့အနေထားအဲ့တော့ကျွန်တော် Bangolia ကတော့ပေးလွှတ်လိုက်ရပါပြီInvoker နဲ့တော်တော်လေးလှုပ်ဖြစ်တယ်လို့ပြောအောင်ပေါ့နော်ကျွန်တော် last pick Invoker နောက်ထိတ်ဆုံးမှာတော့ Whisper ရှိရဆိုမဲ့နောက်မှာတော့ BZN ကတ်လိုက်လာဒီဘက်မှာ Stinger နဲ့တော့ထပ်တွေ့ပြီအဲ့နောက်မှာတော့ Coast နဲ့တော့ရှိတယ်သူတို့အင်ဂျင်နေတာ Blessica ကိုပဲ yes Blessica ကိုပဲပြေးနေ Fisher ကိုလွဲသွားတယ်နောက်ကနေပဲကျွန်တော် level 1 3အဲ့နောက်မှာတော့ BZN EMP အပေါက်မှာတော့ရပြီဗျရော Blessica 22 second မှောက်သွားပါတယ်ဒီမှာတော့ ADF တင်နေတော့Ion the stone နဲ့အတူပဲ plasma ဒါမှလည်းကျွန်တော် tower တွေလို့ line မတိုက်ရဗျဒီဘက်မှာ Gojia တူးနေနေတော့ oh ဒီဘက် sub နေနေ Echo Slam ပြန်ခွဲဆိုမဲ့လေ Bangolia level 2မှာတော့ကျွန်တော်ဟိုဘက်3ယောက်လုံးကြာသွားပြီးတော့ပဲ triple K for Seasmine ဗျ Crashes ပေါင်းနဲ့ damage တော်တော်လေးလောက်သွားတယ်လို့ပြောရမယ်ပေါ့နော်အဓိကလည်း
ဒါ Rubik ခိုးထားတဲ့ spare ကြောင့်လည်းပါပါတယ် plasma ရဲ့30အနေထားdamage အနေထားမှာကဒီမှာ brighter အနေနဲ့1900အောင်ထွက်သွားရဗျာမထင်တော့ဘူးကျွန်တော် brighter firefly နဲ့မှာတော်တော် damage တန်းသွားတာပဲအဲ့လောက်တော့မထင်လိုက်ဘူးကျွန်တော်ထင်လိုက်တာက Rubik က damage ထွက်သွားရထင်တာဗျာမဟုတ်ဘူးဗျ brighter စီကတော်တော် damage လာသွားတာအဲ့ Oregon နဲ့လုံးမဖြစ်သေးတာဗောနော်အော်မင်းမှာတော့နှမျောစရာကြီးကျွန်တော် BCN မောက်သွားပါပြီကဲပွဲကတော်တော်လေးမြိုင်နေပြီအနေထား less than 1k ဘာဖြစ်အောင်လဲတော့မသိဘူးဒီဘက်မှာ C smile တော့ rolling တဲ့နောက် live ဖို့နောက်ကနေ fisher နဲ့ connect ဖြစ်သွားပြီ ADF တောက်ရှော့တော့ live right click လိုက်ပေးနေအောင်နောက်ဆုံး right click တစ်ချက်မှာတော့ Pangolia မောက်တယ်ကျွန်တော် ADF နေနဲ့တော့ Pangolia ရဲ့ killing speed ရောက်တော့အဆုံးသက်ပေးလိုက်ပြီဗျ yes sub fisher ကြီးကလည်းလုံးဝကွက်တီနော် Rotana ထောင်းမဲ့ Rotana သုံးမဲ့အချိန်မှာကွက်တီဖြတ်တောင်းသွားတာကွက်တီပဲတော့ကွက်တီနိုဒီကမတက်ဘူးဟုတ်တယ် bro အဒီက live stream ကျွန်တော်ဟာဘယ်လိုပြောရမလဲမလုတ်တာကြာလို့ဒါပါပဲထုံးလေးတို့ EMP နောက်မှာ ghost နဲ့ brighter တော်တော်လေးတော့မျောသွားပါမန်နာနေထားမှာတဝက်နီးပါးလောက်ပဲကျန်တော့ရဆိုရင်နောက်မှာ body တွေပါပြန်ရစ်ပေးထားရဗျအဲ season အနေနဲ့တော့ဒီမှာ Pangolia သူကတော့ diffuser ကိုကျွန်တော်17မိနစ်လောက်ထိ17မိနစ်လောက်တင်မှာပါတယ်ဗျာနော်တော်တော်လေးဆိုးတဲ့ timing တွေတော့ပြောလို့ရတယ်နောက်ဝက်လည်းမစိုးဘူးသူ3ခါ sorry 2ခါလောက်တေထားတယ် credit သိမ့်မစားဘူးဆိုမြဲသူ့ရဲ့ network ကဒုတိယနေရာလောက်မှာရှိရဗျာနော် BCN အများကြီးသူ hero gate တက်ထားရဆိုမြဲအဲ့လောက်မဟုတ်သလိုပဲခင်လောက်မဟုတ်ဖြစ်နေတယ်ကျွန်တော်အောက်ကိုတော့ဒါ OG တတိုက်လုံးတော့လာနေပြီသူတို့အနေနဲ့ကျွန်တော် smoke နဲ့ပဲပေါ့နော် BCN ကျွန်တော်ဒီမှာ goal sword လေးနဲ့ပါလာရဲဆိုမဲ့လေဟိုဘက် stinger နဲ့ K1 နေတော့ lane chain မှုစူးစမ်းနေ BCN တွေ့သွားပြီဗျဒါပေမဲ့သူ try မယ်လို့တော့မထင်ဘူးနောက်ကနေနည်းနည်းတော့ light တော့ scout နေသေးတယ်နောက်မှလည်း Oracle bucket တော့ရှိရအနေထားဒါပေမဲ့ damage တော့မလောက်ဘူးဗျမရိုင်းပါနဲ့ကျွန်တော်လိန်လူစိတ်ဝင်စားဘူး bro မရိုင်းပါနဲ့ကောင်းရင်စင်ကာပူမှာစော်ရသွားတာမပြောဘူးဟမ်ဘာလို့စင်ကာပူမှာစော်ရသွားတာမပြောတာလဲလို့ပါနည်းနည်းတော့ပြောအတိပိဒီလူတွေပဲရှယ်ပြေးကြီးမှဒီလူနဲ့ဒီလူကွာမင်းတို့ Discord ထဲမှာငါ့ကိုတန်ရောစင်မရှိဘူးလားပြော Discord ထဲမှာမင်းတို့နဲ့ရှိရတစ်နှစ်မဟုတ်ကွာ15လက်လောက်ရှိနေပြီအဲ့ဒါကိုရီးသားရသွားတာမပြောတိုက်တယ်ချို့ရတယ်ရတော့လေကိုယ်တန်ငယ်ချင်းနဲ့ရရတယ်မဖြစ်တင်ကွာတပည့် damage တွေပဲပေါက်တာဗျဒီဘက်မှာတော့ BCN နဲ့ Gojia ကိုရဖို့ရှိရယ်နောက်က N တို့ Share တို့ Ghost နဲ့ EMP အဲနောက်မှာတော့ကျွန်တော် Plasma တော့ပြန်ခွဲသွားသေးရယ်ဆိုမြဲလဲ Gojia 28 second ပေါက်တယ်ဒီဘက်မှာ sub ကိုလိုက်ပြီး rolling တန်နဲ့လိုက်ပြီး C smile နဲ့ထောက်ပေးရတယ်မှာ sub Roshan မှာထုတာခံနေရပါတယ်ဟိုဘက်မှာတော့ Lesso ကြီးတော့ပြစ်ဆွဲသွားတယ်ဒါပေမဲ့ BCN တိုနေတော့ရှိရယ်ဗျသူရဲ့ ice wall တော့လိုက်ဆိုမြဲလဲ connect တော့မဖြစ်တော့ဘူးအဲနောက်မှာ BCN နေတော့ပြဿနာတက်ပြီဆိုတဲ့အနေထားပါပဲနောက်ကနေပဲ Oracle force moment တင်ပြီးလိုက်ပြီးတော့ BCN TP ထောက်လို့ရသွားသေးရယ်ဗျဒီဘက်မှာတော့ ADF တယောက်ကိုလည်းကျွန်တော်တို့ဒါ rapture ထည့်ထားဆိုမြဲလဲဘာနဲ့မှတော့တရားစရာမရှိရတဲ့အတွက်တော့ ADF AC ပဲအိမ်ပြန်လို့ရပါပါတယ်အဲ့တော့ဟိုဘက် B scope ပဲ3ယောက်သေးသွားဗျအော်အနောက်မှာ C smile ဘယ်လို show ရတယ်တော့မသိဘူးကျွန်တော် Pangolia ဘာထက်ရလိုက်သေးရပါနော်တစ်ချက်ပြန်ကြည့်လိုက်အောင်ကျွန်တော် Pangolia ဘယ်လိုတက်သွား Pangolia ကိုအာဆာဝါရီယာနဲ့တွေ့ပြီးတိုင်ကာတက်သွားလားမသိဘူးဗျနော်မတိုင်ကာတက်သွားရလို့ပြောဘယ်လိုတက်သွားလဲတော့မသိလိုက်ဘူးအဲနောက်မှာအာဆာဝါရီယာနီးတော့ AG ဆောင်ရင်မှာရပါပြီကျွန်တော် drop in မှာတွေပြောရနော်ဘယ်ဘယ်ဟာသားလဲဆိုတော့ Post နဲ့ and Shadow EMP နောက်မှာ Self Fisher အဲနောက်မှာ Ice Wall ရတယ်စောက်ရမ်းလှရတယ်ဒါပေမဲ့ Swap ပါကနေတော့ပြန်တော့ထွက်သွားပါတယ် Slide ဖို့နေတော့ရှိရင် Tornado အဝေးကိုလမ်းပြတာသွားကြည့်ရပဲ Self Fisher ကတော့သူတသိန်းလုံးတော့တားဆီးနေပြီလို့ပြောလို့ရမယ့်အချိန်မှာပဲနောက်က Sense Strike အဲနောက်မှာတော့ကျွန်တော် Purifying Flame ဆိုမှလည်း damage မလောက်တော့ဘူး C smile အနေနဲ့တော့ကန်ကောင်းသွားရပဲ Pangolia ဒီနေ့အမှန်ကန် gas နေရဟုတ်တယ် bro ကျွန်တော်ဒီနေ့မှKKN စော်များတယ်ဟုတ်လားလုံးတဲ့မအောင်ဗျာတော့ကြည့်ပဲအော်ကျွန်တော်အပေါ်မှာ Rubik ထည့်ရပါပြီအဓိကတော့ညညင်းနဲ့တော့ကျွန်တော် gas လို့မရဒီဘက်အစောပွဲဆိုတော့ gas လို့ရပွဲရလည်းကောင်းမယ်ဆိုတော့ okay နောက်မှာတော့ဘာစေပါရနေပြီ Asawari electricity တင်ပေးထားတယ်နောက်မှာတော့ကျွန်တော် BCN ရဲ့ Tornado nice
နောက်ထပ် Rubik ပါထည့်ရပြီးတော့ပဲ network အနေနဲ့တော့ 1k ရစလီလာပြီတဖြည်းဖြည်းနဲ့ပေါ့နော် OG network 1k ဆိုမဲ့သူတို့pressure ကတော့ပိုကြီးတယ်ဗျာနော် 1k ထက်များတဲ့ pressure ကိုပဲဒါ beast ကိုပေးထားတာတော့တောက်ရှော့ကိုလိုက်ချမှာပဲအနေထားကလုံးဝပြိုင်ဘက်ရဲ့ triangle တွေပြိုင်ဘက်ရဲ့ကျွန်တော်တို့ဒါ green can တွေတဲမှာကြီးပဲစော့နေတာတောက်ရှော့နောက်ကောင် viewer တွေအများကြီးရတင်တယ်ကွာနော်မဒါ AC ပေါ့ bro ကျွန်တော်ကတော့ fee မဖြစ်ပါဘူးအဲ့ကိစ္စအတွက်အဓိကကတော့ရှိနေတဲ့လူတွေနဲ့ဟိုကိုယ် appreciate လုပ်ရပါကျွန်တော်မလုပ်ပါဘူးဘာလို့ဆိုတော့အလောက်ကမလုပ်တာကြာကိုเจ้าကိုတီးတယ်မှာကိုစောက်ပြက်နဲ့ကိုရသေးလားကျွန်တော်လည်း viewer ရှိခဲ့ဘူးဗျာဒါပေမဲ့ကျွန်တော်အလုံးမလုပ်ပဲနားလိုက်တာဘယ်လောက်မှန်းတော့မသိဘူးကွာဆောင်းအုံးထောက်ပြက်ပြီးလုံးပြီးနားပလိုက်တာ Tornado EMB နောက်မှာတော့ Ghost နဲ့ဒါမှလည်းမထီတော့မထီပါဘူးဗောနော် Nice roll လေးကတော့လုံးဝကွက်တီပါပဲ Pangolia See Smile ထက်ချအောင်ပါဗျာနော် OG နဲ့ချချင်နဲ့ချင်နေတာဒီဘက်မှာ UAK Aegis of Immortal နဲ့နောက်မှာ Pangolia Rolling Thunder နဲ့ Battle ဆောက်ဖွင့်ကျွန်တော်ပြောတဲ့အတိုင်း Oracle ပြေးချရမှာ Sub Echo Slam ဖြစ်ခွဲသွား3ယောက်ကြီးရောက်နောက်မှာ Fisher 2 man connect ဖြစ်သွားပြီးတော့ Mercy တကောင်တော့ထပ်ပြတ်သွားပြီ Tiger တော်တော်လေးသွေးလို့နေ Crash ဆိုမဲ့ damage မလောက်အောင်ဗျာနောက်ဆုံး Tiger အနေနဲ့ဘာနဲ့အဆုံးသက်မှာလဲဘာနဲ့မှမဆုံးသက်တော့ Oracle တော့မသေးပါဘူး Bisco ဘက်ကကျွန်တော်3ယောက်လုံးကြာသွားတယ် Sub နေတော့ Light Chase နေတော့မယ်ကျွန်တော် Tree Line ကြာမှာပေါင်းနေဆိုမဲ့လေကိုကြီးရောက်တွေ့ပြီနောက်မှာ Tornado EMBနောက်မှာ Fisher နောက်ထပ် Course နဲ့ပါထပ်ပါသေးတယ်ဆိုရင်နေထားမှာတော့4ယောက်လုံးကြာသွားပြီးတော့ပဲ Bisco အနေနဲ့တော့ network တွေတော်တော်ပေးလိုက်ရတယ်ကျွန်တော်နောက်ထပ် first tower ထပ်ပေးရအောင်ပါ Sub က Ego ရဲ့ share ပဲဗျာနော် Sub ကိုဒီပွဲမှာကျွန်တော်တို့ထင်လိုက်တာတူးအနေနဲ့ပုံမှန်ဆိုကျွန်တော်ရှက်နဲ့ပဲဆော့ရတာပေါ့နော်ဒါပေမဲ့ဒီမှာမဟုတ်ဗျာသူကတော့ကျွန်တော်မသိတဲ့အချိန်တွေမှာပဲဒါကဘယ်ကကောက်ရလာလဲတော့မသိဘူးကျွန်တော်16မိနစ်မှာဒါကာနဲ့ပုံမှန်ဆိုဒီချင်းတူတည်ရမှာ15မိနစ်လောက်ဆိုရင်အဲ့လိုရှက်နဲ့ဆော့တာများတယ်ဆိုမှ Sub အနေနဲ့နည်းနည်းအဆင်ပြေလို့လာတော့မသိဘူးဗျာသူအနေနဲ့ဒါကာကြီးတန်းသွားပလိုက်တော့ surprise ပဲ stream လို့ပဲတန်ငယ်ထောင်းနေတာတည်တယ်ကိုเจ้าကိုသဘောပေါက်တယ်ဘာမှမဖြစ်ဘူး easy တကဘယ်ကခိုးလာလို့ခိုးလာမှမသိဘူး brighter pit တွေကပုတ်တယ်ဟုတ်တယ် brighter pit တွေကပြင်ပုတ်တာလားဆိုတော့မဟုတ်ဒွန်းကယ်ရီပါပုတ်တယ်အဲ server လိုက်ရဲ့ဒွန်းကယ်ရီတော်တော်ဆိုးတယ်တဲ့မှာပါတယ်ဒွန်းကယ်ရီမစော့ပါနဲ့ဘယ်ကောင်မတာအောင်ရင်စားလဲမသိဘူးပုတ်ချက်ပဲဒီ major တစ်ခုလုံးမှာဒွန်းကယ်ရီကအပုတ်ဆုံးတော့ပြောရမယ်vision ကအတားကြီးရတယ်ဗောနော် Yugagi ပြန်ပြီးတော့ပဲ diffuser ပြန်ကျင်ထားတယ်အဆဝါရီကကျွန်တော်ဒီဘက်ကကျွန်တော်Rubik နောက်ကိုကတ်တယ်နောက်မှာ Sunstrike ဆို damage မလို့ right click တစ်ချက်စားတော့လိုသွားပဲ Goji အနေနဲ့ Rubik သွေးတင်းနေလေးနဲ့ပဲ escape လုပ်ဖြစ်တယ်ဒီမှာ Tiger တကောင်တော့ကျွန်တော် Firefly နဲ့တော့တွေ့နေပြီလက်စတော့မလိုတော့ဘူး Tiger တေလောက်တဲ့နေတာ ADF Plasma နဲ့မခွဲပြီးအကုန်လုံးတော့ပြန်တော့မောင်းထုတ်ဒီမှာ Tiger စုပ်ပြတ်တက်နေပြီနောက်မှာတော့ Fisher နဲ့ connect ဖြစ်တယ်ဆိုမှလည်းအဆဝါရီတတ်တော့ကြပဲဗျဒီမှာလည်း Tiger နေတော့တေသွားပြီအဲ့တော့ Yugagi နေကဘလို့ပြန်ထွက်မလဲမသိဘူးဆိုမှ ADF တသိန်းလုံးတော့မောင်းထုတ်ပေးထားပါတယ်အဲ့တော့ ADF ဒဲပဲ TP6 လေးဆိုမှမရဘူးကျွန်တော်လက်စုံနဲ့ cancel ပြီးတော့နောက်မှာ K1 ခုတ်ချပလိုက်တာနောက်ထပ် ADF ထပ်ပါသွားပြီဗျအချိန်ကြီးတော့တိတ်တော့မကောင်းဘူးသူတို့တင်းနေလေး over commit ဖြစ်သွားရပါတော့တစ်ဖက်ကလည်း position ယူတဲ့အနေထားတော်တော်လှရဲပြီးတော့ Rubik ကိုသွားလုတဲ့နေရာမှာ Rubik သွေးနေနေလေးနဲ့ escape ဖြစ်သွားပြီးတော့သူ့ရဲ့ spell တွေပြန်ထွက်သွားတယ် position ပြန်ယူခွင့်ရသွားတယ် OG ကလည်းဒါ Rubik ပေါ်အကုန်သုံးထားရဲဆိုတော့အဆင်မပြေပါဘူးဗျယူအားစားတုံးခဲ့ပြီ server လိုက်လေ server လိုက်ရဲ့ဒုံးကယ်ရီတို့တန်ဒီးစားရဲ့ဒုံးကယ်ရီတို့လုံးဝမကြဘူးတကယ်အောင်မကြိုက်တယ်ဒုံးကယ်ရီထွက်လာတာနဲ့ရှုံးတာများတယ်ပွဲရဲ့ဒုံးကယ်ရီနဲ့တပွဲမှမနိုင်ကျွန်တော်ကြည့်သမျှပါနော်ဒုံးကယ်ရီနဲ့နိုင်သွားတဲ့ပွဲဟုတ်မရှိဘလောက်ပဲ item ထွက်အဲ့ကောင်ရဲ့လဲုံနေကုန်နေတာအမစော့ကြမရှိမှပဲဒုံးကြီးစုပ်ကြစော့ကြလားမသိဘူးတိတ်တော့သဘောမကျတိုင်ဂါလည်းဒီမှာဒဂါနဲ့ဗျာနော်တသိန်းလုံးကဒဂါနေထားတယ်ပြီအာဆဝါရီကဒဂါကျွန်တော်ရှေ့ကဒဂါ Oracle ဒဂါတော်တော်များနေပြီ ADF ကဒဂါထပ်သွားလိုက်ရင်ဒဂါကဟိုလုံးဝ surprise ပေါ့နော်နောက်ပတ်လိုက်နေပြီဝင်ကျွေးလို့ရရဗျဟိုဘက်ကကျွန်တော် Rubik တော့ကတော့စိတ်မကောင်းကြဗျဒဂါ3កောင်နေဆိုတော့သူ့နောက်တော့ဘလို့ဖြစ်ရောက်တယ် Oracle လေးရဲ့ဒုံကောဆိုတာတော့တပင်ကွယ်ပေါင်းရတဲ့ဒုံလို့ single carry carry ရတယ်မဟုတ်ဒုံကိုအတိတ်ပဲရှိဘူးဗျဒုံကို offlane လောက်ပဲကြိုက်တယ်ကျွန်တော်ကတော့သိလားအဲ့ဒီဟို Fabian ပေါ့ဗျာ Fabian ရဲ့ဒုံလို့ပါတော့အဲ့လို China ရဲ့ဒုံနေကအလုပ်ဖြစ်တယ်ဒါပေမဲ့တခြား EU ဘက်ကဒုံတွေကိုတိတ်သဘောမကျအောင်
ပြီးတော့ဒီမှာဒါတည့်ရတဲ့အတိုင်းပဲလို့ healing နေနဲ့ပြန်အကဲအပြုတ်နဲ့ဒဇယ်လေးလည်းစောင်းရမ်းခဲ့စားအုပ်စုလိုက်ပေါင်းလိုက်ပြီဆိုဒဇယ်ကစောင်းရမ်းခြင်းအဲ့လိုအနေထားမှာဆိုဒုံးနေရတဲ့မှာတကောင်တဲ့ပြီးသွားအဲ့နောက်မှာကဲမဲ့ပြုတ်မဲ့ကောင်းနေဆိုတိုင်ပတ်ရောကျွန်တော် ADF BKB တော့ ready နေထားဖြစ်နေပြီကျွန်တော် beast code နဲ့အလဲမှာပတဲဆိုင်မို့တော့ကတော့ off server လေးတော့ရှိရဗျကျွန်တော် BC ဘက်ကဘဒုရင်မိမယ်ဒီဟိုဘက်မှာ server ရပြေးဝင်သွားပြီဗျနောက်မှာကျွန်တော် enrich တော့သုံးထားတဲ့အနေထား rapture duration ခဏလေးပဲကျွန်တော်ပြောတဲ့အတိုင်းပဲဒီဘက်မှာတော့ BKB ကိုလက်ဆိုဖြတ်ဆွဲတာအပေါ်ပြစ်တင်မှုစ조사ရဲဆိုမှ AD အပေါ်မရောက်ပါဘူးနောက်မှာကျွန်တော် Oracle မလိုအပ်ဘဲနဲ့ force promise တော့ပေးလိုက်ရပါပြီအဲ့အနေထားတော့ပြန်ထွက်ရမယ့်အနေထားပဲပေါ့နော်နောက် back line ထဲမှာ C smile မှွေပြီးတော့တောင်းညံ sub ဘလို့တီသွားလဲမကြောက်ဘူးမသိဘူး oh no ကျွန်တော် shaker ကြီးပြတ်သွားရဗျာနော်ဟိုဘက်မှာတော့ကျွန်တော် battle တစ်ခုဒီဘက်မှာ battle တစ်ခုဆိုတဲ့အတွက်ကျွန်တော် sub ဘလို့တီလို့တီသွားမှတော့မသိပါဘူး shaker အနေနဲ့33 second မှာအဲ့အဓိကတော့ဒီပြိုင်ပွဲတွေကပေါ့နော်ကျွန်တော်ကြည့်နေတာတွေးရှာပြရတဲ့ကောင်တွေပဲအဆင်ပြေတွေးရှာပြရတဲ့ကောင်တွေဘာလို့အဆင်ပြေလဲတွေးရှိမှာဘာလို့အဆင်ပြေလဲတွေးရှာပြရတဲ့လူဟိုထားပါတော့ကျွန်တော်ပြောချင်တာမြန်မာနိုင်ငံလူတွေပြောတယ်မဟုတ်တွေးရှာပြရတဲ့လူဆိုတာသူတို့အဆင်ပြေဆိုအဲ့လိုမျိုးကင်မရာ3လုံးလောက်ပြလို့ရမှာအဆင်ပြေတယ်သိလားဟိုတနေ့ကပွဲဆိုအဲ့လိုဗတ်တဲကိုစိုင်နာမှခွဲဆိုင်နာမှာလုံးဝအကွဲကြီးဗျာသိလားတယောက်တအင်းစီကိုအိမ်တာအဲ့လိုဗတ်တဲကိုအဲ့လိုကွဲပြီးဆိုင်နေ split ပြီးဆိုင်နေဆိုအရန်ရှားရတယ်နောက်ပိုင်းဒဇယ်ပါပိုင်ပိုတိတာတဲ့မှာဒဇယ်နဲ့ဆိုအဲ့လိုမျိုးသူတို့ကစုပြီးမစော့ကျင်ဘူးဗျာအဲ့လိုဒဇယ်ပါရဲ့ဂိမ်းတွေဆိုရင်ခွဲပြီးဆိုင်တယ်ဗတ်တဲကြီးအကျဲကြီးအဲ့ဘလုံးမပြလို့မရဘူးဇွန်းစစ်ဒီလိုအကျဲကြီးဆွဲလိုက်ရင်တော့မမြင်ရတဲ့ဗတ်တဲကြီးရှိတယ်ခုနကဆိုလဲကျွန်တော်ဇွန်းဆွဲလိုက်တာပဲဇွန်းအောင်လုပ်လိုက်တာပဲဒါမှမမြင်ရအောင်ဆက်ဘလို့တီသွားမှန်းတော့မသိဘူးCorner Rider တကောင် server like ကို major account ဆိုကဲဆိုပြီး don't carry လာပြန်မဟုတ် don't carry ရောမကောင်းနဲ့ server like ကတော့ကောင်းတယ်ကျွန်တော် K1 ကိုခုတ်ချမယ်ချင်း K1 ကျွန်တော် BKB အဲ့တော့ rapture မတေခင်မှာတော့ပြန်ထည့်သွားပေးသေးတယ်ဗျနောက်ကကျွန်တော် electricity မပေါဘူးဆိုရင်တော့ BCN တွေတော့ damage လောက်တော့မှာတော့မဟုတ် stinger တကောင်ဖမ်းမိတာရယ်နောက်မှာ shake က fisher ဆိုမဲ့လေတော်တော်ကြီးတိုးနေရဗျ sub what တော့ကွက်တီပါပဲအဲ့သူတကားရင်သွားတဲ့ first side တောင်တော့သဘောကျပါဘောနော်ကျွန်တော်ပုံမှန်ဆိုရင်တော့အဲ့လိုရှက်နဲ့ပဲစော့တက်ကြတာ sub ကရှက်နဲ့ပဲစော့တာများရဗျဒါပေမဲ့ခုနတကားရဲ့ surprise အဲ့ဒါကြောင့်လဲနောက်ပိုင်းသူ air ရလာတဲ့ goal လေးနဲ့တင်းကလုံးဝ momentum တစ်ခုရသွားတာပေါ့စပြီး snowball လာတာပေါ့နော်အဲ့လိုပြောအောင်လားမသိဘူးပြီး Blessy ကဘာမှလုပ်လို့မရအောင်အာဇာဝါရက် share ခုတ်တာပြီး BCN လည်းလုံးဝကွက်တီပဲစပိတ် BCN info ကတော်တော်သဘောကျဒါမဲ့ info ကတော့အာဂိမ်းပို့နေဗျာနော်အာဂိမ်းပို့သွားတာတော့အကြောင်းတရားရှိပါတယ်နောက်မှသူအနေနဲ့လိုသက်တော့သွားမှာမို့လို့လိုသက်တော့လိုသက်တော့လည်းတန်နေဗျာနော်ကျွန်တော် linking speed တဲ့လိုသက်တော့ပိုးတော့တန်အောင်မယ်ဒီပွဲဆိုကျွန်တော် Asa Warrior ပဲဖြစ်ဖြစ်ဟိုဘက်ကကျွန်တော် Razor ခေါင်းတိုးမဲ့ကောင်2ကောင်ရှိမယ်ဗျာဘလို့ပဲဖြစ် info ကနောက်လာမှာမဟုတ်ဒီလားတစ်ဖက်ကဒီကောင်လေးလက်ဆိုဆွဲမဲ့ကောင်တွေကအဲ့ကောင်တွေမဟုတ် Oracle တို့ဘာတို့ဆွဲမှာပြီးတော့ဒီကောင်တွေကိုဆွဲမှာ info ကိုရှာမှာမဟုတ်ပါတယ်တဲ့မှာတေးကြတယ် info ကတကယ် damage output dealer မဟုတ်ဘူး damage output dealer တွေကဒီကောင်တွေ Uraki တို့ကျွန်တော်တို့ ADF တို့ပေါ့နော်သူ့ရဲ့Razor နဲ့ Asa Warrior တို့ကတာ major damage နောက်ကကောင်အဖြစ်ဒီကောင်က info က damage လေးလောက်အောင်ပဲလုပ်ပေးနိုင်တာ major damage တော့မဟုတ် BCN info ကစိတ်ချရတယ်ဟုတ်တယ် OG ကစမ်းဖို့ပဲမိသားစုတိတ်မကောင်းတော့ yes အဲ့အကြောင်းကျွန်တော်ပြောတာ OG ကတီကန်ရောက်ရင်အဲ့လောက်ထိစွမ်းမှာမဟုတ်ဘူးအခု major မှာစွမ်းနေ major မှာစွမ်းနေဆိုတော့အဓိက sub က coach ဗျာသိလား coach တယောက်ကဟိုအသင်းထဲမှာရှိနေတော့ဘယ်လိုပြောရမလဲကျွန်တော် position 4 player အဖြစ်နဲ့လေဟုတ်တယ် coach တယောက်ပါထပ်ပြီးတော့အနားမှာစကားတွေတွတ်ထိုင်ပြောနေတယ်လို့ဖြစ်ပုံမှန်ဆိုရင်ကျွန်တော်တို့အဲ့လိုပြောလို့မရဘူးဗျာသိလား TI မှာဆိုလဲ coach တွေကကျွန်တော် Dragon View အပြင်ထွက်ရတယ်ဟုတ်တယ်အဲ့လိုမျိုး game ကို control နိုင်တဲ့လူပါနေတာ OG မှာအဲ့ဒါကြီး sound strong နေဟိုရ6ယောက်စောနေတယ်လို့ဖြစ်နေတာ sub ကိုရထားတာ coach ဖြစ်နေလဲဟုတ်တယ်ပြီးတော့ player ဖြစ်နေလဲဟုတ်တယ်ပေါ့နော်အဲ့ဒါကြီး OG တော့လုံးဝဖတ်ကြီးစောင်းကျင်းနေတာOkay အဲ့တော့ Roshan ပတ်တယ်ဖြစ်တော့မယ်ပေါ့ကျွန်တော် Roshan မှာ Asa Warrior Roche ကိုတော့အရင်လုံးပြေးလောက်ထားပါနော် Roshan ကတေကန်နီးနေတာနောက်ထပ် overpower လောက်ဆိုတော့တေလောက်ပြီဟိုဘက်မှာတော့ Gojia နဲ့ Mercy Provider တော့ land တွေပြောင်းနေနေပဲ Juragi အနေနဲ့ Aegis Sword model ရပြီဗျဒီခေါက်ရှက်ပါပါတယ် Asa Warrior ပြေးခုတ်တာ Mercy ကိုဒါပေမဲ့ Mercy အနေနဲ့တော့လွတ်သွားသေးတယ် Unleash နဲ့ပါပြန်ထွက်သွားသေးရဲ့ဗျအရင်ဆုံးတော့ observer တော့ deny တိုင်းနောက်မှာတော့ Fisher 2 man Gojia အနေနဲ့ဒီခေါက်တော့ Fisher မရရအောင်တော့ပြန်ခိုးသွားတယ်နောက်မှာ ADF ကိုတော့ Rapture ပြစ်ထည့်လိုက်ပြီကျွန်တော် VCN နဲ့ defensively နဲ့တားပေးဖို့ကြိုးစားတယ်ကျွန်တော် ADF BKB ရောရှိရဗျနောက်ဆုံးကျွန်တော် Rolling Thunder လာမဲ့နေထားမှာတော့တခါတည်းပဲ
ကျွန်တော် BKB ကြီးလိုက်ဟိုဘက်မှာပြောနေတယ်အဲ့ဒါပြောတယ်ဗောနော်နောက်မှာတော့ oh အဲကို two man shake က Fisher နဲ့ပါ connect ဖြစ်သွားပြီးတော့ပဲနှစ်ကောင်လုံးပြတ်သွားတယ်ကျွန်တော် Blassy ကRuby နောက်မှာကျွန်တော် C smile တစ်ကောင်တော့ရပြီဗျဒီဘက်မှာလည်းဗတဲ့နောက်တစ်ခုတော့ဖြစ်နေတော့ပဲ Whisper နေတဲ့ကျွန်တော် BKB ကြီးပြီးတော့ပြန်ထွက်ထားရတယ်ဗျ Brighter သူ့အနေနဲ့တော့ Lasso ပေးဖို့အချိန်တော့မရပါဘူး Asawaria ဖြစ်နေရဲဆိုတော့တော်တော်လေးတော့ခတ်ပါတယ် Beast Code ရဲ့ game က Sub က position အခုပွဲက4 ဆော့နေတာ bro ဟုတ်တယ်နော်4 ဆော့နေတာတော့ဘာလို့ ADF lane မှာတော်တော်ဆော့ပြီးတော့သူဆော့ရဲ့ပုံစံ4ပုံစံဖြစ်နေတယ် Tiger 5ဆော့တာအဲ့လိုဖြစ်နေ Tiger 5 row ဖြစ်နေရောင်းမြိုင်လဲနေဒီပွဲကထပ်ပြီးတော့ပဲ Stinger တကောင်ထက်ရမှာနောက်မှာတော့ Fisher Sense right click ADF nice ကျွန်တော် dominate မှာAsawaria နဲ့ရော next item သူကတော့ nullifier ပါထက်တော့အောင်ပါပဲ nullifier full stack ကဘာနဲ့ချောင်းမို့လို့ full stack နှစ်ချောင်း okay မစိုးပါဘူး10တော့10ပါ nullifier သွားကျင်စရာပါပဲအဲ့ damage ရောလောက်နေဗျဒါအောင် ADF ကအများကြီး damage မပေးသေးဘူးเนาะ ADF က linking spear သွားတာပါတယ်အဲ့တော့ပြိုင်ဘက်BZN ဖြစ်တယ် Beast Code အနေနဲ့ကလက်ဆိုဆွဲဖို့ဘာဖို့ဆိုရင်တော်တော်လေး target ရွေးရအောင်ဗျဗတဲ့ထဲမှာ Asawaria ကြီးကလည်းကျွန်တော် enrage ကြီးနေတယ်မှာဆွဲလိုက်တဲ့အနေထားမှာမှားသွားရလို့ပါဆိုတိုင်ပတ်အောင်မယ်ပြီးတော့ရှားမှာလည်း Oracle ကိုရှားအောင်မယ် Oracle ကိုရှားတဲ့နေရာမှာလည်း position 5ကြီးဖြစ်နေသေးရဆိုတော့ဗောနော် Beast Code တို့က game ကတော်တော်လေးကိုခတ်သွားပြီဗျဒီမှာ loaded over ထပ်ပါလာပါပြီ BZN Okay see smile Web တော့ပေးလိုက်ရပြီနောက်မှာ ADF Rapture တော့ထည့်ခံထားတယ် ADF 3တော်တော်လေးတော့တဝက်လောက်ရနေအဲ့ချိန်မှာပဲ Lasso ကြီးပြစ်ဆဲသွားပြီဒါပေမဲ့ Sub နေ Fisher နဲ့တားပြီးသွားသေးတယ်အဲ့နောက်မှာ Tiger ဒီဘက်မှာတော့ Force Roam တော့တင်လိုက်တယ် Target နည်းနည်းများမှားသွားတော့မသိဘူးဟိုဘက်မှာ K1 နေတော့ ADF ကိုအဆုံးသတ်ပြီးတော့ပြန်ထွက်သွားပြီဗျအဲ့141 trade တော့ဖြစ်သွားပါပြီBengolia မရှိဘူးကျွန်တော် ADF လည်းမရှိပါဘူး Fisher နဲ့ Stinger တော့ထပ်မိတယ်နောက်မှာတော့ Ancient Totem ထောင်းပြီးတော့ပဲ Change Stand ဖြစ်ဖို့တော့ကျွန်တော် Fortune ဆိုမဲ့လေ damage မလောက်တော့ပြောမယ့်ချိန်မှာပဲ Asawaria နောက်ထပ်ဝင်ပြီးတော့အဆုံးသတ်ပေးလိုက်တယ်ဗျ Okay ကျွန်တော် Marcy တကောင်မှထက်ရပါတယ်ကျွန်တော် UAG Diffuser ကျင်းတယ်နောက်မှာ Tele Connection နဲ့မှာပြီးတော့ပဲ Whisper တော့ကယ်လိုက်ပြီဗျ Ruby nice လုံးဝကွက်တီပါပဲတစ်ဖက်ကလည်းရသမျှတော့ပြန်ထောက်တယ်ဗျဒါပေမဲ့အဲ့ဒါပြောတာပေါ့နော်ကျွန်တော်ပွဲစားရဲပြောတာLasso ဆွဲတဲ့ Lasso နောက်မှာ Fisher တစ်ချောင်းလောက်ပြန်ထောက်တာနဲ့အဲ့ကောင်တိုင်ပတ်သွားပြီLasso ကြီးပြေးဆွဲဖို့လဲ BKB ပေးတယ်ဆိုလဲမတန်မြန်ဟုတ်တယ်အဲ့တော့သူတို့ကအရန်ရွေးချယ်ခတ်ဒီ Oracle တပ်ပစ်မာတွေကပြီးသွားပြီခင်ဗျခုနကျွန်တော်လာမေးတဲ့လူတော့ရသွားမှထင်ပါတယ်ခေါ်လိုက်ရနိုင်တာ question မရိုက်လိုက်လို့ Wait what question မရိုက်လိုက်တာချက်ထဲမှာ question mark တွေစပန်းနေသလိုပဲADF မှာစပြီအဲ့ဒါပဲကျွန်တော်ဒီဘက်မှာ Uraki ကိုဖမ်းမိတယ်ဒါပေမဲ့ Uraki မှာတော့ဘာမှဖြစ်ပါဘူး Aegis of Immortal တော့ရှိရယ်ဒီတစ်ခေါက်တော့ကျွန်တော် Oracle တော့ပြေးအိမ်နေ Oracle Force Roaming မထွက်ဖို့လို့ဒါဆိုတော့ Oracle မှာ Force Roaming ထွက်သွားရင်တော့မတန်တော့ဘူးဗျ ATM ကို down shot right click လိုက်ပေးနေဆိုမှ K1 နောက်ဆုံးမှသူ့ရဲ့ movement speed အတားနဲ့ပဲထွက်ပြေးသွားပါဗျ Uraki right click တစ်ချက်မှာတော့ကျွန်တော် Pangolia ကိုရပြီးတော့ပဲနောက်ထပ်တစ်ချက်မှာတော့ physical တစ်ချက်စီနဲ့ပဲအဆုံးသတ်သွားရယ် Marcy ရော Pangolia ရောကျွန်တော် call လိုက်ဖြစ်သွားပြီဗျအဲ့ဒါပဲ bro ခေါ်လိုက်ပဲလောင်းဘာမှမလောင်းနဲ့ခေါ်လိုက်ပဲလောင်းပြကြည့်လားနော်ခေါ်လိုက်ပဲတော့ဘာမှမလောင်းနဲ့ပတ်စံအလကားပေးနေ 1x ဘက်ကပတ်စံနေအလကားပေးနေရကျန်တာမလောင်းနဲ့ခေါ်လိုက်ပဲလောင်းဒီမှာလည်းခေါ်လိုက်ထပ်ပေါက်ပြန်ပြီမနေ့ကတည်းကဒီနေ့ထိနော်တောက်လျှောက်ပေါက်နေတာငွေတင်းလှုပ်ချင်တယ်ငွေတင်းလှုပ်ချင်တယ်ဆိုရင်တော့မောင်ဖုံးခုံလုံးသုံးတတိရလိုက်ပါနော်မြန်မာလိုပေါင်းမောင်ဖုံးခုံလုံးလုံးဝိတ်နေပြီ ADF ခေါ်လိုက်ဒါပဲလေ bro ဒါပဲလေဘလို့ဖြစ်လို့ caution back ကဒီဘဲရပွဲပြီးသွားလို့ဒီမှာပြန်လာကြည့်တာသိပြီသဘောပေါက်ပြီเนาะတခြား live stream မှာ Twitch ကပြရ live stream မှာကြည့်တယ် Twitch က live stream မှာပြီးတော့ဒီမှာပြန်ကြည့်တယ်နှစ်ခါကြည့်ရဲ့ပဲဒီပဲเนาะမြောက်ရီကလည်းကြည့်တယ်မြန်မာတန်လည်းကြည့်တယ် nice စပွိုင်းနေတယ်လို့ဟုတ်လို့လားဘာလို့စပွိုင်းနေရကျွန်တော်စပွိုင်းလိုက်တာကောလိုက်ရဗမာတော့ကောလိုက်ဗမာတော့ဖြစ်တယ်ဗမာတော့ caution back မရိုက်သေးပါဘူး
ကျွန်တော်မမြင်လာဒုက္ခအုပ်စုလိုက်ဇပွိုင်းနေကွာငါ့နိုင်ကျင့်နေစပိုင်းလာတယ်ဘရို project ကိုချစ်လို့တက်ကြည့်ရသဘောကျရယ် okay ထပ်ပြီးတော့ကျွန်တော် Rubik ကိုတော့အရင်ဆုံးပြေးဖြတ်ထားရတယ်ဗောနော် K1 တကောင် BKB ဖွင့်ပြီးတော့ပြေးဖို့ကြိုးစားဒီမှာ URG တော့ force moment တော့ပြစ်တင်လိုက်တယ်ဗျတကယ်တော့အဲ့နေရာတော့ ADF တော့တေတော့မယ်လေတူတယ်မတေခင်မှာ plus မိုင်းပြန်ခွဲပြီးကျွန်တော် Blazy ကတော့ရသွားသေးတယ်ဗျ Blazy က Fraser နှစ်ကောင်တော့ထွက်ယူသွားပြီဒီဘက်မှာ Tiger တော်တော်လေးသွေးလို့နေအောင် BKB နဲ့ C smile right click ပေးဖို့ကြိုးစားနောက်ဆုံးမှာတော့ထပ်ပြီးတော့ပဲကျွန်တော်တို့ trade key ကထပ်ပြပြန်ပြီဗျနော်ကျွန်တော် Blazy က Razor Oracle Marcy တောက်လျှောက်အတွဲလေးထိတ်သွားတာအဲ့တော့နှစ်ကောင်ကြာသွားတယ်ဒါပေမဲ့ဘယ်သူကပိုတန်လဲဆိုတာတော့ခိုးပေါ်ပဲမူတည်ရဲ့ဗျအဲ့တော့ကြည့်လိုက်အောင်ကိုကတော့အများကြီးတော့မဟုတ်ဒါပေမဲ့ Rubik ဘိုင်မဲထွက်လာတော့မတန်ဘူးနော် Rubik ကဘိုင်မဲမထွက်လို့ဆိုဒီမှာတော့ကိုချင်းကတော်တော်ရှိလောက်တယ်ဗျနော်သူဘူးတွေပေါက်တာဆိုတော့လေဒါပေမဲ့ Rubik အနေနဲ့ဘိုင်မဲပြန်ထွက်လာတာပါလေself force တန်နဲ့အဓိကတော့ခုနကတော့ Tiger ရဲ့ force promise မှားတယ်လို့တော့ပြောလို့ရရဗျာနော်တကယ်လိုအပ်နေတာ ADF ကလိုအပ်နေတာမလိုအပ်တဲ့ကျွန်တော် URG ကိုပြစ်ပေးလိုက်ရနော် Asawari ကိုပြစ်ပေးလိုက်တယ်ခုနက ADF ကိုတင်ခဲ့မယ်ဆိုရင်တော့အဲ့ဒါ Blazy ကပြန်တေသွားပြီး ADF ကမတေဘူးပေါ့နော်အဲ့လိုပုံစံဖြစ်မှာဗျာ Tiger နည်းနည်းလေးမှားတယ်လို့ပြောလို့ရပါတယ်တစ်ဖက်ကတော့ Beast ကိုအနေနဲ့ smoke နဲ့try ကြည့်မယ်နဲ့တူတယ်ဗျအနေထားတော့သူတို့တာတဲ့အနေထားတော့မဟုတ်ဘူးမာစီမာတော့ 4 step ပါလာပြီဒါပေမဲ့လည်းဒီဘက်မှာ Asawari အနေနဲ့ကတော့တန်းသွားနေရ Nullifier တန်းသွားနေပါတော့တိတ်မကြခင်ကျွန်တော်10 minute 2 minute လောက်မှာတော့ Air Force တက်တွေကအလုပ်ဖြစ်မှာမဟုတ် ADF တော့ပြေးတော့ပြီး ADF Rapture ဖောက်ခံလိုက်ရတယ်အဲ့တော့ K1 ကတော့ movement speed ဘတ်ပြီးတော့ပဲပြေးတော့ပြေးခိုင်းနေဗျ ADF တော်တော်လေးသွေးလို့သွားပြီဆိုမဲ့လည်းနောက်မှာ Force from အဲ့တော့ Tiger တော့ကျွန်တော် less ဆိုတော့ပြစ်ဆွဲသွားပြီဗျနောက်မှာ Fisher နဲ့တူပဲ Asawari အနေနဲ့တောက်လျှောက်ခုတ်တာမာစီတော့မတည်သေးဘူးအဲ့တော့ BKB ကြီးပြီးတော့ပဲခုတ်လိုက်ပဲနောက် back line နဲ့မှာတော့အချိန်မှာပြဿနာတက်နေပြီးတော့ပဲ K1 ရဲ့ right click damage တွေကြောင့်မှာတော့3ယောက်လုံးရပြီဗျ triple K for Blazy ကဒါမှတော့ Asawari ရဲ့ TT ကျန်သေးဆို Asawari ရဲ့ bash out ဝယ်လိုရပြီနောက်မှာ Fisher 3 man အဲ့တော့ Echo Slam sub နေနေစောင်းနေတယ်ဒီမှာထပ်ပြီးတော့ bash မှာထပ်ထားသေးရဲ့ဆိုရဲနောက်မှာ triple K for Yugagi နဲ့တူပဲကျွန်တော် team wide ဖြစ်သွားပြီဗျ subသူရဲ့ ego တွေကလုံးဝအနစ်ပဲအနစ်တွေကြီးပဲ ego ခွဲလိုက်တိုင်းမှာအနစ်တွေကြီးပဲစောက်ရမ်းမိုက်တယ်အဲ့လိုမျိုးတဲ့မှာ shaker တွေပါမတာမရှိတော့တော့ထင်နေတာဗျဒီမေဂျာမလာခင်ဆိုကျွန်တော် shaker ကိုတွေ့ရပါမလားပေါ့နော်အရန်လေးလို့ဘာလို့ညာလို့ဆိုပြီးတော့တွေးနေတယ်ဆိုပေမဲ့ဒီမှာ sub ဆော့ပြမှာပဲအဲ့ shaker တွေကပြန်ပြီးခစ်စားလာအောင်မကြည့် Holy shit ဒီမေဂျာမလာခင်တော့ကျွန်တော်မန်းတာတဲ့မှာရှေကာကြီးကလုံးမဖြစ်ပါဘူးကွာအဲ့ကောင်ကြီးကဘာကောင်ကြီးမှလည်းမသိဘူးဆောင်းလေးတယ်တကာရမှပဲအဆင်ပြေတာပါဘာညာဆိုမဲ့လေ sub ကဆော့ပြနေအဲ့တော့ရှေကာ sub ရဲ့ရှေကာလေးကိုမြင်တော့ကျွန်တော် GA ကရှေကာလေးလည်းအဲ့လိုဖြစ်မှာလားဆိုပြီးတော့တွေးအောင်တွေးမိသေးတယ်တဲ့မှာအာမ qualify နာရောက်မှကြည့်ကြရအောင်နေတွေးရင်ပြင်းနေမှာကောင်းတယ်အရင်အမေဂျာမှာလည်းတပူအားနဲ့ပြပြီးသွားပြီဟုတ်ပါ serve ကပြချက်တွေဆိုဟမ်အားကြောင့်မလို့ OG အကောင်ကြီး DI နှစ်ခါရတာ Topson တို့ serve တို့ Jara အန်နာပေါင်းစည်းမှုကြီးကနည်းနည်းတော့မဟုတ်လုံးဝတောင်းရန်ကောင်းတဲ့အပေါင်းစည်းမှုကြီးအဲ့တော့ final smoke များဖြစ်နေမလားမသိဘူးเนาะ Beast ကိုလည်း smoke ထားပြီးတော့ကျွန်တော် OG လည်း smoke ထားတယ်ဒါပေမဲ့ smoke မှာတော့ Blazy က invoker တစ်ဖက်မှာတော့တကောင်သေးတော့လွတ်ပေးထားပြီဗျ smoke ကတော့၄ကောင်နဲ့ဒီပဲ smoke ထားတာပါအဲ့တော့ vision နေထားမှာတော့ပိုတာတော့ Beast ကိုကတော့ပိုတာတယ်ဆိုပေမဲ့လည်း battle network ကတော့ OG ကပိုတာတော့တယ် nullifier တင်တယ်နောက်မှာ fisher ancient total နဲ့ပဲအော် Asawari ရဲ့ right click damage ကြောင်းမှာတော့ Blazy ကတော့ထပ်ပြတ်သွားပြီဗျRussian pit မှာတော့သူတို့ position တီးတီးချာယူထားရဆိုမဲ့သူတို့ရဲ့ carry မရှိတဲ့နောက်မှာတော့ကျွန်တော်ပြေးနေရပြီဆိုတဲ့အနေထားနောက်မှာ favor နဲ့ပဲ force travel သုံးနေတဲ့ invoker ရဲ့ TP တော့ cancel သွားပြီဗျ okay OG
ဘလိုပဲဖြစ်ပါ smoke မှာတော့ carry ရလိုက်ဆိုတော့တန်တယ်ထပ်ပြီးတော့ဒါ Roshan မှာထက်ရအောင်ပါကွာဒီထောက် Roshan မှာတော့ကျွန်တော် refresher shop DC မှာ reply မပြန်တဲ့ကောင်ဒုက္ခ DC မှာဒီမဟုတ်ခဏနေအောင် DC ကိုဘယ်သူမလားငါ DC မှာရှိရဒီမင်းတို့မရှိတာလေ fuck ခေကိုပြန်တန်းလောက်နေပြီဟုတ်ပါခေကိုတန်းတာနေရတယ် bro ဂိတ်လေးလည်းအဲ့လိုလေးဖြစ်ပလားဟိုတဲ့မှာမျက်လုံးထဲမှာမြင်ရအောင်နော်ဂျေးလေးရဲ့ဟို facial လေးဒီ echo လေးတွေနဲ့နောက်မှာ zoom လေးရ sunrise တွေ catalyzing တွေချတာမျိုး okay let's go ဒါပေမဲ့ tiger တော့မိသွားပြီ oracle ပြေးဖမ်းတော့ကောင်းတယ်ဒါပေမဲ့နောက်မှာက oracle မတေတော့တဲ့အနေထားတော့ရှိရပါတော့ fail တဲ့နဲ့ face ကျွန်တော် force တဲ့နဲ့တော့ပြန်တော့ထွက်သွားတယ်နောက်မှာတော့ ADF နေနဲ့ whisper နောက်ပဲတောင်းလျှောက်လာအိမ်နေ whisper ကျွန်တော်သွေးကန်နေတော့ရောက်သွားပြီဒီဘက်မှာတော့ ADF နေနဲ့တော့ professional နဲ့သွေးကန်နေပါရောက်နေပြီကျွန်တော် sting အောင်ပလိုက်မေးပြီးတော့နောက်တစ် provider မထက်ရ ADF တော်တော်များနေပြီဗျဒီဘက်မှာတော့ airgo နဲ့အတူပဲ oh what oh shit oh shit caution mad what pause လိုက်တာလို့ okay ADF ကဇာပဲရောင်ကြီး ADF တကယ်ဇရိုက်ပဲကွာဒီကောင်တကယ်ဇရိုက်ဆန်တဲ့ကောင်မှတ်ချက်ပေးရမှာဆိုစောင်းရမ်းဇရိုက်အကောင်ဇရိုက်စောင်းရမ်းဇရိုက်ကြတဲ့ကောင်ပဲဒိုတာပလီယာထဲမှာဇရိုက်ကြဆုံးဆိုလို့ ADF ကိုပဲပြေးမြင်တယ်ဘယ်ကောင်မှသူ့လောက်ဇရိုက်မရတိုတိုကီယိုဇရိုက်ကြတယ် ADF ဇရိုက်ကြတယ်လက်ခံလားBob က official tournament မှာဒီကောင်နေဒီလိုမျိုးပေးလောက်ထားတာဘာကြောင့်များလဲတရိုက်ကောင်နေတရုံးနေလိုက်တက်တာဟုတ်ပါသားတယ်ကောင်စောင်းရမ်းစရိုက်ကြရှောရင်တော့သူမိုးတဲ့တိုင်ဖူပြီးတော့အဲ့လိုဆောင်းစရိုက်ကြတော့တစ်ဖက်ပြန်လေတိုက်ရင်မခံနိုင်မဲနဲ့ထားထိုးတာတွေပါလေဆိုရင်ဟိုဟာဒူရာဒူကနေပြီးတော့ MMA ကိုရောက်သွားလိမ့်မယ်ကြည့်နေနိုင်နော် Discord ဘာလို့ဖွင့်လို့မရဟုတ်တယ်အဲ့ဒါပြောထုံတိုကီယိုလည်းအတိုင်းပဲထုံတိုကီယိုလည်းအတိုင်းပဲဘာမှမထူးပါဘူးအီတာနဲ့ MB ကြတော့မဟုတ်တောက်စစ်မတူဇရိုက်နဲ့တောက်စစ်နဲ့မတူအီတာနဲ့ MB ကတောက်စစ်အီတာနဲ့ MB ကတော့ပြောမနေနဲ့ကယ်ရီထဲမှာဒီကောင်ရဲ့ကယ်ရီကနည်းနည်းအုံတော့ပြက်တယ်လိုက်ကြည့်ရဒါပေမဲ့ EE ကျန်တဲ့တစ်ခေတ်တော့ရှိရနော်ကျွန်တော်အရင် secret မှာ EE က divine review နှစ်ချောင်းနေပိုင်းနဲ့ကန်ဘတ်တာတွေပါလိုက်ကျုံတာတွေပါ Basement ဒါမျိုးတွေတော့ထိုးပွဲကြိတ်ပွဲတွေဖြစ်မှသိကြတယ်ဟုတ်ပါအင်ဂိမ်းကပဲပြမှာ bro အင်ဂိမ်းကပဲပြမှာကျွန်တော်အခုလောဆယ်က bro ကနတွေးရှာခဏပြမယ်တွေးရှာဘယ်ချိန်ပြရလဲဆိုတော့အကြာကြီးတော့မဟုတ်ဘူးပွဲပြီးရတိမဟုတ်ဘူးTwitch ကိုကဘတ်မဲ့လူတွေအတွက်ပေါ့နော် bro ဘတ်ချင်တဲ့လူတွေအတွက် Twitch ကပြတာခဏပဲပြီးသွားရင်ကျွန်တော် in game ကိုပြန်သွားမယ်drop pick ပြတည်ရမှာလောင်းလို့ရအောင်လို့အဲ့ဒါပါပဲDoes that add a little bit of stability to your mental even though you were getting fountain dived? I think it's what you try and remind yourself, but to me this loss does feel different. အဲ့ကောင်အသက်တော်တော်ကြီးလောက်ပြီနော်စောင်းရုပ်ကြီးကခါထွက်နေတာမြန်မာနဲ့တော့မြန်မာရုပ်တွေနဲ့တူတယ်ဒီကောင်တွေကတခုတော့ရှိတယ် It sits with you. Like that's a very demoralizing defeat. I think it's very different to like the game one against Outsiders where they can maybe point at some holes in the draft, some things that went wrong. This one, they're not gonna. The thing they're gonna remember is Amar tipping them at the end as he triple kills them in the fountain. Oh, ငါမကြားတာhello ငါမဟိုမဖြစ်တာ sorry hello ကောင်းရင်နာဖြူနာဟိုမိုက်ကအခုသုံးထားတဲ့မိုက်မဟုတ်ဘူးဒီ Discord ထည့်တာမိုက်က sorry နေအောင်လုံး
between both teams. Like we've seen Yeah, some wow. real Hey. Dota in some games, but Based on we that, had OG Garo, diving tier 2s, we had Wow. East Coast diving We in had return. Like there now, was a lot of funny. like maybe it was the amount ဘယ် of မှာလဲ information. Do you think both teams were like getting ဟုတ် carried လေ away based with on it? that ပွဲ A ပြ bit? နေတော့လေ Playoff မိုက်ကဘာမှ stage ရေးရမသိ elimination ဘူး match. You bet. အော်ဟုတ်တယ်မဟုတ်ဘူးဟိုက်ဟာကြီးထည့်ထားတာမိုက်က Early on at least, but ဟိုမိုက်ကမတူ we were discussing it. It's how old Discord Beast မိုက်က Coast တက်တက်ထားတာ Beast Coast lost. Discord ဟပ်ပေါ်တက်တက်အမှ Do you ကြည် think ကြည့်တာပဲ OG are gonna get a little bit carried away having the confidence ပွဲလာပြီ from game one? Could they become a You littleပွဲလာပြီ overzealous, a little လာပြီ overcommitted? ဟဲ့ဒီကောင်းလေးမေးကြမှာလှုပ်ထားတဲ့စုတိုင်းကဆော့ဘောတိုင်းဒီလားမနောက် Depends on how I think Beast Coast ဟုတ်တယ်ဒူရာလူလူကိုပေါက်လို့ပဲတွေ့ရမယ် အခုအဲ့မေဂျာတွေထဲမှာဒီမေဂျာရဲ့ဒိုင်းကအဆုတ်ဆုံးလို့ထင်တယ် Yeah, OG overextended. အရင်တော့ MTL တို့ဘာလို့လှုပ်တဲ့ဟာတွေအဲ့ထပ်ပို့လှတယ်ဒါကြီးကိုမသိမကြဘူး သဘောမကျဘူး East Coast are going to shine, I think, if the game maybe slows down a little. Yeah, Easy also, than like, Jedi uh, door. Whisper, he was, like, lower net Nyadari worth out than there. Seb. Discord like, ကရိုက်ခံမှာ That ပဲ can't be မကို happening. ရ You need to ဘီ kind စ of ကော slow ရိုက် the ခံ pace မှာ down ဘယ်သူပြောရလဲခုနဘီစကိုလောင်းဆိုတော့ကျွန်တော်ပြောတယ်ဘရိုကျွန်တော်ဘန်းမကန်နဲ့ကျွန်တော်အဲ့ goal line နဲ့ drafting လေးတော့မှန်တယ် drafting လေးမှလည်း10ကတစ်ခါပဲဗျာတိတာအဲ့တစ်ခါမှာတော့ဟို15သိန်းတော့ပြစ်မထင်းနဲ့ပေါ့နိုင်တဲ့ခါကျတော့1000 2000ထည့်ပြီးတော့ ဘဲကောင်းလဲစောနာစပွိုင်းနေဆိုတာငါသတင်းတိကျရတာဘဲကောင်းလဲ မင်းအုပ်စုလိုက်လားစပွိုင်းတာ caution match ဆိုပြီးတော့ဒီဘန်းလိုက်လူကုန်သွားလိမ့်မယ် ဒီငါနဲ့တွေ့ပြီငါမလို့ အေးမဘန်းနဲ့ဘဲဟုတ်ဘန်းပါလေဒီတိုင်း caution match လေးရိုက်တယ်ဘာဖြစ်လို့ဘာဖြစ်ပါ မရောက်ဘန်း Should be အေးမဘန်းနဲ့လို့ဒုက္ခပဲကွာဘလို့ဖြစ်နေရလဲ Doesn't have to be. Yeah, It's like okay, it's very much pick that- your ah, poison. You know you're gonna don't get a lot of have. the time What- where what when Beast Coast, OG bro? first Let's go. face some of these heroes, the Razor, the Viper, Oh, I think the top Beast twoမကို players, ဘူးတိုင်း they can't do OG. well, I mean, they can Hô, do tập what quên Beast bên này Coast là do gì against quá. OG is you Tôi ban biết two of sẽ those bị three thôi markers chứ. and pick the Qua other bên này when mà you're để first pick. မ But နိုင်ပါ you know, နဲ့ they ဘာ took လို့ a မှ different တူစီ approach. ရိုက်ရှုပ်လို့ I Nó chỉ dùng lý just do don't trái really của feel sau like we've sau seen về. Razor address the best, but I don't think Razor was the reason they lost that game personally. The tough thing for me is this Bán was đi làm. pre-planned. ဒီစီကကောင်းနေရုပ်ကိုကြည့်အောင်မလုပ်ပါနဲ့လို့ Marcy left the Shaker and the Razor in the pool. ဟာဖြစ် We could predict it. ဆောင်းဝမ်းအာနာကျင်စံတယ်ကွာ Our plan was Marcy bat against that. အကိုရှင်းတက်တယ်မှာ Mhm. လာလိုက်စင်ကာပူ I'm not Nếu mà sure if Singapore we là go for the phải same là strat kiểu once again. ဟုတ်တယ် We ဟို know ဟာ if you ပေါ်ရ play that first phase- ဟိုဟာစင်ကာပူလာတာ YBS ကြီးလို့ပဲ200ပဲကြာ Beast Coast have second pick. အဲ့မင်းမနိုင်မှာသာ So Oh, the bans will no. probably be adjusted. Why do you say oh no? Well, they have to ban the Chen. ကိုရီရှင်းတဲ့လေးတော့မနိုင်ဘူးလုပ်ပေးတာ It was a ban. မလုပ်ပါနဲ့မလုပ်ပါ That's နဲ့ true. You can't let because OG would definitely လိုက်တောင်းမှ pick နေရ Chen if it gets through. ဒီကောင်တွေကဘာပြကျင်နေရ drop ပစ်စပြီလားငါတို့အဲ့ရုပ်ကြီးပဲပြနေအဲ့လိုလုပ်ပါ ဝမ်းနဲ့နေကိုပြမှာ ဝမ်းနေနေတဲ့ရုပ်တွေပဲလိုက်ပြဒီမှာ drop ပစ်ပြပြီးတော့ဘာပေးရမလဲဘာပေးရ OG က brighter ban မနေပါနဲ့ Oracle ပြန်လို့ရနေရပဲ They had a preparation. ဒီစံအောင်ဘယ်လိုမြင်လဲ overrated လို့မြင်တာတကယ်ကောင်းတဲ့ player လားဟာ bro ချိန်တိုတွင်းမှာအဲ့လောက်ကျန်းလာရဆိုတာတကယ်ကောင်းတဲ့ player ပေါ့ဗျမေဂျာလည်းရထားပြီးသွားပြီဗျာတိလားကောင်းတာပေါ့ On a flip side, that ကောင်းတာ Shaker ပေါ့ has bro been ရဲ့ banned out. တာယာဝမ်းကိုခဏလေးနဲ့ရောက်လာတာဒုံဒုံဆိုပြီးတော့ကောင်းတာပေါ့ကျွန်တော်ကတော့ကောင်းတယ်လို့ပဲသတ်မှတ်တယ် Coast, perhaps with a little မပြူရဲတဲ့နေကြပြီပါအဲ့နှစ်ကောင်မူးနေတာစောင့်မူးနေ I think Whisper is like the one You who move. seem to respect the ရှောက် most. ပြောတယ်ဘာမှတောက် They do have Whisper on their team. တိုင်းစားပြီး He is one of the greatest Timber Souls in the world. It would be nice thinking that if you have a player like that, you're able to kind ကြီး of ဖို့လေး 15 15မိနစ်လောက်ဖြောက်ပေးပါလား Did you first phase it? Would first phase the hero. sub ကိုကြိုက်လာဒါကြိုက်တာဗော sub က TI ဝင်တာ sub ကြောင့်ဝင်တာ OG က The other option I sub feel တာ like မရှိရင် OG ကြိုက်တဲ့ is just off leave all the ဆောင်းရမ်း markers ကောင်းပါ in. ဆို off lane ထည့်ဆိုအဲ့ TI မနိုင်ဘူး But then but he takes sub က responsibility true always TI for ဝင်တာ that. လို့လူတိုင်းပြောတာဒီ bro ရဲ့ Maybe just, I mean, you mentioned like game one, they had a counter. true TI ဝင်တာ sub က Have some answer they believe is going to be good against Timber. Get an extra ban on someone like ရှိတယ်ဟုတ် ban something else that you know. USD အတက်ကြကြောင်ဒိုင်ပြောင်းသွားတာပါဘာယူလဲဒိုင်ဩဒိုင်ဒိုင်ပြောင်းသွားဒိုင်ကတကယ်စုပေးပွဲရအောင်ငါတို့ငငယ်တော့စုပေးပွဲရဟိုအော်ဒီရတဲ့လူတွေတော့မကြည့်ဘူးမပြောကြီးတက်ပို့ကြီးရမှာရန် ego ထားရလားမသိဘော်ဒန်နဲ့ဖြစ်နေတယ်တိုက်ရ PC ခေါ်ရပြောမယ်ဆိုအဲ့ဒီ trophy က border နဲ့ဖြစ်နေတယ်မွေးရကြီးပြီးတော့ trophy ကသေးနေစောင်း trophy ကိုအကြီးလောက်ရမှာတဲ့9ယောက်ဝိုင်းမလို့ရတဲ့အနေထားလောက်ပြတဲ့2ယောက်3ယောက်လောက်ဝိုင်းမတဲ့အနေထားလောက်ကြီးမှ
မှန်ပေါင်းနဲ့တဲ့ကလှမှာပေါ့အခုကမဟုတ်သူတို့ trophy တွေကတိတ်တိတ်လေးဘုန်းကြီးကြောင့်အားပေးနေပါဒီမင်းကြ crowd များရင်တော့ဝေမေးဈေးပေါ်လို့လားမဟုတ်ပါဘူး bro အဲ့ရကောင်းရင်တိုက်ဟယ်လိုဖြူနာဟယ်လိုနေအောင်တော့ဘယ်ရောက်သွားပြန် shit အေးတော့ရှိတယ် what the fuck စုံမှာဆိုတော့မိုက်ပိတ်တာလေ အာဟိုကတိုက်တော့မင်းတို့ဟိုကရ TN တစ်ကတ်တွေရလိုက်တာ ဝယ်ပါဦး ရငါရတာငါရတာ ရောဈေးရကျွတ်စင်တော့ပြန်ထွက်တာ4800 ငါတကယ်ချင်းဟိုလုပ်ပေးတာဝယ်ခိုင်းတာသူဟိုကနဲ့ဒီကောင်ဘယ်လိုဝယ်လာလဲမသိဘူးငါလို တိုက်4800နော်တစ်ကတ်တစ်စောင်းပြန်ထွက် ရ တာ ရဟုတ်တယ် ကျွတ်စင်ရောင်းကြီးငါတော့ ရှစ်ရှင်းဒီကောင်ငါ့ဟိုလုပ်ပေးတာ main event ကနှစ်ခုပါဟို main event မို့ final day နှစ်ခုဟိုကနှစ်ခုငါ main stage နှစ်ခု final day နှစ်ခုအဲ့တော့ maybe total 1500ပေးတာသူ့အတွက်အမြတ် သူ့တော့1500ထပ်ပေးရအမြတ် မဟုတ်လေငါဒီကောင် total 1500ပေးတာဒီကောင်အတွက်အမြတ်က300လောက်ရှိတယ် ဩသူ့တော့အမြတ်ပါထည့်ပေးတာ အေး ဒါပေမဲ့ total က literally က1160လောက်ပဲကြာမှာသိလားအဲ့ သ တော့ ဘောပေါက်ပြီအခုကအပြင်မှာပေါက်နေတာတော်တော်ပေါက်နေ ဟုတ် တ တယ် ယ် အပြင်မှာကတော့အခု reset စေးဆောက်ရမ်းမြောက်လူတွေပြောနေကြရတာ စောက်ဝမ်းများတယ်4500တွေပဲပေါက်နေ4500 4800 4800လားမသိဘူးနောက်ဆုံးကြည့်တော့က နောက်ဆုံးစီတော့4800ဒါအောင်မနားမနီးသေးဘူးနော်နားနီးလို့ရှိရင်အဲ့တိကတ်တွေကအနှစ်တွေမင်း1000လောက်ပါဖြစ်ရင်ဖြစ်သွားမလားမသိ ဟမ်တစ်ကတ်တစ်ခု300မဟုတ်ဘူးဘယ်လောက်300 1000ဆိုရင်200ကျော်သွားပြီလေ ကားပဲဝယ်လိုက်ပါတော့အဲ့လောက်နဲ့ဆိုရင် ပြန်ပြောပြပါဒီဟာကြိုက်ကျွန်တော်ကြည့်နေတော့ဘာကြိုက်လဲကျွန်တော်မသိသေးဘူးအခုဟာလည်းကြိုက်ပါရောက်ကဘောပွဲကဒိုင်းကြနေဟုတ်ပါ bro ဘာကြိုက်လဲစာလုံးဘယ်လောက်လဲတဲ့စာလုံးဘယ်လောက်လဲတိုက်မင်းဝယ်อ่ะ စာလုံး 1100 အမဟုတ်ဘူးလေ retail ဈေးကိုပြောတာ Mari Daisy retail ဈေးကွာဟိုက main event ကတရက်ကို88 final day က900 ဟွန်းဟောအဲ့တော့1200ပဲထားပါတော့1160ဆိုတော့အဲ့ဒါကို1500ပေးဝယ်ထားလိုက်တယ်အခုပြင်ရောင်းမယ်ဆိုရင်တော့မှမင်းတော်တော်3ဆလောက်မြတ်တယ် ဒီရ မြတ်မယ်ဒါတော့အနာမနီးစီလို့နော် final day ကတော့ဘယ်လောက်မြတ်နေလဲမသိ main event တော့တော်တော်မြတ် ဟုတ်တယ် Singapore S လို့ Singapore S Singapore S ဒါပေမဲ့ bro အခုဝယ်မယ်ဆိုရင်တော့မတန်တော့ retail ရလိုက်ရင်တော့တန်တယ်ဗျာတိလားအခုဝယ်မယ်ဆိုရင်တော့မတန်အောင် ဟုတ်တယ်အခုဝယ်မယ်ဆိုရင်တော့ဘယ်လိုမှမတန်ဘူး ဘယ်လိုမှမတန်အောင် သူတို့ကဒီဟိုဟာ welfare system တော်တော်ဟိုဟာဖြစ်တယ်ဟိုဟာ bot တွေနဲ့ဟိုဟာတွေနဲ့အရန်ဝင်သွားတာသိတယ် ဘောတွေနဲ့ပေးဝယ်လိုက်သလိုဖြစ်သွားတာ ဟုတ်တယ်ဒီကောင်ငါသိနေတယ်အဲ့ဒါနဲ့ဝယ်တာတကယ် တီးရဟိုမှာဆိုဘောတွေ ban နေမလားငါတို့ store H တို့ဘာတို့ညာတို့မှာ သူတို့အဲ့ဒီဟို Yeezy supply တော့ Nike တို့က ban Nike တော့အဲ့လိုမဟုတ် Yeezy supply ပုံနိုင် ဒီမှာဘောတွေနဲ့ပေးဝယ်လိုက်တော့ bro ဆိုကုန်သွားအကုန်လုံး တာပေါ်ရှင်တာတို့46လို့ပြီးပါပြီ ကိုရီးယားတော့မသွားပါဘူးစင်ကူလက်မှတ်ရ project ကမသွားပါဘူး sorry ရ project ကအိမ်မှာနေပြီးတော့ပွဲကတ်ပြီးတော့ sponsor နဲ့ပြောပါမှာဗောလို့ဘာလို့ပွဲသွားကြည့်ပြီးတော့ပတ်စံအကောင်းခံပါလဲလို့ဒုက္ခပဲအမှဗျာတိမှာဥမာကောင်းရဲ့ကျွန်တော်တားရင်မင်းလာကြည့်ပါလားမင်းကတစ်ကတ်ပေးမယ်ဆိုရင်တော့ကျွန်တော်မသွားဘူးဘာလို့ဒီမှာကျွန်တော်လိန်လူစိတ်ဝင်စားအောင်ကျွန်တော်လိန်လူစိတ်ဝင်စား လီယိုလန်ဒီဇိုင်းဝင်စားလားဘယ်လိုမှတော့ ရွေးကနေပဲကြည့်ပါဟုတ်ပါဒူရတူဂျာစီထဲမှာဘယ်ဂျာစီကြိုက်ဆုံးတဲ့ project တွေကျွန်တော်က OG ကြိုက်တယ် OG ကမဲမဟုတ်လို့ OG ရဲ့အဲ့ဟိုဟာပေါ်ကထပ်ဝစ်တဲ့ဟာလေအဲ့ဒါကြိုက်တယ်အဲ့ B-School ရဲ့နောက်က course ကိုကြည့်ရလူသက်သမားကြီးကြာကြောက်เสียကြီးထောင်ထဲကနေလူမကြီးကြာတယ်တဲ့မှာ
ဇိုးထားရည်နဲ့ Bisco ကပဲရလူ Bisco ကဘဲရယ်ဇိုးရုပ်တွေတိလားမြန်မာရုပ်တွေပြီးတော့ ကိမနိုင်လူပါစောက်ခွတ် အဲ့လိုကြောက်စရာကြီးတွေတကယ်စောင်းယောက်ျားဆန်မောင်းပေါက်ရင်ပို့ပေးမှာပေါ့မောင်းပေါက်တော့ document down နေတင်မကောင်မလေးနဲ့တွားမှာဆိုရှောက်ပြောမနေနဲ့နော်ရှောက်ပြောမနေနဲ့အဲ့ဒါပြဿနာရှိရယ် အေးရေးပြက်ကုန်အေးရေး အဲ့ဒါပြဿနာရှိရယ်နော်ရှောက်ပြောမနေနဲ့အဲ့ဒါအေးတွေပြက်ကုန်နေမဟုတ်ပြဿနာရှိတယ်အဲ့ကွက်ကအဲ့ကွက်ပြဿနာရှိရယ်ဘိုင်းမှမတော်ဘူး TI မှာကျွန်တော်တောက်လျှောက်တစ်လားရှိရယ်တစ်လားလုံးပြရမှာလားမသိလားတစ်လားလုံးပြရမယ်ဘရိုဘယ်မှမတော်အိမ်မှာပဲနေမှာစိတ်ချက် TI မှာတရားစကားမလိုက်ပါလား ဒါပေါ့ ကောင်းကြီးပါဝက်လိုက်ပါမထူးတော့ အရှင်ဘာဒဏ္ဍဘလို့ကြော့ ယူပါတယ်နာဘရိုကြောင့် ဘာဒဏ္ဍဘလို့ကြော့ ဘာစောက်ကြီးကြီးပဲပေါ့ အာပါ ဘလို့ရှင်းကြော့အာ ကောင်း လူတည်းက coach မလို့တော့ စီနိုင်ဘာဒဏ္ဍဘလို့ကြော့ တော့ပါတော့လို့လူတည်းက coach မလို့တော့ဘူးလားဆိုတော့လူတည်းက bro coach ကလုံးတယ်နဲ့တူတယ်ကျွန်တော်လည်းမသိဘူးတေချာတော့သူတို့ หนูเนี่ยနေကြဘန်းစိုက်စားနေတယ် bro အပင်လေးဆိုင်စားခွေးမွေးပြီးတော့ ဟုတ်တယ် တကယ်မဲ့ Twitch ကကြည့်တော့ဟိုအိုက်ဖြောက်တာနော်အေးဖြောက်တာ ပြုတ်တာနန်းတိတ်တိတာပေါ့ ဟာမောင်ဘုံခွန်းသုံးနဲ့ဖင်ကုန်းနေရတယ် Twitch ကနေပြပြီ ဟုတ်ပါရဲ့ဒီနှကောင်တစ်ခုလောက်လာတာပါ ဟမ် အရင်ရှိနေတယ်နည်းနည်းတော့မားနေပြီ ဟုတ်လေမင်းကန်ကောင်းစစ်စီနိုင်ဘာဒနာဘလို့ကြောငါကြိုက်နေတာဘာမို့ဒီရလည်းမစိုးဘူးကဘာဒနာအင်တာစာကဘလို့ကြောရှင်းတဲ့ကြိုက်ပြီ ဆောင်းငရဲကြီးမဲ့ပဲ ဖိုင်အောင်လိုက် ဆောင်းငရဲကြီးမဲ့ကောင်နေ တို့ပွဲအေးပြတိုင်းလိုက် ပွဲကြည့်ကပ်ပါအေးရပွဲက ခမန်းဒီဘွဲအန်ရများတယ်ဗျခမန်းတာအန်ရဆောင်းအမ်းများတယ်ကျွန်တော်ဆိုဒီဘွဲကို skip မှာဒီဘွဲကိုဘယ်အားလဲမလောင်းဒီဘွဲကိုလောင်းရင်ဘရိုကိုလိုက်ပဲလောင်းဒီဘွဲကိုနည်းနည်း skip ဖို့ကြိုးစားနေ drug ကအရင်မပေါ်ဘူးတာနေရဆိုတဲ့ပုံစံမျိုးမပေါ်ဘူး Bisco ကအမှန်ပြောရမှာဆိုကောင်နာရရတာတရား ADF ကိုလည်းကောင်နာလို့ရတယ်ဗျအစဝါရီယာဆိုတဲ့အမျိုးကကောင်နာလို့ရတယ်ပြီးတော့ဒီမေဂျာမှာဟိုဆောင်းရဲ win rate များနေ razor တွေပါလည်းရထားတယ်သူစင်တားရှိနေတာဟုတ်တယ်စေးသမားကွာဒီလိုလည်းကိုင်နေကြဟုတ်ပါ စင်ကာပူမှာတက်တိရှိလို့ဝီချနိုင်တဲ့ကောင်ရှိရင်ပြစားပါငါမှန်ပေါင်းနဲ့တွဲပြီးထိုင်ကြတော့ စင်ကူမအီလီခဲ့တာအေးမစင်ကူမပေါ့တော့မှပေးမတော့ပါဘူးဆိုဝီသွားတော့မှတော့ တော့နော်မဲဆိုဝါတုံးနဲ့ထိုး အော် နာချိုးတော့ဆောင်းဝဲအီတော့ ခုနကတော့ထိုးသွားလို့ ဘာနဲ့မှမရခဲ့ ဟောမသိပါဘူး သူကအနမ်းမရကိုအီလားအဲ့ဒါကြီးစားပြီ ဟုတ်ကွာနှစ်ယောက်သားနာချိုဖရိုက်စားတယ်ကွာတယောက်ကအနမ်းမရဘူးဘာမှမဖြစ်နောက်တစ်ယောက်ကအနမ်းရှူပြီးအီလာ စေး ရင်းနဲ့ခွက်မှာတော့လည်းကြာ ပြီးတော့ကွာနာချိုဖရိုက်မှာတယ်ကွာဘရီတိုပါတယ်ကွာနှစ်ယောက်သားဘရီတိုကြည့်ပြီးမစားဘူးကွာအိမ်ကိုပါဆယ်တုတ်လာစောင်းထရူ basket bridge ပဲ ပဲပြလိုက်ပါ တော့ခဏပြလိုက်ငါကြီးချိုး မ လိုက် ဟုတ်ဘူးငါစဉ်းစားနေတာရတယ်မင်းတို့ပြောတာပါငါအဓိက drug ကိုစဉ်းစား drug ကအရင်မကွဲနေဘူးရန်သားမယ်ဆိုတဲ့ပုံစံမျိုးမမြင်အောင်နှစ်ဖက်လုံးမှာအော်ထွက်ရင်တော့အဲ့လောက်ကျမ်းမှာမဟုတ်အော်ကျွန်တော်စိတ်ထင်မှာဒါ bro စိတ်ချမ်းသာတာလေးပဲလုပ်လိုက်တော့ကျွန်တော်က goal လိုက်ပဲကြိုက်ဒီပွဲလေ goal လိုက်ဟဲ့ဟောတရုတ်တွေကြီးပဲဟောရင်ဟမ် US major လား China major လားကြည့်ရင် crowd tower လောက်က80ခိုင်နှုန်းလောက်က Chinese တွေကြီးပဲဒီကောင် rapper နဲ့တော့တူတယ်တိလားဒီကောင်ဘာနဲ့တူလဲကျွန်တော်တေချာကြည့်နေတာ rapper နဲ့တူတယ်ဇူးโอเค OG သဘောကျသွားပြီ
ချနေအောင်နော်မထဲနဲ့အောင်တစ်ဖက်ကိုကြည့်လိုက် OG သဘောကျသွားပြီ bro OG သဘောကျသွားပြီ zoo bit ကိုပေးပစ်ရဲတတိကစောက်ရမ်းခိုက်တယ်အဲ zoo bit ကအမှအကုန်လုံးလုံးလိမ့်မယ် BK4 လို့လည်းကောင်းတယ်နော် rapture တွေပါနေ BK မပေးလို့မရတဲ့အနေထားရတယ်အများကြီးဖြစ်လာနိုင်တယ်ဗျာအဲ့တော့အဲ့လိုအနေထားမှာ zoo ကကောင်းတယ် BKB live 4တဲ့ကောင်နေနဲ့ဆို zoo ကကောင်းတယ်ဘာလို့ BKB live 4 force 4 BKB 1ဒါ zoo တော့ကောင်းသွား duration နဲလာလေးပိုကောင်းလေပဲအဲ့လိုအနေထားပြီးတော့ Asa Warrior တို့ဒီပေါ့နော် Enchantress live ခုတ်ဖို့က disable က shaker စီကလာမှာဒါပေမဲ့ shaker စီကလာမှာဆိုရင်အဲ့လောက်ထိလောက်မယ်မထင်ဘူးဘာလို့ဆိုတော့ win run မှာကျွန်တော်သိတဲ့အတိုင်းပဲအဲ့ win run ဆိုတဲ့ ability ကြီးကစောက်ရမ်းအောင်တော့တာအဲ့တော့မှ mobility မြင့်တဲ့supporter နှစ်ကောင်လို့ပြောလို့ရပါဘောနော်ဒီအပိုင်းမှာဆိုရင် win runner ကောဒီ Marcy ကအရန် mobility အရန်မြင့်နေဗျာအဲ့လိုအနေထားမှာတင်မဆော့ကိုဖြတ်ဖို့ကလည်းလွယ်မယ်မထင်ဘူးလိမ့်မှာတော့ကောင်းတာတော့ကောင်းတာပဲဒါပေမဲ့ Enchantress နဲ့Asa Warrior ပေါင်းပြီးတော့တင်မဆော့ WR လိမ့်နေအောင်တော့မနိုင်တော့ဘူးလို့ထင်တယ်အဲ့တော့ကျွန်တော်ကတော့ OG ကိုတော်တော်လေးသဘောကျတယ်ဒါပေမဲ့ B score ကတော့ outdraft တာများတယ်ပေါ့နော်အဲ့တော့ကျွန်တော် zoo ကိုဘာနဲ့သူတို့ပြန်ဆော့မလဲမင်းပါနည်းနည်းတော့ခေါင်းစားနေပြီနဲ့တူပါကြည့်ရတာBC pick ကို question mark နဲ့လေးပြိုင်တိုက်မယ်ပေါ့အဲ2 စီးဆိုရင်တော့ကောင်းပါနော်ဟိုဘက်ဒီဘက်ပြောင်းမြင်ယူတာ hero တွေဟုတ်တယ် bro let's go fast and game True Master မကြိုက်ဘူးမကြိုက်ဘူးအဲ့တော့ကျွန်တော် OG ပဲကြိုက်တယ် bro နော် OG ပဲသဘောကျတယ် OG လောင်း OG drop ကိုသဘောကျတယ်နော် zoo နဲ့ဆိုတဲ့အတွက် lane ကလည်း game ကလည်း stable ဖြစ်မှာပဲအဲ့တော့ရပြီဒီလောက်ပဲပေါ့နော်အင်ဂိမ်းကနေပဲပြန်ကြည့်ရအောင်အင်ဂိမ်းနဲ့ဒီနေ့ကတော့အရန်မကွာ9မိနစ်လောက်ပဲကွာတာဟာနော်ဟိုမှာ drop it ပြီးသွားဒီမှာ drop it ပြန်စားအဲ့ဒါလေးကမစိုး drop it ကြီးနဲ့ဟိုအိုင်းနဲ့အရန်ကွာနေမယ်လို့ထင်တာကျွန်တော်ဒါပေမဲ့ခဏလေးတွင်းပြန်စားရဆိုတော့မစိုးပါဘူးလေOGO time မှာတင်မရော WR ဇူရောပေးခိုင်းနေရပြက်နေပြီဟုတ်တယ် bro တင်မဆော့ကလည်း ADF က favorite Razor ပြီးရင်ကျွန်တော် favorite ကဒီကောင်ဒါလေးအရန်ဆော့ရယ်ပေါ့နော် Razor ပြီးရင်သူရဲ့ဒုတိယ favorite လို့ပြောရမယ်ဒီ tournament မှာအဲ့လိုနေတာTwitch ကပြတာကြီးက fee မလာဘူးဗျာအဓိကသူတို့ရဲ့ observer ကြီးနဲ့သူတို့ရဲ့အတန်အနေနဲ့ဘာတမ်းမှမကြားပဲ gas ကအနေထားယူတိတ်အားမရလို့အဲ့ဒါကြောင့်မလို့5 мажоров выиграл в доте. 5 мажоров выиграл в доте. А? မလောင်မနေတော့ဆူတောင်းနေ ADF တဲ့ yes bro OG ပဲဒါမဲ့ကျွန်တော်ထင်တော့ဒီပွဲဒီ10 split ကိုတော့သူတို့နိုင်ပါမလားပေါ့ကြည့်ရအောင်အပေါ်မှာ10 split နဲ့ PSG မှာက10 split ကရှုံးမှာဗျာတေးကြရအဲ့ဒါကျွန်တော်တေးကြရအပွဲလည်းကျွန်တော် PSG အနိုင်မယ်လား10 split က PSG ကိုအနိုင်ဆော့လို့မရအောင် PSG ကအများကြီးတာတယ်10 split တဲ့ဆုနေအေးအမ thank you ပါ star 200အတွက်ကျေးဇူးတင်ပါတယ်ကျေးဇူးပါကျေးဇူးတင်ပါတယ်ခင်ဗျာ5 мажоров выиграл в доте. А? တင်မဆော first view မှာလိန်ကိုတိတ်မှမစောင်းနေတာ OG ကပုံမှန်ဆိုကျွန်တော် Viber Marcy တလိန်ထွက်နေကြဗျာဒီလား Viber Marcy လိန်မရတော့သူကတင်မဆော Marcy လောက်တာအဲ့လိန်ကလည်းကျန်းနေပြောရမယ်ဆိုရင်
ပြန်လာမယ်9မိနစ်လောက်စောသွားရှာလိုက်အောင်ဟုတ်ပါပြီခင်ဗျာအဆင်ပြေသလိုလောက်ကြပါနော် Twitch ကတော့ပြကြမှာလေဒါပေမဲ့ Twitch ကပြရတာကြီး free jail လို့မောလည်းတို့ရဲ့အဲ့ဒီ lobby ထဲဝင်ပြီးတော့ပြပလိုက်ခြင်းတယ်အဲ့ဒါမှပုံမှန်အောင်မယ် OG on ရမလား OG on ရမလားဆိုတော့အဲ့လိုကြီးတော့ကျွန်တော် race view ကတော့မကြဘူး bro ကြိုက်ရင်တော့လောင်းတင်တယ်ကျွန်တော် OG တော့ဒီပွဲကြိုက်တယ်ဗျာတိလား on တင်လား on မင်တင်လားဆိုတော့ bro တေချာဆုံးဖြတ်လိုက်တာပိုကောင်းမယ်ကျွန်တော်ကတော့on ရင်တော့အမြဲတမ်းကောင်းတဲ့အဖြေတော့မဟုတ်ဘူးလို့ပဲပြောချင်တယ်သိရမလားဟိုနောက်ထပ်ကိုကထက်လောင်းမယ်လို့စိတ်ကူးရှိလားမရှိဘူးလားစိတ်ကူးရှိတယ်ဆိုရင် on မင်ပဲနည်းနည်းချန်တာမဟုတ်ရင်ပြန်ပြီးတော့ငွေထပ်ထည့်ရတယ်အဲ့တော့ အော်ရင်တော့အော်မင်းနာအဲ့ဒါနဲ့ပဲဆိုင်မယ်ထင်ပါတယ်တင်မဆောမာစီမာဟီမီစီမာဦးထီ top fan မဖြစ်သေးဘူးလိုက်ကြည့်ရတာနဲ့ဖြစ်မှာပါ top fan ဖြစ်တယ် bro တခါကျွန်တော်တချို့ page တွေဆိုရင်ကျွန်တော်ဘာမှမလုပ်ဘူးဗျအဲ့လိုခဏလေးပဲဝင်ကြည့်တာတိတ်မကြည့်ဘူးအဲ့လိုအားမကြည့်ရ page တွေအောင်ပါကျွန်တော် top fan ရတယ်ဒီစီရမှာပါချိန်တစ်ခုပါပဲအဲ့တော့တင်မစောမာစီလိန်က Razor နဲ့ထိန်းရဆိုဖြစ်ခဲ့ရင်ပေါ့နော် Razor carry ဖြစ်ခဲ့မယ်ဆိုရင် Razor carry ဆိုရင်တိတ်မှာတင်မစောကမကြောက် Razor carryကဘာမှလုပ်လို့မရအဲ့တင်မစောအဲ့တော့ Razor carry တောင်းမှာမဟုတ်ဘူးပေါ့နော်ပြောချင်တာကတော့ခုနကလည်း Asawa တွေရွတ်တွေ့ပြီးသွားပြီအဲ့ဒါကြောင့်မို့သူတို့ Asawa တွေပြန်သုံးတာအဲ့ဒါကြောင့်မဟုတ်လို့မဟုတ်ရင်တင်မစောနဲ့ Razor တလိန်ဆိုရင်တင်မစောကိုလုံးလိမ့်မယ်တင်မစောကလုံးလိမ့်မယ်ပြောတာဗေဇာဘာမှလုပ်လို့မရဘူးရတယ် damage ခိုးတင်မစောအစိုးရမှာ physical ရိုက်တဲ့အမျိုးအစားမဟုတ်ဘူးသူက magical ပုံစံမျိုးပေါ့နော်တင်မ chain နဲ့level 2တင်မ chain နဲ့ ready armor ကြီးနဲ့ razor ကသူ movement နေsorry damage စတီးပြီးပြန်ခုတ်လဲ armor တွေတက်ပြီးတော့ဘာမှဖြစ်လာမှာမဟုတ်ဘူး razor ရဲ့ damage อ่ะတော့ AC ပြီးတော့ position ကကြုံလို့မရအောင်မာစီကမှာ rebound dispo နဲ့မားလိုက်တာနဲ့ razor လိမ့်မှကြီးမှာအဲ့ဒါကြောင့်မလို့သူတို့ဒီကောင်ကို Razor off lane ပြန်ပို့လိုက်တာ BC pit လည်း strong နဲ့လက်ရှောင်တာကောင်းလောက်မယ် BC pit လည်း strong နဲ့လက်ရှောင်တာကောင်းလောက်မယ်ကျွန်တော်ကတော့ပို့ပြီး OG ပို့သဘောကျတယ်လက်ရှောင်တာကောင်းလောက်မယ်တော့ဟုတ်တယ်ဒါပေမဲ့ OG pit ကိုပို့သဘောကျတယ်ခုနကတော့ကျွန်တော်ပြောခဲ့သလိုပဲပေါ့နော်ကျွန်တော်အဲ့ second sorry 4 bit လောက်ထိကိုကျွန်တော်တိတိကျကျမကွဲပြားဘူးဒါပေမဲ့ zoo bit ကိုမြင်တော့ကွဲပြားသွားတာဒီက zoo bit ကြောင့်ကြိုက်တာ Razor Asawa တွေကဟုတ်တယ် BKB သွားမယ်ဆိုဟုတ်တယ်တစ်ဖက်ကမာစီပါတဲ့အတွက်သူတို့ကိုနောက်ထဲတိအဲ့လိုလာ threat မဲ့ကောင်တွေရှိတယ်ဗျာသိလားအဲ့ကြောင့်မလို့ Razor Potin fight တော့မဆော့တော့ပါဘူးတဲ့မဆော့တော့ပါဘူး Razor Potin fight ကတသင်းမဲ့ဆော့တာနှစ်သင်းမဲ့ဆော့တာ Thunder နဲ့ဟိုနဲ့ဘာတွေဖြစ်နေကြလဲ TI သွားတဲ့ဟာကတဲ့ TI သွားတဲ့ဟာဘာဖြစ်တာလဲဆိုတော့သူတို့ကဘောတွေနဲ့ဝယ်ဝင်ပေးလိုက်တယ်လို့ပြောကျွန်တော်ဘော်တာအကောင်းကြီးပြောတာသူကဟိုဘောတွေနဲ့ spam ဝင်ပေးလိုက်တဲ့ပုံစံဖြစ်သွားတာဗျာအဲ့ ticket ကိုတက်မှာဟိုလိုလူနဲ့ဝယ်တယ်ဆိုရင်ရဖို့ချန်ပိုနေလို့ဘောတွေsorry ဘောတွေနဲ့အဲ့လိုမျိုးဝယ်လိုက်တာဗျာတိလားဘောတွေနဲ့ဘယ်လိုပြောရမလဲအေးပေါ့ဘောတွေနဲ့ဝယ်လိုက်တာပေါ့ဘောနဲ့ဝယ်လို့အရင်များတော့ ticket က brr ဆိုကုန်သွားအဲ့လိုမျိုးTI ticket ရထားတယ်လို့ကျွန်တော်ပေါ်လာတဲ့မှာဘယ်နှစ်ယောက်ရှိ3-4ယောက်လောက်တော့ရှိမယ် ticket စောင်းရမ်းတန်တယ်နော် ticket တွေကအခုချင်းပြန်ရောက်အောင်မှာပဲစင်ကာပူ4000ရှိတာ300 what the fuck 300အောင်ကျော်တယ်1600နဲ့တွက်ဗျာ300အောင်ကျော်တယ်ကျွတ်စင်ကိုရာပတ်စံရှင်ကိုတိတယ်အဲ့ပေါ့အဲ့လိုဖြစ်မယ်ဆိုတာတိတယ်ဗျာတိရမှာစင်ကာပူမှာလောက်တယ်ဆိုတော့စင်ကာပူဆိုတဲ့နေရာတရုတ်တွေကလာမှာအတိလာမှာအမှတရုတ်တွေရောဖိလစ်ပင်းတွေရောအတိလာမဲ့နေရာဗျာအဲ့နေရာမှာTI လုံးတယ်ဆိုတော့တိတယ်ကျွန်တော်ကဖြစ်တော့မယ်ဆိုတော့တိတယ်ကျွန်တော်ကဝယ်ကျင်ဒါပေမဲ့ကျွန်တော်ကပတ်စံဟိုမရှိလို့ဘယ်လို
လိုပြောရမလဲအသင့်မရှိလို့ဗျာတိလားဒလေးဖြစ်နေရတယ်မဟုတ်လို့မဟုတ်ဝယ်လိုက်တယ်အဲ့ဒီဟာဝယ်ပြီးတော့မသွားဘဲနဲ့ပြန်ရောင်းလိုက်ချက်ချင်းအခုချက်ချင်းပြန်ရောင်းတော့မှပဲအများကြီးမြတ်တယ်3စားလောက်မြတ်တယ် ADF ကတော်တင်းတွေကိုအားကျဲတယ်ဟုတ်တယ်တော်တင်းတွေကိုအားကျဲတယ်ဒီကောင်ကနည်းနည်းတော့အားကျဲတယ် bro အားကျဲရဲလားမှုအားကျဲတယ်ဆရာသမားအားကျဲတယ်ဆိုမဲ့သူတို့က risk တော့များတယ်အဲ့လိုမျိုးသိရမလားဟိုဘယ်လိုပြောရမလဲ risk များတဲ့ပုံစံမို့ဗျာ risk များတဲ့ပုံစံမဟုတ်ပါဘူး risk ကိုများတာပါတိတ်ခါတရားတွေပါတာပေါ့အဲ့လိုလေးပါသွားတိုက်တော့တိတ်ခါတရားတွေပါတယ်ရှုံးသွားရင်လည်းအဆက်ကွဲအောင်မယ်သိရမလားစိတ်ကမပေါ်ပါတော့လေးွားတာပေါ့ရှုံးမဲ့ဆိုရင်ပိုလေးွားတာငါကန်ပတ်နိုင်ပါမလားငါကန်ပတ်နိုင်ရင်ဘာဖြစ်မယ်ညာဖြစ်မယ်ဆိုပြီးတော့ဟိုကပြန်စောပြတော့မှာဒါပေမဲ့ OG ဘူးသဘောကျပါတယ်PG တို့ပါ AGD တို့ပါတော့ပြောမဲ့တာပြောရဲserver live တို့ပါလေအဲ့လိုလေတိုက်နေတာပြင်မှာအကုန်လေတိုက်ပြီးကိုလည်းလေတိုက်တယ်ဗျာတိလား AGD နဲ့မဲ့သူတို့ပို့တွေးကျင်တယ်ပေါ့နော်သူတို့ OG တော့ ready ဖြစ်နေပြီတို့ဘာလို့လေတိုက်ထားတာအခုကဘယ်လိုပြောရမလဲဟို MMA လို့ဖြစ်နေတယ်ဗျာ MMA ကကောင်ဒီ trash talk ပြောသလိုမျိုးဒီမှာလည်းအဲ့လို trash talk ပြောပြီးတော့ဒီ game ကို promote လုပ်တာပေါ့ဗျာသိရမလားအဲ့လိုပုံစံဖြစ်နေ trash talk တွေကဒါပဲမန်နေတော့ commercial ရ trash talk ကအဆောင်ရင်းအကျုံးဝင်တယ်ဒေါ်လာဖမ်းတာပေါ့ဗျာပြောချင်တာကတော့ trash talk ကအဲ့လိုပုံစံမျိုး server live ဆိုလဲ trash talk တွေပြော ADS ဆိုလဲ trash talk တွေပြောအဲ့တော့ OG ကိုဆောင်ရင်းကြည့်ကြတယ် OG ဆို engagement အရင်များတယ် Twitch မှာရောဘာရောဒီကအသင်းကြောင့်တမိုင်းကြောင့်လည်းပါတယ်အဲ့ဒါအကြောင်းလည်းပါတယ်ပေါ့တင်မရခိုင်နှုန်းတော်တော်များများတက်လာမယ်ပေါ့ဗျာအဲ့လို trash talk ပြောလိုက်လို့ view ရခိုင်နှုန်း20ပဲဖြစ်ဖြစ်40ပဲဖြစ်ဖြစ်အဲ့လိုမျိုးတက်လာမယ်ပေါ့ဒါပါပဲအားကြောင့်မို့ trash talk တွေတုံးတာကျွန်တော် MMA fighter တွေဆိုလည်းအဲ့လိုပဲလေတင်မထိုးခင်မှာတယောက်ဟိုအားနဲ့ကင်တုပ်လိုက်ဒီအားနဲ့ကင်တုပ်လိုက်နိုင်ငံနဲ့ကင်တုပ်လိုက်လုံနေတာဒါပဲလေ OG game do yes game မီလားgame မီလောင်နေပြီ really ခါတော့ show လာအောင်တကယ်လောင်တယ်ကောင်းကြီးရေငါတို့10မိနစ်မှာရင်1စီတဲ့ဟုတ်ရဲ့သူထွက်လာပြောလိုက်10မိနစ်မှာရင်1စီတဲ့ပဲမရှိဘူးနော်ထော်သွားတယ် okay ကမာပွဲပြန်ကြည့်ရင်ပြီကမာပွဲတွေကကြည့်ရမှာပါ bro ရဲ့ AC ပေါ့ကျွန်တော်တို့အချိန်တစ်ခုပါပဲကမာပွဲပြန်လာရင်တော့ share gas မယ်ဒါပဲကမာပွဲ gas ကတခြားပွဲ gas ကလည်းပို့ပြီးတော့ကြိုက်တယ်ဘာလို့လဲတော့မသိဘူးအရင်အဲ့ဟောစိတ်ပါကမာ secret liquid TM ပါဘယ်လိုလုပ်မပါတယ် bro သူတို့က Legends qualifier ဆိုပြီးတဲ့ထက်ရှိသေးတယ်ဗျ TM အသင်းတွေအများကြီးလာမှာစိတ်မပူနဲ့မန်ယူက Glazer တွေထွက်မှအဆင်ပြေမှာ bro Glazer တွေဟဲ့လား Glazer family ထွက်မှအဆင်ပြေမှာတို့ပြီးတော့မန်ယူကအင်္ဂလန်သားတွေရန်ကြီးဆိုးနေတာအဲ့ဒါလည်းများတယ်စူမင်းကနေကမာမှာဟုတ်တယ်စူမင်းကနေကမာမှာ TM ပါလာပြောရင်ပါလာတယ်ကျွန်တော်ပါမယ်ပဲထင်ဘာလို့ qualifier ရဲ့3ခုအောင်ပေးရလို့ပြောရပဲအဲ့ EU ကို Legend qualifier ဆိုပြီးလည်းရှိသေးတယ်အဲ့ဒါဘာလို့ပြောရလဲမသိဘူးဘယ်လို format ဆိုတာလည်းမသိဘူး nice လူဘက်ကိုတစ်ဖက်ကကဘာနဲ့ပြန်ဆော်တာကိုရီးယားတခါမှနေကမှမကြိုက်တော့ process ကြီးစက်ကြည့်လို့မဖြစ်တော့ဘူးဟာတခြားပွဲတွေလည်းပြပါတယ်ကျွန်တော်တခြားပွဲတွေလည်းပြပါတယ်ဒီ major ဆိုရင်ကျွန်တော်လွတ်တဲ့ပွဲတွေက group stage မှာ2ရက်ပွဲလွတ်တယ်ပြီးတော့မနေ့က1ရက်လွတ်တယ်ကျန်တဲ့ပွဲတွေအကုန်ပြတယ်ဘော့ကပွဲစီအောင်လုံးနေရတယ်ဟုတ်တယ် bro ကျွန်တော်အဲ့လိုပဲမြင်တာဆိုရအဲ့လိုပဲမြင်တာသိရမှာသူတို့အဲ့ဟို Toronto Tokyo တို့ trash store တွေဘာလို့ boss ကခွင့်ပြုလဲဆို commercial အရာဗျာသိတယ်မှာခွင့်ပြုလိုက်တာဒါပဲပုံမှန်အရင်စီကံတင်းကျက်နေတာမျိုးဘာမျိုးမလုပ်တော့ဘူးဒီက Dota ကို
promote လုပ်ချင်လို့ဗျာတိလား trust တော့တရားဝင်ခွင့်ပြုရဆိုတဲ့ပုံတရားဝင်တော့မဟုတ်ဗျာတင်မကတ်တိုးလေးမျက်စိမိတ်ပြရထားနေထားအရင်ကြီးဆိုးရွားလာရင်တော့ action ယူမယ်ပေါ့ဒါပါပဲ Brew Master အဲ့ဟုတ်တာပဲ Brew Master အဲ့တော့မြင်မှာ Razor နဲ့ Zoo နဲ့အဲ့ Razor နဲ့ Zoo နဲ့က Zoo ကလုံးလိမ့်မယ် Razor ကိုလွယ်လွယ်လေးသုံးရတာပြီးတော့ Zoo ကိုတက်ဖို့ကလည်းမလွယ်ဘူးတကယ်မလွယ်ဘူး Enchantress နဲ့တို့ Shake ကအဲ့လို Zoo လာမှရမယ် Enchantress တကောင်နဲ့လည်း Zoo ကိုတက်လို့မရအောင် Zoo ရဲ့ Heavenly Gems ကစောင်းရမ်းအုပ်ပြီးတာဒီမတာထဲမှာဘတ်ပေးထားတယ် 4 set တဝက်နီးပါလောက်ခုနကဆိုပေါ်စီကိုရှင်မပြရတယ်စားတယ်ဟုတ်ပါအဲ့ဒါအဓိက ADF ကိုလေးတိုက်ထားလို့တိလားအဲ့ရှေ့မှာတော့ကကျွန်တော်တို့ဟို ADF sorry ADF တောင်ဖြစ်တယ် Beast ကိုပေါ့နော်မနေ့ကလားမသိဘူးသူတို့ interview တော့ Beast ကိုကပြောတယ် PSCG နဲ့သူတို့ကပို့ဆော့ကျင်တာတဲ့ OG နဲ့ကဘယ်လိုပြောရမလဲ ready ဖြစ်နေပြီပေါ့ဗျာအဲ့လိုပုံစံမျိုး PSCG တွေကပို့ပြီးတော့ခတ်မယ်ဆိုတဲ့ပုံစံမျိုး OG ကပို့လွယ်မယ်ဆိုတဲ့ပုံစံမျိုးပြောထားတာအဲ့ဒါကြောင့်မို့လို့ MRTF က pause ပြီးလေတိုက်လိုက်တာကျွန်တော်တော့ OG ပဲနော်အဲပွဲစားရပြောပြီးသားဘုရားမှာလည်းတစ်ချက်တွားကြည့်ရတယ်မန်ယူရဲ့ဂိုးစကိုးလေးကိုဟေးအောင်မန်ယူကဒီပွဲရှုံးရင်တန်းစင်းစုံနော်တာကြီးတို့ဒီပွဲရှုံးရင်တန်းစင်းစုံတာကြီးတို့ရဲ့ဒီပွဲလည်း OG ပဲကြိုက်တယ်အကုန်ပေးထားတာဟုတ်တယ်broဟုတ်တယ် bro ပေါ်သွားတာ area လောက်တာမဟုတ်ဟုတ်တယ် DC ဘက်တယောက် DC သွားလို့ gain ကပေါ်သွားဟုတ်တယ် bro ကျွန်တော်လည်းတေချာတော့မမြင်လိုက်ဒါပေမဲ့တေချာတော့ area ပေါ်တဲ့နာမည်တော့မဟုတ်လားကဲပွဲတော့စပါပြီကျွန်တော်တို့Brew Master အနေနဲ့တော့ off lane Shaker နဲ့ Brew Master တလိန်သွားမှာနော်အဲ့ဒါအောင်မှာဟိုဘက် Blessica နဲ့လာမှာတော့ sub နဲ့လာမလားဒါမှမဟုတ် Tiger နဲ့လာမလားမသိဘူးနော်ဘယ်လိုလာတော့အဆင်ပြေပါတယ် HDတကယ် pause လို့ reason မမိတာဟုတ်ပါ everyone then try blah blah try Kurogi and answer Kurogi စပီးရဲ့ answer question မင်းကတော့တထေးလောက်ဟုတ်ပါတကယ်ဘာလို့ pause လဲမိတာလဲဖြစ်ကောင်းဖြစ်နိုင်တယ်မှာဘာလို့ pause တာလဲပေါ့ဟုတ်ပါတယ်ဒီဟာဖြည့်ရှင်းစရာဆိုရင်ဘာလို့ pause လာလဲပေါ့နော် तू ကဂျိုးသားပါတယ်ပေါ့သိရမလား तू ကမေးတာဘာလို့ pause လာတဲ့အကြောင်း question mark ရိုက်တာပါပေါ့အဲ့ကွက်လို့ရတယ်ကဲပွဲစပါပြီအားလုံးပဲကျွန်တော်တို့ Basso 3 CB ရဲ့ game 2ပါဒီတစ်ခေါက်မှာဒါ OG ကတော့ game 1တော်တော်လေးအပြတ်သက်နဲ့နိုင်ရတော့ game 2လည်းအဲ့လိုပဲနိုင်ရမယ်လို့ထင်တယ် rebound နဲ့ဒါပေမဲ့ singer အနေနဲ့ तू ဒီချ attempt နဲ့စားထွက်တာဆို damage ကမလောက်တော့ဗျနောက်မှာ fisher နဲ့ပဲတိုင်ကောင်ဖမ်းမိတာတိုင်ကလည်းမတေလောက်ပါဘူးအဲ့နှစ်သိန်းတော့ရန်နေဖြစ်နေနေပဲပေးဆက်လိုက်ရတာတော့bounty run okay Yuragi နှစ်ခုလုံးရလိုက်လို့မော်တော့ကျွန်တော် bounty run 3လုံးတုံဖြစ်မှာ nice Yuragi ရဲ့ပေးရဲ့အသက်ပဲကြံပါတော့တယ်အဲ့မင်းမှာတော့ zoo မကြီးကိုစောင်းရမ်းသဘောကျရပဲဒီ matter ထဲမှာ zoo ကိုတော်တော်ကြိုက်တာ damage output ရ share ပဲအမှန်တိုင်းပြောရမယ်ဆိုရင်တော့ zoo ကြောင့် damage လောက်မှာပါဒီပွဲကBlessy ကအဲ့လောက်မဟုတ်ဖြည့်ပုံစံမျိုး zoo ကြောင့် damage လောက်အယုံကြည့်မာတို့ BGN ကိုအားလေးတွေကပဲ Sismine အနေနဲ့တော့တောက်လျှောက်ဆက်လင်း light ဆုပ်တယ်ဆိုမဲ့လေဟိုငါတော့ physical ပြစ်မဲ့ကောင်မဟုတ်ဘူးဗျသူကတော့ criticize နေရာမှာတော့ highlight နဲ့စားမဲ့နေထားပါတော့အဲ့တော့ AC ပဲဒါပေမဲ့ deny လုပ်တဲ့နေရာမှာနည်းနည်းတော့ပြဿနာရှိမယ် mine နဲ့နည်းနည်းများရဆိုတဲ့အတွက်ကျွန်တော်ဟို notify လေးရိုက်ပေးပါ notify တွေမတက်ဘူးဆိုတာတွေ့ရပါတယ်เนาะ notify လေးရိုက်ပေးပါမောရင်လည်းတများကြီးလိုပဲ Discord မှာ bot နဲ့လုပ်ရင်ကောင်းမလားတော့မသိဘူးပုံမှန်တော့တက်တင်တာဗျအဲ Facebook ကြီးอ่ะအဲ
Metaverse နောက်ပဲ line နေတဲ့အနေထားဖြစ်ကျွန်တော်လည်းဘာကြီးပြောလို့ပြောရမှမသိဘူး Facebook ကြီးက Facebook gaming ကြီးကဘယ်လိုကြီးဖြစ်နေမှန်းမသိဘူးဒီကဘာလုံးမှာတိုင်ပတ်တော်သေးတာပေါ့စမ်းသေးမို့လို့တော့ secret ဖွင့် notify okay AC ပါပဲဒိန်းနေကုန်တော့ AC ပဲပေါ်မှာလဲ serve ကတော့ AC ပဲ serve အနေနဲ့အတွက် level 3နဲ့စထွက်တာအဓိကလည်း Valorant နေရာလည်းမလိုပါဘူးသူ level 3နဲ့ပဲစထွက်ပြီးရင်သူ့ရဲ့ early damage ကအဲ့လို spell ကလာတာမဟုတ် physical ကလာ range 0ဆိုတော့အားနေ physical life ပြပြီးသွားရင်လို့မျိုးဒီကောင်အနာကိုကတ်လာ Valorant နဲ့ပတ်ပြီးဒါပဲပေါ့နော်အဲ့တော့ဟိုကကြည့် Goji ကတော့လုံးဝမ trade ဘူးအဲ့လို shaker ကြီးက trade လို့ကောင်းတဲ့အနေထားမဟုတ်ဘူးဗျာ shaker ကတူဒီတိုင်းဆော့ရမဲ့ကောင်းမဲ့အနေထားပေါ့နော်ဟိုမှာတော့ Fisher နဲ့ကျွန်တော်နောက်ခွေကို deny လိုက်တာလားမသိဘူးဘယ်နောက်ခွေစားလိုက်တာမသိဘူး sub level 2မှာတော့ shaker တော့မထိဘူးအောင်အဲ့တော့ Goji အနေနဲ့တော့ carry တော့ရရဗျ Nice garage အော်လည်းမှာ ADF ကစတောင်းညံ့နေပြီဒါတော်တော်လေးကိုတောင်းညံ့နေပြီ ADF Brewmaster ဘယ်စပတ်ကင်မှာ Brewmaster နဲ့ Brewmaster အစားဘယ်စပတ်ကင်တာမဟုတ်မဲ့ထင်တယ်တော့ Brewmaster အဓိကသူက zoo ကိုထိန်းရင်လို့ zoo နိုင်တယ် Brew ကအဲ့ဒါကြောင့်မို့လို့ Brewmaster ပစ်လိုက်တယ်ဟိုဘက်စပယ်ကြီးကြောက်စရာမလိုပဲနဲ့ပြေးဝင်မဲ့ hero မျိုးလိုတာဗျာသိလားအဲ့ Brewmaster အဲ့လို off lane မျိုးကောင်းတယ်ဒါပေမဲ့ lane တော့မ strong Brew ကအပေါင်းခံနေတော့မဟုတ်လို့အပေါင်းခံနေတဲ့ bro တို့ရေဘာပေါင်းကျင်လဲမပေါင်းခံတဲ့လူရှိတယ်အပေါင်းခံပြီးငွေသွင်းမောင်ဖုံးခလုံးစီမှာတွင်းတူးစီတဲ့ဒီလန်ထဲမှာတော့ဟိအောင်စန္ဒပြပွဲတွေကတော့ဖြစ်တော့မှာပဲအဲ့ဒါမှဆန္ဒပြပွဲဖြစ်တော့မှာပဲဒီအနေထားဆိုရင်တော့တေးကြပါအဲ့ Glazer family ကတွားပြီဒီကောင်นี่အဲ့အတင်းကိုရောင်းအောင်မရောင်းရင်အားလုံးဆန္ဒရဲ့ဝိုင်းပြတော့ဟုတ်လားမကြည့်ပြီဒါကြီးကဆောင်းရ aggressive ဆန်တယ် UAG ကအမြဲအတိုင်းပဲတခါကျသူ mana ဆိုင်နဲ့ဆော့ရပေါ့နော်တော့တော်တော်လေး aggressive ဆန်မယ် shaker တော့မထိပါဘူးဒါ Brewmaster အနေနဲ့တော့ရောင်းအောင်ပြန်ထွက်သွားပါသေးတယ် nice ဒါ tree ကလိုက်လို့ပေါ့နော်မဟုတ်ရင်တော့ sub က shaker ဒီနဲ့ရမှာပဲsub ကတော့သူ shaker ကခုနပြောရမယ်ဆိုရင်တော့ဒီတိုင်းလေးပဲမထိလဲရရဆိုတဲ့အနေထား blood right ပေါက်ဖို့တော့ပဲတုံးလိုက်တာဗျနည်းလေးတန်ဝိုင်းအောင်ရပါပြီကျွန်တော်အလဲမှာပြောနေနေပဲကျွန်တော်နောက်က Tiger ရဲ့ best shot ပတ်မှုနဲ့အတူတော့ BCM မင်းမ Razor ရသွားပြီ nice ကျွန်တော် fast flat ကြီးရသွားတာပေါ့ Razor ကြီးကိုရတာပြီးရတာလဲမဇူးကြီးဗျ share ပဲအဲ့တော့ဒီမှာ BCM လောက်သွားတဲ့ mechanic တွေသဘောကျတယ်ဒီမှာ Razor တေနေရပေါ့နော် Razor တေနေတော့ tower တွေကို crit ထဲလိုက်တယ်မြန်ဆန်အဲ့တော့ဒီမှာဆို crit 2ကောင်လောက်လွတ်တယ်မဟုတ်တအုံလုံးနီးပါတော့လွတ်လောက်တယ်ဗျ3အောင်လောက်လွတ်သွား HBN ငါတိတယ်တာကြီးမပြောနဲ့မပြောကြပါနဲ့တော်ပါတော့ okay ကျွန်တော် BCN တန်နာကော nice အပေါ်မှာလားအောက်မှာလားအောက်မှာ K1 ကိုရသွားတယ်ကျွန်တော် Tiger အနေနဲ့တော့ rebound dispo နဲ့ like ကတ်ထားနေတူပါတယ်နေထားကျွန်တော် ADF က level 6တော့မရသေးဘူးဒီချိန်မှာတော့ Uragi အပေါ်လမ်းမှာ whisper ကိုထည့်ရပြီကျွန်တော်ပြောတယ် bro trust me bro crowd က trust me KC ကနေဆော့ရပြီနိုင်ဝိုင်းလားဟိုကြီးက Uragi ကမယ်ကဲရ ADF လို့ off lane နဲ့မဆော့ကျင်တော့ဘူးတဲ့ကဲရ ADF လို့ off lane နဲ့မဆော့ကျင်တော့ဒီမတာမှာလေအဲ့လို off lane နေရာသိရမလားဟိုဘယ်လိုပြောရမလဲတို့ AFK ပြီးဆော့တဲ့ပုံစံမတာဗျာသိလားဘယ်လိုဖြစ်ဟိုအရန်ကြီးတော့မတိတာဟုတ်တယ်ဒါပေမဲ့ ADF လို့ game ADF လို့ off lane မျိုးနဲ့ဆော့ရတာတော့နည်းနည်းကြီးတယ်မှန်တိုင်းပြောတာ HPN နဲ့ emotion ဘိုင်းမှာ like a kid what
တင်မဆော့လဲအောက်မှာအဆင်ပြေတယ်တော်တော်အဆင်ပြေအာဇာဝါရီယာကြီးက level တော်တော်တိုင်ပတ်နေအာဇာဝါရီယာ level 3တင်မဆော့ level 5เนาะတိတ်မကြရင်သူ level 6ရလိမ့်မယ် level 6ရရင်လိုက်လုပ်လိမ့်မယ်ပြီးတော့အခုချိန်တော့တိုင်ကဘာမှလုပ်ပေးကြမလို့ဗျာတည်တာထားခဲ့လို့ရပြီတင်မဆော့ရဲ့အဓိကအားသာချက်အဲ့ဒါပဲ solo level ယူလို့တယောက်တည်းယူလို့ရတယ်လိမ့်မှာတယောက်တည်းနေလို့ရတယ်အဲ့ချိန်မှာ position 4ကသူလုံးချင်တဲ့အလုပ်မှန်သမျှအကုန်လုံးလို့ရတယ်ဘယ်လင်းကိုကူညီခြင်းလဲတောင်းလဲ run သွားခဲ့မလား crash တက်မလားTP ကြမလားကြိုက်တာလုပ်လို့ရတယ်တင်မဆော့ကိုတယောက်တည်းထားခဲ့လို့ရတဲ့အနေထားမှာရှိတယ်တင်မဆော့တွေကလည်းပြီးတော့ mobility ကလည်းမြင့်တယ်ဒီကတော့တင်မချင်းပေါ့နော်သူရဲ့တင်မချင်းက4စက္ကန့်ပဲကူတောင်ရှိပြီးတော့အရန်မြန်နေဗျာနော်အဲ့တော့ဒီဘက်ကြည့်မယ်ဆိုလဲအာဆာဝါရီယာနဲ့ enchanter ဖြစ်နေဆို live ဖမ်းလို့မရအောင်အဲ့တင်မချင်းကသူတို့ live တိုင်နှစ်ခါတော့ထွက်မှာပဲဘလုံးဝမလွယ်ဘူး Online video game with real people, you can't just pause it. တော့ပြီငါတို့ဒီပဲကွာ5Z လောက်ပြတ်လိုက်ကွာတခါတည်း 5Z လောက်ပြတ်လိုက် 5Z လောက်ပြတ်လိုက်ပြတ်ချင်တယ်သူတို့ 5Z လောက်ပြတ်လိုက်အဲ့ဒါနီးပြပါတခါတည်းကြီးရောပြတ်ချင်လဲလို့ 5Z လို့ 6Z လို့အဲ့ ban force ဆိုတဲ့အတင်းကိုပြတ်ပလိုက်ရှုပ်လို့ဒီတိုင်းတော့မပြတ်နဲ့ဟဲ့လားအဲ့လို 1Z 2Z လောက်မပြတ်နဲ့ 5Z လောက်ပြတ်ပလိုက် Renato ဒီပါလဲကမ်းဘက်ပြမနေ Renato တွင်းတယ် Renato မကန်နဲ့ကွာတည်တယ်မလို့ရှောက်လို့နေအဲ့ဒါပြီးသွားပြီအဲ့တင်းကအဲ့ဒါမှပြောင်းလဲလို့ရတယ်တောက်ယူအင်္ဂလန်သားတွေနိုင်ငံရေးအရာဘောလုံးကန်နေလို့ပေါ့တည်မှာအင်္ဂလန်သားတွေပဲကြီးစိုးနေတဲ့အတင်းကသွားတာပဲအင်ကောင်းကြီးတယ်ကောင်နေတောက်ယူလို့ကျွန်တော်ဟို movement speed တော်တော်မြန်တယ် Gorgeous Fisher ပြန်ပြီးစပ်ချင်းနေကြီးနေတော့မယ် Shaggy ကမမှန်တော့မှန်ဘူးအဲ့တော့ Russian နဲ့ deny ဖို့ကြိုးစားကြည့်မယ်နဲ့တူတယ်ဒါမဲ့လည်းကျွန်တော် BCN အနေနဲ့ရအောင်တော့ let's say စားသွားပါတယ်ဒီချိန်မှာကျွန်တော် C smile အနေနဲ့တော့အောက်မှာ run တော့ရရဗျ AC ပဲဒီရတေးကြတော့ဆက်ငယ်သားလေးဖြစ်လာမှာ attitude ပိုင်းမှာSam ကတော့အရင်တော့တောက်စစ်တယ်ဒါပေမဲ့သူ့အသင်းကိုတော့သူက positive ပေးတယ်အဲ့တခုတော့ကြိုက်တယ်တောက်စစ်တော့တောက်စစ်တယ်အဲ့နောက်မှာ C smile ပြန်ရောက်လာတဲ့အချိန်မှာ Yogi တဲပဲ TP ထောက်တယ်နောက်မှာ Shaggy နဲ့မှထပ်ထောက်ပေးပါတယ် Sam Shaggy ကရဲ့အသက်ပဲကျန်တော့တယ်ဗောနော်သူလည်း TP ထောက်ပြီးပြန်ထပ်သွားရဲဆိုရင် C smile သူ့ရဲ့ TP တစ်ချက်ကတော့ GG ဝါကြီးဒါပေမဲ့ Sub ပဲကိုသွားဆိုတော့တိတယ်ဒါပေမဲ့ C smile နဲ့ live ချေဆုံးတော့မရတော့ပါဘူး reaction ကတော့ဆောင်းရမ်းကောင်းတယ်ဗျနိုင်ပါပြည့်တူတော်တော်ဝစ်ကြီးတာတော်သေးတယ်ဗျ OG နိုင်လို့တော်သေးတယ်မင်းကရှုံးမှာလူပိုင်တော့ခေါ်လိုက်တော့ရရမလားရတာဗောဟာဘရိုတို့ကကျွန်တော်ပြောတယ်ဘရိုမနေ့ရတွေကဒီနေ့ထိဗျာကျွန်တော်ပြောတဲ့ဟာတွေတခုမှမမှားသေးဘူးဘရိုတေးကြခြင်းနဲ့ဆိုရင်လောင်းကျွန်တော်တော့လောင်းသားမလုပ်ဒါပေမဲ့တမယောက်အဲ့လိုပြောရင်မှန်တာများတယ်လောင်းသားမလုပ်ဘူးဆိုတာပွဲလောင်းရတာမကြိုက်ကြာလို့နားလိုက်ပြီဒီမှာ C smile dispo နဲ့ Russian pit ထဲတော့မားခံလိုက်ရတယ်နောက်ကနေပဲ alighting နည်းနည်းလိုက်ပေးတယ် Heavenly Jam မထိပါဘူးအဲ့တော့မ slow ပါဘူးတော့ rebound နဲ့ရအောင်တော့ slow တယ် dispo ကတော့ကူတောင်2 second Asawari ရဲ့လာကူညီရတဲ့အနေထားတော့ရောက်နေပြီနောက်မှာတော့ကျွန်တော် ultimate တော့ပြစ်တော့ပေးလိုက်ပြီးတော့ပဲ BCN နဲ့တခါရဲဖြတ်ပလိုက်တာဗျကျွန်တော် Shaggy လေးရတယ်လှလှပေါ့ပေါ့ပဲ K1 နေတော့ Shaggy နဲ့ပဲတန်သွားဆိုမဲ့ဒီဘက်မှာတော့ BCN တကောင်ကြားထဲမှာအဲ့တော့တော့ gate ထူပြီးတော့ပဲနောက်က Asawari ရဲ့ right click ကြားမှာတော့ BCN ရဲ့ကျွန်တော် dominating ဆုံးသက်သွားပြီ no ဟုတ်တော့လေဟုတ်ပါကျွန်တော် BCN တကောင်နဲ့တတ်ထားတာမသိဘူး9ကောင် dominating သူ4ကောင်တတ်ထားတာဗျ project ဘက်ကနေပါမယ်ဟိုနေ့ကလည်းဘုံကြောင်ရောက်ပြီးသွားပြီဟိုတခါတလေပါအဲ့ဒါ rebound ကျွန်တော် dispo မှာဖို့တော့နည်းနည်းလေးလှမ်းသွားတယ် tiger rebound တော့ကောင်းတယ်ဗျနောက်မှာ stinger နဲ့ level 2နဲ့ slow ပြီးတော့ပဲအဲ့နောက်မှာ C smile plus မှာတော့မထိပါဘူး tiger ပြေးလို့တော့မလွတ်လောက် dispo တော့မတုံးသေးဘူးအဲ့နောက်မှာ rebound သုံးဖို့တော့ချင်းကြည့်နေတော့မယ် fairy fire နှိပ်တယ်ဆိုမဲ့လေ damage ကတော့လောက်နေတော့မယ်ဗျဒီချိန်မှာ ADF ကြီးကတော့တော်တော်လေးအောက်လမ်းမှာတော့ကြီးစိုးနေပေါ့နော်နောက်ဘက်ထိတ်ဆုံးမှာကျွန်တော် zoo ထိတ်ဆုံးမှာပဲ
နောက်ကတော့ဇူးကထိတ်ဆုံးမှာသူ့အနေနဲ့ကတော့ကာယာပဲရင်သွားရတယ်ဗျာနော်ဒါပုံမှန်ပါပဲကျွန်တော်မန်နာလောက်ဖို့အတွက် item တွေပဲအရင်ပေးထားရဲဇူးဒါပြီးမှပဲကျွန်တော်တို့ escape item တွေသွားမယ်ပြီးရင်15မိနစ်ရောက်ရှက်ဝင်မယ်ဒါတွေပဲ damage စောင့်ရမ်းလောက်တယ်ပုံမှန် rebound dispo နဲ့ TP cancel သွားပြီးတော့ပဲ Uragi nice ကျွန်တော် Blue Master တော့ရပြီ Tiger Marcy အနေနဲ့တော့လုံးဝ in time ပဲဗျာနော်လုံးဝ in time ပါပဲ 5 мажоров выиграл в доте. А. ဝန်နေစ်ဘက်က Twitch ကိုကြည့်ရတဲ့နဲ့ဂေးတော်တော်များနေပြီ duration over နိုင်လား bro အဲ့တော့ကျွန်တော်မသိဘူး bro အဲ့တော့ကျွန်တော်မသိduration ဟာရမှာ bro အမှန်တိုင်းပြောရမယ်ဆိုမလောင်းတာကောင်းတယ်ရွေးချယ်ရတာအရင်များရတယ် duration ကြီးကျွန်တော်မကြဘူးကျွန်တော် duration ပြိတ္တမဟုတ်ကျွန်တော် first tank ပြိတ္တ first tank လောင်းရင်လောင်းနေမလောင်းရင်လည်းအဲ့လိုဟာလိုက်လောင်းနေ dispo နောက်မှာ stinger နောက်တော့ light တော့ကတ်ထားပါဘောနော်ဟိုဘက်မှာလည်း fisher နဲ့ sub ကိုတားတယ်ဒါပေမဲ့ sub ကတော့ဘာမှဖြစ်တော့မှာတော့မဟုတ်ဘူးပြေးလို့ရပါပြီကျွန်တော်ဒီမှာ power shot ပြန်ပစ်သွားတယ်10 down goal တစ်ချက်မှာတော့ ATF ကတင်မချိနေပဲ razor enchanter နှစ်ကောင်လုံးသေးတယ်ဗျ OG နေနဲ့ first tank ရောက်ပြီးတော့နောက်တစ်ချီလို့နှစ်ကောင်ပဲလို့တော့ရယ်နောက်အနေနဲ့ 2k အောင်လီသွားပြီearly minute နေပါပဲပေါ့နော်ဒီဘက်မှာ Uragi ကျွန်တော် Goji နောက် light chase ရ rapture ဖောက်ထားတယ်နောက်မှာ power shot နဲ့ပဲ niceဒါပေမဲ့မလောက်တော့ထင်တာဗျဒါပေမဲ့ sub နေနဲ့တော့သူ့ရဲ့ power shot တပေါက်မှာတော့3က damage သွားလောက်ပြီးတော့ပဲ shaker ဘာထက်ကြ3ယောက်တည်တယ်ကျွန်တော်အောက်မှာ plasma ခွဲပြီးတော့ကျွန်တော် Marcy ကိုပြန်ပါခေါ်သေးတယ် nice ကျွန်တော် Blue Master အနေနဲ့တော့သူရသမျှတော့ plasma တွေ sorry အဲ့ဒါ prime ပြောတာပါ prime ခွဲပြီးတော့ပဲတောက်လျှောက် live white တာဗျရမော် stinger တကောင်တော့ live မဲ့ချိန်မှာပဲနောက်မှာကျွန်တော် Santa Brew တွေလာတော့ပေးသွားပါသေးတယ်ချိန်နဲ့ချက်ကြည့်နေတယ် shaker တော့မထိဘူးအပေါ်မှာတော့ sub တေးသွားပြီဒီဘက်မှာတော့ထပ်ပြီးတင်မချင်းကျွန်တော်နံပြားအသိenchanter ရှော့ပြီး Uragi TP nice ဆက်ဆက်ဖြစ်သွားပြီဗျ ADF ทีနဲ့တော့ level 2တွေကတော့တောက်လျှောက်စပန်ပြီးတော့ပြေးလို့ရတဲ့အနေထားမှာ C smite ဘောင်းမလုပ်လို့ရအောင်မဟုတ်ဒါပေမဲ့နည်းနည်းလေးတော့ live ပြီးတော့ပဲ plasma လေးတော့ live ခွဲပေးထားပါတယ်razor အနေနဲ့တော့ ADF ကိုတက်တဲ့နေရာမှာတော်တော်လေးခက်ခဲရှိရဗျ ADF နေရာတော့ first item တော့ပုံမှန်တိုက်တန်ပါပဲ EU ရဲ့အရင်သွားမယ်ပေါ့နော်ဟိုဘက် Asa Warrior ဖြစ်နေရဆိုတော့လေသူရဲ့ EU ရဲ့အလုပ်ဖြစ်တယ်ပြီးတော့ကျွန်တော် Blasica ပါနေရဆိုတဲ့အတွက် TP ထောက်မဲ့တဲ့နေကိုလည်းကြောက်စရာမလိုဘူးပေါ့နော်သူကိုယ်တိုင်ဒါ TP လေးလည်းဖြတ်ပေးလို့ရတယ်ဆိုတော့ EU ကကျွန်တော်ဒါတင်မဆောင်းနဲ့တော်တော်လိုက်တယ်ဗျဟော3ကြီးလေဟာ3ကြီးလေရောနေမြန်မာ national အသင်းနဲ့ကန်တော့အဲ့လောက်ဂိုးမပြတ်တော့ပါဘူးဒီချိန်တော့ Asa Warrior Russian key တော့တိသွားပြီ second တော့ထပ်သိမ်းပြီးဖို့ကြိုးစားရဆိုမှလည်းကျွန်တော် K1 နေနဲ့ Russian တော့ရအောင်တော့ယူပါတယ်ဗျဒီမှာ Tiger အနေနဲ့ Blue Master တော့ပြစ်တော့ထိမ့်မိတာနောက်မှာတော့ Primary Spray တော့ထွက်သွားပြီ no သွားပြီကျွန်တော် Tiger တော့ပြန်တီလောက်ပြီ Okay Tiger ပြန်တော့မောက်သွားပြီဗျဒီမှာတော့ကျွန်တော်ဆိုင်ကလုံးနဲ့ပတင်မဆော့တော့ထိမ့်မိထားရဆိုမှလည်းနောက်ကနေပဲဇူးအိုးဒိုင်းလေးနဲ့ပို့နည်းနည်းလေးနောက်ကျသွားတဲ့အနေထားဘောမှာတော့ Asa Warrior တကောင်တော့ရှိတယ် ADN နဲ့တော့ညှိနေပြီ ADN EU တော့ဖြတ်တင်လိုက်တယ်ဟိုဘက်မှာပြန်တော့ Blue Master နောက်ပြန်ကပ်ပြီးတော့ Blue Master ကျွန်တော်တင်မဆော့ level 1 2 3ကျောင်းမှာတော့ပြတ်သွားပြီဗျဒီဘက်မှာတော့ Asa Warrior ဇူးနောက်ကိုလိုက်တယ်ဆိုမှလည်း Fisher တော့လလပဆောင်သွားသေးတယ်ပြီးရင်ပြေးတဲ့နေရာမှာသူဆရာကြရဗျကျွန်တော်စပေးတော့ပြန်ပေးလို့ရပါပြီဒီဘက်မှာတော့ထပ်ပြီးတော့ပဲဂိုကြီးကပြေးဝင်လာဆိုတဲ့အနေထားမှာတော့ Ego Slam နဲ့အတူပဲအပါတော့ခေါ်သွားသေးတယ်ဗျဇူး
ကျွန်တော်အနာကလာရဲ့အနေထားမှာတော့ဂိုဂျီယာရဲ့ Echo Slam လှပပလေးနဲ့ connect ဖြစ်သွားပြီးတော့ပဲဇူးတော့ပြန်ပေါက်သွားတယ်ဒါမဲ့လည်းကျွန်တော်2-4-3 break မစိုးဘူးဒီမှာ unleash နဲ့ seasman ကိုလာပြီး tiger လာထိုးနေတယ်နောက်မှာတော့ကျွန်တော် stinger ပြန်ရောက်လာပြီး AD သွေးနည်းနည်းလေးနဲ့နောက်မှာတင်မချင်း walling death ဆိုမဲ့ damage မလောက်သေးဘူးပြ tiger ကျွန်တော် over commit ဖြစ်သွားပြီးတော့ပဲ3-4-3 break တော့ဖြစ်သွားပါတယ်ညမစောလည်းတော်တော်သွေးနေနေဆိုတော့သူ့အနေနဲ့ဒါနောက်ထပ် spare နောက်ထပ်ပေးလို့တော့မရဘူးဖြစ်နေဗျကျွန်တော်ဘောလုံးကန်တက်သေးတယ်ဒီကွာကြက်သိတုံးလိုက်တာလို့စောက်ကြက်သိတုံးလိုက်တာမန်ယူရဲ့မင်းတို့ကောင်နေအားပေးရကြုံမှန်းလိုက်တာဘယ်4စီးလားမဟုတ်ပါဘူး3စီးပါမနောက်ပါနဲ့ဒီဘဲတွေကတမျိုးပထမပိုင်းမှရှိသေးတယ် Rain probability က 3% ပါတဲ့4စီးလားတကယ်ကြီးဒီမှာ goal score မတက်သေးဘူးကျွန်တော်စီမှာစောက်ရှောက်မရှိတာဟျောင်းကြီးစောက်ရှောက်မရှိတဲ့အတင်းကွာတကယ်စောက်ရှောက်မရှိတဲ့အတင်းဒီပဲဗန်ဖို့လို့အတင်းမျိုးဗန်ဖို့လို့အတင်းမျိုးအရင်တော့73ကွာတိလားအဆင်း73อ่ะကောင်ကွာတိလားအဆင်း73อ่ะကောင် तू အဲ့လောက်ရှုံးတာကွာတိလားအဆင်း73နော်စောက်အားကိုတို့များလိုက်တာမန်ယူကောင်နေရကိုပြောလဲပြောချင်တယ်ရပဲလားသူတောင်းပြေးတော့မထားပါတော့ဒီမှာဒီဘက်ပဲကြီးလိုက်ပါမယ်ကွာအားကိုတို့အရန်များပါတယ်မကြီးတော့ဘူးဘိုးစကိုကမကြီးတော့ဘူးလာလဲမပြောကြနဲ့အဲချောင်းဆိုအဲချောင်းတို့တငယ်ချင်းတွေကိုလည်းမပေါင်းတော့ဘူးကျွန်တော် ADF တေးပြီးဂျားထဲမှာပြန်မောက်သွားတယ်9ယောက်ဂျားထဲမှာကျွန်တော် sub ကို ADF ကိုတေးတယ်ဗျတော့ကြက်တည်တုံးတင်ကြက်တုံးတင်ဒီမှာပါငါရဲ့ prediction နဲ့မားကုန်တဲ့ဒုက္ခပဲခဏနေ call လိုက်ဘယ်သူရမလဲ call လိုက် street ဘယ်လိုရှိလဲ Blacky က3 ဒါလေးကမစိုးเนาะ call လိုက်ရဖို့အချိန်နေလို့ရှိတယ်ဟိုဘက်ကဘယ်လိုရှိဟိုဘက်ကအာဆာဝါရီရှိနေတယ်တွေ့တယ်အဓိကတော့ Tiger အဲ့လိုတော်စနေတာဗျအဓိကသူတော်စနေတာတော်စနေတာမားရလို့ပြောရမှာပဲတစ်ဖက် Razor BKB ရလာပြီသူတို့ spy တယ်နေဖြစ်လာပြီပေါ့နော် Asa Water လည်းတိတ်မကြခင် BKB ရတော့မယ်โอเค smoke နဲ့ပဲ shaker တော့ရလာမယ်ထင်တယ်ကျွန်တော် shaker တော့တွေ့ပြီနောက်မှာတော့ zoo အနေနဲ့တော့ align နေပါတယ်တခါလေးပဲတန်တော့ကိုမပြစ်ချတာအဲနောက်မှာတော့ Asa Water အနေနဲ့နောက်မှာကျွန်တော် shaker နဲ့တော့ထိန်းခံထားရဲဆိုမဲ့ enrageဒီမှာ EU နဲ့ဖြတ်တင်ထားတယ်နောက်မှာတော့ ADF ကတင်မ chain damage ဒီကြားမှာတော့ double kill for ADF nice ကျွန်တော် Asa Water ပါရသွားတာတော့တန်သွားပြီဗျာနော်ကျွန်တော် shaker တကောင်နဲ့ smoke နဲ့ပြီးသွားမယ်ဆိုတော့မတန်ဘူးဆိုမှကျွန်တော် Asa Water ပါထပ်ကြားလိုက်တာတော့ဒါ OG တော့တော်တော်လေးတော့အနှစ်ကြရလို့ပြောရမယ်တော်တော်လေးဒါအချီးရလိုက်တယ်ပေါ့နော်ဒီ hero ကြီးရတော့တန်တယ်ကျွန်တော် zoo အနေနဲ့ကတော့ပုံမှန်ဆိုတော့စန်ကာယာတွေသွားတဲ့ကြရဆိုမဲ့ဒီဇူကကျွန်တော်အီတာရီရဲ့သွားလောက်မယ်ဗျအနေထားတော့ဘက်အာဆာဝါရီယာနဲ့သူနောက်ကတ်လာမယ့်အနေထားပေါ့နော်ဘရူးမာစတာနဲ့အာဆာဝါရီယာပေါင်းပြီးသူနောက်ကတ်လာမယ့်အနေထားအဲအနေထားမှာတော့ဇူအနေနဲ့ကျွန်တော် goal scepter လေးတည်တာတော့ကောင်းတယ်ဟိုဘက် BKB duration တွေပါတယ်ဆိုလဲဒါသူတွက်နေအလုံးရှုပ်လောက်တယ်ပေါ့နော်4 second လောက်ဆိုလဲမစိုးပါဘူးအဲ့တော့ Mega Tower တော့ Tiger ADF နှစ်ယောက်လာဖို့ပြီးတော့ပဲ First Tower တစ်လုံးတော့ဒါ18မိနစ်အနေထားမှာတော့ OG နေတော့ပြန်တော့ရလိုက်ပါတယ်Razor အနေနဲ့တော့ပုံမှန်တိုင်းပဲပေါ့နော် C smile အနေနဲ့တော့ဘာမှဟန်မဆောင်ဘူးသူပုံမှန်သွားနေကြအတိုင်းကျွန်တော် Razor ကို BKB နဲ့ refresher ပဲသွားမှာဗျအဲ Razor ပဲ refresher BKB နဲ့ကတော်တော်လေးတော့ strong နေဘာမှတိတ်မလို့ပေါ့နော် Razor ဆိုတဲ့ hero ကြီးကသူစပယ်အကုန်နှိပ်လိုက်တာနဲ့ဗတဲ့မှ damage auto ထွက်တာ
ကြည့်တော့5 လောက်ကျွန်တော်ပါဇက်ပေါ်ကြီးနဲ့ပြောလိုက်တာဗျာရှုံးရင်လည်းအဲ့လိုကောင်းပါရဲ့ရှုံးအဲ့လိုရှုံးတာပဲကောင်းပါရဲ့အဲ့လိုရှုံးမှအဲ့ကောင်ကြီးစောင့်မှတ်ရှိမှာဒီလားအဲ့လိုရှုံးမှအဲ့ကောင်ကြီးစောင့်မှတ်ရှိမှာအဲ့နီးပြကြီးလည်းထက်ခဲ့လာမယ်ဘာနီးပြမှမကြံတော့ဘူးမင်းတို့ခေါ်ချင်းကိုရိုကီပဲရှိတော့တယ်ကုန်နေပြီလူလဲဆပ်တို့ဘာလို့ရှိရခေါ်ချင်းသိလားမ no day တို့ဆပ်တို့ဒီလောက်ပဲကြံတော့တယ်အကုန်ကုန်နေပြီနီးပြကလည်းဒါကနီးပြနဲ့မဆိုင်ကန်ရဲ့လူတွေအစောဆုံးပိုင်းရှင်းကောင်းနေပဲမင်းမအရင်လိုတင်းကြီးဖြစ်ဖို့ဟုတ်တယ်တင်းကြီးလို့ပြောလို့မရတော့ဘူးသိလားအေဗာတန်လောက်ဟိုးကျင်ကအေဗာတန်လောက်ပဲရှိတော့တယ်နီးပြတွေပဲစွတ်ချင်းနေငါတို့ special one မော်ကြီးကိုချင်းလိုက်တဲ့ဒီမှာစောက်ကြက်တီတုံးတာပဲမော်ကြီးနဲ့တော့အဆင်ပြေနေတာ哦နောက်မှရှိရမလို့တော့6ပြောက်အသင်းတိုင်းလူစင်ညာအရေးထိုးနေပြီ AC တဲ့ဟုတ်ပါရှုံးဗျာတန်းမှဆင်ရှုံးတော့I don't know အိုးအဲကိုဆိုလိုနောက်မှသူတို့အီတာရီပြန်ထိုးတာ Fisher ဆိုမဲ့ Dead TP ထောက်လို့ရတော့မထောက်ဘူးဗျာနော်ပြန်ပြီးတော့တန်တာကောရီဘာပြန်ကျွေးသွားတယ်ရသမျှ damage ပြန်ပေးပြီးတော့ပဲအဲ့မှာသွေးနေနေတဲ့ ES ကိုတော့တင်မချင်းတော့ရလိုက်ပြီဟိုမှာတော့ကျွန်တော် Razor အနေနဲ့တော့မလိုအပ်ဖ ೇನೆ ပေါ့နော် BKB ထောက်ဖို့ကြိုးစားနေရယ်ဒီမှာ Cyclone နဲ့ကျွန်တော် UAG တော့ပြင်းမြောက်ထားတယ်နောက်မှာခဲထက်ကျွေးပြီးတော့ UAG အော်အကောင်မှာလာထောင်းသွားသေးတယ်ဒါပေမဲ့ UAG နဲ့ BKB ရှိရယ်ပေါ့နော်နည်းနည်းလေးပြန်လဲဖို့ကြိုးစားကြည့်ရမယ်နေတာအဲ့မှာ Rebound နဲ့ပြေးဝင်သွားပြီး Dispose နဲ့တော့တောက်လျှောက်လိုက်ထိုးတဲ့အနေတောင်းမှာကျွန်တော် ADF နဲ့တော့ Dominating ရသွားပြီးတော့ပဲကျွန်တော်ဒါ Razor တကောင်တော့ကြာသွားပြီဗျဒီဘက်မှာ Sub ထပ်ပြက်အောင်မှာလဲ Yes Asawar ရဲ့ခုတ်ချက်ကြောင်းမှာတော့ကျွန်တော်နှစ်ကောင်ပြန်ပြီးလိုက်ရပြီးတော့ပဲဇူးရဲ့တီဆုံးချင်းအလကားတော့မဖြစ်သွားပါဘူးကျွန်တော် Trade Key လေးတော့ပြန်ရလိုက်ပါတယ်ဒါမှဒီဘက်တဲမှာတော့ဒါ Shaker မပါသေးဘူးပေါ့နော်ကျွန်တော် Brewmaster Less Speed ရတော်တော်အလုံးဖြစ်နေဗျ Whisper Brewmaster မစိုးဘူးသူလိမ့်မှာနည်းနည်းကြီးတယ်ဆိုမဲ့လည်းအဓိက gain ကောင်းနေတာအဓိကပဲကျွန်တော် ADF နဲ့တော့ 1/1 နေတော့တွေ့ပြီ Whisper ADF ကျွန်တော် Duo ဒီဘက်မှာ Battle တော့ဆိုင်နေပါတယ်ADF light ချေဆုံးမှတော့မသိဘူးနော်ဒါပေမဲ့ကောင်းတဲ့အနေထားတော့မဟုတ်ဘူးဗျနောက်မှာတော့ဒါမာစီတော့ပြန်တော့ဆင်းလာပါပြီโอเค test mode တဲ့ဒီကတော့သူတို့ team fight တစ်ခုလောက်တော့ OG တွေနဲ့နိုင်ဖို့တော့လိုအပ်နေတဲ့အနေထားမှာတော့ smoke နဲ့ပဲသူတို့လိုအပ်နေတဲ့ team fight ကိုရှာဖွေနိုင်မလားသိရမှာဗျအလဲမှာတော့ Gorgeous Sting ကနှစ်ကောင်တော့တွေ့တယ် ADF သူရင်ပြေးဝင်မလားမလားမသိဘူးမတွေ့ဘူး Heaven Channel မိသွားတဲ့အနေထားမှာတော့ကျွန်တော်တင်မချိနေကြရမှာတခါရဲပြက်ပြီး Shake က31 second တေသွားပြီဗျ UN နဲ့ပဲထက်ပြီးတော့ Razor တော့ဖြတ်မြောက်ပေးထားတယ်နောက်မှာ Razor BKB နဲ့ပဲပြန်ထွက်လို့ရသွားတဲ့အချိန်မှာ Rapture ပြစ်ထဲလိုက်ပြီအဲနောက်မှာ TB တဲထောက်တယ်နောက်မှာတော့Blazy ကရဲ့ကျွန်တော်ဒါ force မှုတွေကြောင့် Gorgia နေတော့ Viper တော့ပြန်ထွက်လာရဲဗျမလွယ်တဲ့အနေထားမှာ Shake နဲ့နည်းနည်းများ goal 3မိသွားပြီလားဗောနော်အဲနောက်မှာ ADF နေနဲ့အချိန်ကြီးတော့ကြည့်နေတော့မယ်နောက်မှာလည်း Razor sorry BZN အနေနဲ့တော့အရင်ဆုံးကျွန်တော် observer တော့အရင်ပြစ်ချိုးထားရဗျတော့ ADF ရွာနေတယ်ကိုကြီးအောင်ရမလားဆိုပြီးတော့စိတ်တက်နေပဲဒါပေမဲ့ तू ကသွေးတော်တော်လေးလိုသွားပြီးတော့ပဲ ADF နောက်ဆုံးမှာ EUL 3ပြည့်နေတာနောက်မှာ Italia ဖြတ်ထိုးပေးရသေးတယ်ဆိုရင်နောက်မှာ ADF ပြေးလို့ရသွားပြီဗျ Tiger အနေနဲ့ rebound နဲ့ပဲထပ်ပြီးတော့ movement speed တွေပတ်ပေးရသေးတယ် Tiger တယောက်တော့ပေးရတော့မယ်ပေါ့နော်ဒါပေမဲ့ slow ရဆိုရင်အနေထားမှာတော့ကြားသမျှ Tiger spray တော့ပြန်တော့ပေးသွားပါသေးတယ် Shake လည်းဘယ်သူမှမထီပါဘူး sub ဖြစ်ချင်တော့ဗဒဲဆိုင်ဝတော့လောက်ပါရအနေထားတော့မဟုတ်ဘူးဗျအဓိကတော့ကျွန်တော် Plastica အနေနဲ့လည်းသွေးရလည်းနည်းနေတယ်ပြီးတော့ Tanago အနေနဲ့ရှိတယ်ဆိုမှလည်း ADF အနေနဲ့လည်း ready မဖြစ်တဲ့အနေထားအဲ့တော့ OG နဲ့ခဏလေးပြန်ပတ်ထားတော့ပိုကောင်းတယ်ဒီချိန်မှာ Roshan ပြန်ထွက်နေပြီဒီကောက် Roshan မှာတော့ရှက်ပါမှာပေါ့နော်အဲ့ချိန်မှာ Asawar ရဲ့ Double Damage ပေါက်ထားတော့ OG တော့တကယ်မကောင်းဘူးအဲ့တော့ကာပေးထားတယ်အလဲမှာတော့ AD ရသမျှတော့လူတွေ3ယောက်လုံးဆွဲခေါ်တဲ့အနေထားမှာတော့ Roshan ပစ်ထဲမှာ2ကောင်နဲ့ရှိတာတော့ OG ကတီးလောက်ဗျ Sub ကိုတော့အရင်ပြေးချရတယ်ဆိုမှ Sub မတီးလောက်အဲနောက်မှာတော့ Italia ရဲ့တန်တော်ကောနဲ့ပဲ Asawar ရဲ့မောက်ဝိုင်းဒီပထမလုံးဝဒါ ADF လောက်သွားတယ်လို့ပြောရမှာပဲဗောနော်ဒီ Okay ကျွန်တော် Asawar ရဲ့ချက်ချင်းပဲဘိုင်ဘတ်တော့ပြန်ထွက်ပါတယ်သူတို့ Roshan ဒါအဆုံးရှုံးမခံနိုင်ဘူးဆိုတာသိတယ်ဗျတော့ ADF 3ယောက်ကိုသူဒါဆွဲခေါ်ပေးသွားလို့ပဲအာဆာဝါရရဗျအာဆာဝါရဘိုင်ဘက်ကြီးနဲ့ထက်တီသွားရင်တော့လှမှာတော့မဟုတ်ဘူးပေါ့နော်ဒါမှလည်းလွယ်တော့မလွယ်တော့ပါဘူး Prime Speed တော့ခွဲသွားအာဆာဝါရနေ Enrage ပါတုံးပြီး Roshan အောင်မရမကယူနေတာ Self Careful နဲ့ပဲ line နောက်ရှက်နေတော့မယ်ဗျ Roshan ပစ်နားပါတော့ကျွန်တော် Roshan အာဆာဝါရကိုရှုပ်ချင်နေဆိုပေမဲ့လည်း Sam နေတော့ပြန်ထွက်သွားရပါတယ်ဒီမှာ Shackle လက်လက်ပနေပဲ Italia ရဲ့နောက်မှာ Lightning နဲ့ပို့ Okay Shaker
ထပ်သေးတယ်ယူရာဂီအနေနဲ့တော့ light ချေဖို့တော့ချိန်နေတော့ကြည်နေတော့မယ်အဲ့နောက်မှာ rapture ရင်တော့ sting ကတော့ပြစ်ဖောက်တာ sub ရှက်ကဲဒီတပွဲလုံးတစ်ခါမှမထိသေးဘူးဒါမှလည်း TP တော့ cancel သွားပါတယ်ကျော် Hiroki လုံရဖို့တော့လုံလောက်သွားသေးတယ်ဗျအဲ့ယူပြန်လာပြီး4-4လူလိမ့်အဲ့တော့နေပါအောင်သူတို့ကအခုလို့လေ goal light တွေကမရအောင်နေတူတယ် ADF လည်း goal light အံ့သွားတယ်လို့ပါ goal light ရဖို့လိုရတယ်နှစ်ပွဲလုံးနှစ်ခုပဲပြီလား OG နဲ့ goal light လို့ပြောတာ OG လောက်တော့ရလောက်မှာပါဒါဆို goal light ရတော့မလွယ်ဘူး ADF လည်းတေသွားတယ်နော် ADF ကမတေမစိုးURG အနေနဲ့ URG တော့ရှိတည်ရဗျ URG ကကျွန်တော်တို့ရဲ့ညှော်လင်းချက်အိမ်မက်လေးဖြစ်မှာ URG goal light ရမှအတင်းနေအောင်ကျွန်တော်ဆိုတော့မအောင်ဆိုတော့ C smart တော့တွေ့ပြီနောက်ကနေ PKB တော့ live ဖို့လေနောက်မှာ PKB ပေးတယ်တဲလင်းတော့ပြန်တော့ live လာပြီတိုက်ကတဲပတီပြီးထောက်သွားပြီနောက်မှာ shaker တော့အရင်တော့ဒီဘက်မှာ ADF press damage နဲ့တူပဲ shaker TV ကြကြချင်းမှာတော့ပြတ်သွားရဗျတင်မစောစီ damage စောက်ရမ်းလာတာဒါဇူးလဲနောက်ကပါဝင်ပါအားဖြည့်သေးရပေါ့နော်ဒါမှဇူးစီက item ဘာမှမဟုတ်သေးဘူးဗျ Etari တစ်ချောင်းလောက်နဲ့ damage လိုက်ပေးနေရပါဇူး damage ရတယ် share ပဲ ADF ကတော့ amplify နေများနေတူပါတယ်ကြည့်ရဒီမှာလဲကျွန်တော် Sangi Kaya amplify spell amplification ကလည်း16ရာခိုင်နှုန်းအဲ့ဒါအောင်မှ तू ကဒီမှာ ban break ကိုလည်းထပ်ပြီး spell amplification ထည့်ထားတယ်တဲလမ်းမှာလည်း spell amplification ယူထားတယ်အဲ့တော့သူစီက spell amplification တော်တော်များတယ်ကျွန်တော် ADF ကျွန်တော် average ကြီးကြတဲ့ Asawari တော့အခါရဲပဲ EUL ပြစ်တင်တာပါနော် self ဒီတစ်ခေါက်မှာ shaker အောင်မထိပါဘူးနောက်ကတော့အကုန်လုံး light ချိတ်လာပြီ self အနေနဲ့ပြဿနာရဲ့ကြားရတော့ထွက်ပြေးဖို့ဘာအပြေမှမရှိရဲ့နောက်တော့ self တေသွားပြီဗျအဲ့နောက်မှာတော့ BKB ကြီးပြီးတော့ refresher on နဲ့ Iron Stone နေကြမှာတော့ supporter နှစ်ကောင်တော့ပေးဆက်လိုက်ရပါတယ်ဒီပွဲတော်တော်လေးမြိုင်နေပေါ့နော်နှစ်သိန်းတော့ဘာဖြစ်မယ်ဆိုရဲအနေထားနှစ်ယောက်လုံးနဲ့မသိတော့ပါဘူးဒါပတရားကိုတပြန်တူပြင်မယ်မားတဲ့တင်ကတော့ရှုံးနေရပါလိမ့်မယ်ADF ချင်းနေတော့ချိုးနေတော့မယ် sub နဲ့ကျွန်တော်မာစီကတော့တိတ်မကြခင်မှာပြန်ထွက်မှာဗျအဲ့တော့အတဲဆိုင်ချင်းတဲ့နေထားတော့မရှိတော့ပါဘူးတော့အမြဲတမ်းအလဲကြနေရတော့အဲ့ရှိကာကြီးများဖြစ်နေလားမသိဘူးနော်အဲ့ရှိကာကိုပဲအမြဲတမ်းပြလုပ်နေရဗျ ADF အနေနဲ့တော့ရှိကာနောက်တော့ဆက်ချေမဲ့နေတာ Welling တက်မှာရှိကာတော်တော်လေးသွင်းနေပါရဲ့အဲ့နောက်မှာ EUL ပြစ်တင်တာတယ်အောက်ကြမှာတော့ကျွန်တော်တခါရဲ့တင်းမချိန်နဲ့ပဲအဆုံးသက် sorry ချာကလာနဲ့ပဲဆုံးသက်ပေးထားရဗျရှိကာတပွဲလုံးဘာမှလုပ်လို့မရနော်ရှိကာအသေးဆုံးတော့ပြောရမှာမသိ211ဒီဘက်မှာ Uraki နဲ့ Asawari ရဲ့1/1 ပဲတယ်တော့ Aegis of Immortal ရှိတယ်ဒီခေါက်တော့ self အနေနဲ့ shaker ထိသွား focus fire နဲ့တော့ down shot တော့ live ဖြစ်တယ်ဗျအဲ့နောက်မှာ rebel dispo နောက်မှာ Alice နဲ့ ထိုးနေနေပဲ K1 အနေနဲ့တသက်တော့ကြာသွားပြီADF အနေနဲ့တော့ target ကတော့ဒါ Asawari စီမှာပဲရှိမှာပြီဒါပေမဲ့ Asawari အိမ်လို့မရတော့ဗျကျွန်တော် BKB ဖွင့်လိုက်ပါတယ်နောက်မှာတော့ blood right ပေးချင်နေတာဒါပေမဲ့ blood right အပေါက်လေးမှာပဲ prime switch ထွက်သွားပြီဗျ self အနေနဲ့ coin တက်ပြီဒါပေမဲ့သူ့မှာတော့ Rayman တော့ကျန်သေးရပေါ့နော် tree line ကြမှာ set ဒါကကုန်းဝင်ရသွားပြီးတော့ TP ကကူတောင်းဖြစ်နေတဲ့အနေထားမှာသူ့အနေနဲ့ power shot နဲ့လမ်းဖောက်လို့ရရဗျဒါပေမဲ့ set နောက်တော့ line မချိတော့ဘူးနောက်ဘက် line မှာရှိတဲ့ကောင်တွေကိုပဲ light ကျင်းနေတယ်ဒီဘက်မှာ ADF ပြဿနာတက်နေပြီဒါပေမဲ့သူက EUL တင်ထား set အနေနဲ့ shaker လောက်ပါလေဒါပေမဲ့ ADF နေတော့ level 3ဝင်မကြဘူးပဲတေသွားသေးရဗျ BGN တကောင်မှထပ်တရားဖို့ရှိရဲ့အဲကို solo fisher 2 man ထပ်ပြီးတော့ပဲ URG နောက်တော့ light ချိဖို့လုံးနေဗျနောက်ကနေပဲ 4 step ပါ light တိုးမေးထားသေးရဆိုမဲ့လေ URG တော့တတ်ဖို့တော့သူတို့အနေနဲ့ဘာမှတော့မလုံလောက်တော့ပါဘူးတိမ်မကောင်းဘူးဗျာတိမ်မကောင်းဗျာဟိုဘက်ကအဓိက Bruma စာပစ်ကြီးရဲ့စောင်းရမ်းလုံးဖြစ်နေတာပေါ့နော် Bruma စာနေတော့ Nate side အဖြစ်နဲ့သူကတော့ refresher over ထပ်သွားအောင်ပါဗျအဲ့တော့ကော3အောင်လုံးဖြတ်ဖို့အတွက်လုံလောက်တဲ့ disable လုံလောက်တဲ့ law တွေမရှိနေတော့တော်စိုးတယ်နော် Blessy ကလည်းထင်လောက်ထိမ strong နေဘူးပေါ့နော်ထင်လောက်ထိမလုံနေဘူးသူ fan နေတော့ item ကြီးကလိုသေးတယ်OG lose ဆိုရင်မ lose တော့သေးဘူး bro ချိန်ကြီးရှိနေတယ်နည်းနည်းကြည့်ပါဦးချိန်ကြီးနိုင်ကိုစီးနဲ့ရှုံးနေတာအဲ့ဒါကိုတိတယ်အေးတိတယ်ဒီပဲအဲ့ဒါတိလားဒီပဲလို့ဘာလို့ခဏခဏထပ်ပြောနေရလဲဒါစစ်ပင်ငယ်ချင်းလေးအဲ့လိုပျော်နေမှာဆိုမေ့နေမှာဆိုလို့ပျော်နေမှာဆိုလို့တော့ကလေးဒါပေါ့မေ့သွားမှာဆိုလို့တချက်ချက်တတိလာလာပေးရဒီပဲစိတ်ဒုက္ခတွေကိုပေးတာဆိုတာဒုတိယကြောင့်မှာ5-4ဖြစ်မှာတိုးတိုးနေရှူရှူဟုတ်တယ်5-4ဖြစ်မှာဟိုဒီကြောင်ကလာသွင်းမယ်ဒီကြောင်တာဝန်နူးနေစေဒီကြောင်ရဲ့တာဝန်နူးလက်ရဲ့လာသွင်းပေးလိမ့်မယ်
မရှိတော့ဘူးမင်းတို့အဲ့မန်ယူကန်နေတဲ့နီးပြမရှိတော့ဘူးခေါ်ချင်းငါပြောရတည်မှာ set တို့ဘာပဲခေါ်လို့ရတော့ set တို့ no day တို့ပေါ့ပြီးတော့ set တို့ no day တို့ပဲရတော့ ဒါပေမဲ့ စိတ်ပြည့်တယ်အဲ့ဒီ Gator family ကသွားပြီးတော့ Mourinho သွားကစ်တယ်ကမှားတာပဲမော်ရမစေတနာနဲ့လှုပ်ပေးနေတာ ကဲ Primus Rate ခွဲပြီးဒီဘက်မှာတော့ Marcy ကိုမိထားရပဲเนาะသေချာနဲ့နောက်မှာ Plasma စောင်းလာတယ် C Smile နေတော့ Mega K တကယ်ဖြစ်နေတာတော့ပြဿနာယူရာကြီးပါယူရာကြီးဘာမှဝင်ခုတ်လို့မရဘူးเนาะအလုပ်ဖြစ်နေတာတော့ sub တို့ပါတော့အလုပ်ဖြစ်နေဒါပေမဲ့ဒီပွဲမှာပြောရမယ်ဆို sub က share တွေရတယ်တပွဲလုံးမှာကျွန်တော်မြင်တာတစ်ခါပဲထိတည်ရဗျာเนาะကျန်တာရဲ့အဲ့လိုမျိုးဟိုလွဲတာကြီးနည်းနည်းများနေတယ် sub က sub မဆန်ဘူးပုံမှန်ဆိုရင်တော့ set အနေနဲ့ကsorry ချက်ကေပြစ်လိုက်ရင်သူ့အနောက်မှာတက်ပင်ရပေါ်လာအခုကတက်ပင်ပြောက်ကျွန်တော် ADF က side of bite လေးကိုတစ်ချက်ကြည့်လိုက်ပါဦး ADF side of bite ဆိုရင် damage လောက်လာတယ်သွားတဲ့ item တော့သဘောကျပြီပဲတကယ်လည်းလိုအပ်ပါတယ် side of bite တွေကျွန်တော်သွားခြင်း zoo ပါ side of bite သွားတင်တယ်ပြီးတော့လုံနေတာဂေါ်ဂျီယာကိုပဲလုံနေရဗျာနော်ရှေကာတယောက်တည်းကိုပဲတသိန်းတော့ဝိုင်းဖြတ်တာအဲရှေကာကလည်းပြတ်တာလွယ်ပါတယ်နောက်ထပ် rose ထပ်ပေးရမယ်ဆိုရင်တော့ OG တို့က gain တော်တော်လေးမကောင်းတော့ဘူးအဲ့တော့ rain probability ကိုတစ်ချက်ကြည့်မယ်ဆိုရင်တော့ BG က57 OG 43အရင်ကွာရနေထားတော့မဟုတ်ဘူးနောက် 1k ဆိုမှလည်း pressure ကတော့ OG ဘက်မှာတော့ရှိရဗျာနော်ဘာလို့လဲဆိုတော့သူတို့မှာ damage မလောက်တဲ့ပြဿနာလေးကြုံနေရတာ finishing လုပ်လို့မရတဲ့ပြဿနာပေါ့နော် damage မလောက်တာတော့မဟုတ်ဘူးဒီက finishing လုပ်လို့မရအောင်ယူရာဂီအနေနဲ့လည်းဗတယ်မှာအဲ့လောက်ထိအကြာကြီးမနေဘူးသူ PKB duration ကုန်တယ်အာဆာဝါရန်ရှင်ခုတ်လို့မရဘူးအဲ့တော့ drop ပြေးပတ်ပြေးဒီလောက်ပဲ item ကြီးအများကြီးလိုသေးရဗျအနေထားကိုကြီးတော့အချိန်နေတော့တိတ်တော့မကောင်းပါဘူးအာဆာဝါရန်နဲ့တော့ linking spear ရသွားပြီဒီဘက်ကလည်း razor လည်း linking နဲ့အဲ့တော့ linking ကတပြုံးနေပေါ့နော်ဆိုတော့ core တွေတော့ဒါ razor အနေနဲ့ sorry core တွေတော့ Blessica အနေနဲ့ rapture ထည့်လို့မရတော့ဗျနှစ်ဖက်လုံးတော့ smoke ထားပါတယ် Roshan မထွက်ခင်နေထား smoke အရင်အရေးကြီးတယ်ကျွန်တော် vision ဘိုင်းမှာတော့ B score ကတော့ပိုတာနေတယ် BCN ကြီးပြေးတွေ့ BCN အချိန်ဆုံးပြေးဝင်တော့တေးမှာပဲ sub ပြီးတော့ check လှလှပပလေးနှစ်ကောင်တော့ပြစ်တာပေးတာ game phone နဲ့ပဲနောက်ကိုတော့ပြန်ပို့ထားတယ် sub 4 set ဒီပါတော့ပြန်ထွက်တယ်ပေါ့နော်ဒီဘက်မှာတော့ UAG တကောင်တော့ပိတ်ပြီးနေပြီ Fisher ကြီးနဲ့ဒါပေမဲ့ UAG တို့မှာတော့ BKB ကျန်သေးတယ်ဒါပေမဲ့ Dispone နဲ့ပြန်ခေါ်ပြီးအချိန်မှာပဲအဲ့ကိုတူမယ်သွားပြီးနေတူပါတယ် UAG ဒါပေမဲ့ BKB ခွင့်ခွင့်တော့ရသွားပြီးတော့ပဲဒီဘက်က Enchantress တော့ပြန်ပါဖို့လုံနေဗျ Enchantress 4 နဲ့ပြေးတယ်ဒါပေမဲ့ UAG မရရအောင်ခေါ်သွားတော့သူ BKB duration တော်တော်လေးတဲသွားပြီနောက်ကနေပဲ Fisher တားကျင်တာဗျဒါပေမဲ့ Fisher မထွက်တော့သွားပါဘူးကျွန်တော် Tiger အနေနဲ့ EWE တော့ရှိတယ်ဒီဘက်မှာတော့ Goji က Enchantress တိုတယ်နဲ့ထောင်းပြီးတော့ပဲကျွန်တော် UAG နဲ့တွေးတော်တော်လေးနဲ့သွားရဲဆိုမှလည်းတေးရတိတော့မဟုတ်ဗျဒီပြီးထောက်ပြီးတော့ပြန်ထွက်ပါတယ်နောက်မှာ safety နဲ့တင်းလုံးနဲ့ light show နေရဗျကျွန်တော် ADF လည်းကြောက်သွားပါတယ်ဟာဘာကြီးလဲဟာ wait what ရှုပ်ကိုခတ်သွားတာပဲဗတဲ့ကလိုင်းကြရင်သွားပြီသွားပြီ1-1ဖြစ်သွားပြီလားမသိဘူးလိုင်းဖြတ်ကြောက်သွားတယ်လို့ Dobby not found နဲ့ဟုတ်တယ်1-1ဝရတယ်1-1ဝရတယ်ဆိုပေမဲ့ခေါ်လိုက်ရောရသွားပြီလားကွာအကုန်လုံးလွဲကုန်ပြီလားမသိပါဘူးကဲ bro sorry ပါကျွန်တော် line တစ်ချက်ကြာသွားပြီးတော့ဒီမှာ lobby not found ဖြစ်သွားပါတယ် sorry ပါ1 inch ပါတော့ရှိုးတာဆေးကွာခေါင်းကိုက်เสียလေးပါပဲခေါင်းကိုက်เสียလေးပဲGame 2ဘာဖြစ်သွားလဲ Game 2ရှုံးသွားလားခေါ်လိုက်ရသွားလားမရသွားလားရလိုက်လား bro ခေါ်လိုက်မရသွားဘူးလား Razor ခေါ်လိုက်ရသွားမယ်မြတူတယ်ဟဲ့လားလုပ်ပါအောင်တရားခေါ်လိုက်လောင်းနိုင်လို့ရှိလားနိုင်သွားလား Main West Rim Bay Main West ဒီတောက်ချက်တွေတုံးနေပေါ့ဒီဘက်မှာပွဲကက်စီလို့ပြောရမလားမှန်တယ်စောက်ဘောလေးတွေရှုံးနေစောက်ဘောလေးရရှုံးတော့ရိုးရိုးမဟုတ်ဘူးစောက်ဘောလေးတွေအသေးရှုံးတာ 4G ရယ်5ပါလေ5စီးရှင်မဟုတ်တယ်4စီးရှင်အဲ့တော့
UFS တောင်းမန်းတဲ့လို့လိုက်ဆောင်လိုက်တာ Biscuit PS တောင်းမန်းတဲ့လို့လိုက်ဆောင်လိုက်တာဒါပေမဲ့ goal လိုက်တော့ရသွားမလားအဲ့ဒါကြေသွားပြီပေါ့ဘယ်လိုပဲဖြစ်ဖြစ် Dairy တဲ့ဒါ Dairy ဖြစ်မယ်the fuck စိတ်မကောင်းပါဘူးစိတ်မကောင်းပါဘူးဒါပေမဲ့ goal လိုက်တော့ရသွားမယ်လို့ထင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ခုနကတော့Razor ကြီးကလုံနေဆိုတော့ခဏတစ်ချက်ကြည့်လိုက် goal လိုက်ရလားမရလားဒီကကြည့်လို့ပေးလို့ရခင်းကပြကျင်ပါတယ်ဆိုမှ line ကတစ်ချက်ဖြတ်ကြတယ် fee ကျဲလိုက်တာဆိုတော့ fuck Razor goal လိုက်ရလားကြည့်လိုက်အဲ့ရောအရင်ကလို့ဆွဲကြည့်လို့မရတော့ဘူးလားဒိုတာဟာ duration နဲ့ဆွဲကြည့်လို့မရတော့ဘူးလားအဲ့တန်းကောလိုက်တော့ရသွားနေတူပါတယ်ကောလိုက်ဘက်တန်နေတကယ်တန်ကဲအဲ့တော့ကျွန်တော် Twitch လေးတစ်ချက်ပြလာမယ်ပေါ့နော် bro Twitch မှာသူတို့ဘာ program တွေမှမသိလုပ်နေအဲ့ဒါလေးတစ်ချက်ကြည့်အောင်စောက်ဘောလုပ်နေတော့ကြည့်ပွဲထွက်လူစင်းကဘယ်သူတွေလဲကွာပွဲထွက်လူစင်းတည်လား Ronaldo ပါလားမသိဘူးRonaldo ပါဆင်းနေစေခဏတော့ဓာတ်ပုံရိုက်လာSure I ever want to reveal my birthday to Slacks after that singing. But shout out, happy birthday to Ricky if it really is your birthday. Sometimes I never know if I should believe Slacks or not. Yeah, he didn't give him a chance to defend himself. No, it's not my birthday. He was just like, is it, that doesn't matter. He was about to say something, but yeah, Slacks. Yeah, happy birthday, Ricky! Way! For sure. This game though, game 3 is going to be coming up very soon. Do you feel like Beast Coast are in a bit of a predicament because winning game 2 was a sort of draft swap? It was what we saw OG have a lot of success with in game 1? I don't think so. I mean, they'd be in more of a predicament if they lost game 2, so, you know. Well, they would be out, so. Yeah. Maybe just take what OG have drafted in game 2. Yeah, keep stealing strats. I mean, it didn't work out for them in game 2, so we'll see what OG and Beast Coast come back with after this break. It's game 3. Brewmaster ကောင်းသွားတာဒီကောင်လေး game plan ကိုဖျက်သွားတာ Brewmaster Brewmaster လုံးလို့တိုင်ပတ်တာဟုတ်တယ် OG ပစ်တဲ့ support တွေက Brewmaster ဘာမှလုံးလို့မရအောင်ကောင်းလိုက်တဲ့ ego ဒါပေါ့ဘောလိုက်ရတော့ရရနော်အဲ့တော့တည်ရပါပဲမစိုးပါဘူးခေါ်လိုက်နဲ့အနိုင်နဲ့ခြေလိုက်တော့ဗျာရှုပ်လို့ခေါ်လိုက်တဲ့အနိုင်နဲ့ခြေလိုက်Yeah, 7-5.
ဘောမကြောက်ပြန်လာခဲ့ပါမယ်ခဏလေးပါ Power can be found in any number of places. Scientists will tell you that it comes in newtons. Gamers will say that it can be found in silky skills. We will say that the power lies in real thrills. In the play, with perfect ping. In the runes and crystals. In every frag and gank. In your personal winnings. Lock and load for PGL Arlington. OG Beast Coast. These two teams are facing elimination in a Game 3 for this series. And I could not even imagine the pressure that these guys are feeling. Do you think OG are able to come back from, doing so well Game 1, looking shaky in Game 2? Or is this definitely now more in the favor of Beast Coast? I would say that it favors Beast Coast actually a little bit because they were the ones that lost Game 1, came back in, and it's always easier to keep that snowball going, right, than it is to actually come back after a loss. So right now for OG, it's on them to step it up and get that flower power back in the team. Yeah. We've talked a lot about Beast Coast being a team that plays well when their backs to the wall. OG, similar story. Obviously a lot of that was their past rosters with TI and stuff. But I think even this new team, they made their Stockholm run through the low bracket. Seb being there, I think this is a team that's going to have answers to a Game 2 loss. Yeah, there's a lot of, stakes for both teams. Like you said, OG being able to do the lower bracket, get first at Stockholm last major. Beast Coast, we haven't seen a South American team actually get better than 5th or 6th at a Valve event before, which means if they win this game, it's the best placing a South American team has ever done. And that's going to be phenomenal if they're able to achieve that. And against OG. Yeah. Imagine taking out the team that went toe-to-toe with LGD. Does that mean that if they beat No. OG, I know what you're East trying to Coast do. is just as good as LGD? No, because Quincy Crew would be the best team of the tournament. I mean, they are. Are they not? Yeah, they 100% are. They are. Game 2, it went in the favor of Beast Coast because we saw them take some of what worked well for OG in Game 1. They had that Ursa. What else? Because my brain's... Shaker, Razor. Yes. Yeah. I was going to say the Razor as well. Yeah, I think it wasn't like they just went in with this plan to steal their picks. I think it was very much like OG pick stuff. They took the Bloodseeker first, and they're like, well, we want Ursa into that, plus Ursa into the Timber Souls, a playable matchup. So I think a lot of it was just OG set them up to pick these heroes that, Beast Coast, they haven't played much Razor, but they sure as hell showed they know what they're doing with it. Yeah, if a Razor and Shaker go through, be damn sure either one of these two teams is going to pick them. You say if it goes through, would you like to see a little bit of importance placed on the Razor for a ban, or there's other ways to deal with it that you think are in the wheelhouse for both teams? What did OG do? They actually banned out the Bat instead, right? I feel that Razor is a much bigger problem than a Bat Rider. Well, maybe it just becomes a big mind game or a big try and attempt to outplay. It depends who has first pick, right? If OG have first pick again, maybe they consider the Razor instead of the Timber. And then maybe Beast Coast respond oh, we can take Timber +1. Maybe they take the Ench with the Timber so the OG can't pick it. I don't know how they want to play it out, but we could see matchups going that way. I think it's a really good point because when OG actually had their first pick, before they picked Timber, they used a lot of time. You could see Seb on the camera there. He was talking. I felt like they were actually kind of deliberating, do we take the Timber or the Razor, which was still in the pool? So I don't think it was a clear cut. They knew what they were going to first pick when that Timber was left in the pool.
Is there also going to have to be a change in their play style? Do you think maybe go for a longer drawn out game, go for more aggression, or very much stick to what we've been seeing in these two games? No. I think these two teams right now, they love their playstyle. They're going to stick to it. And we all love that playstyle as well, as it's hectic as hell. There's team fights constantly, skirmishes, brawls, 5v5s from the get-go. I think they will stick to that. There was like an issue for OG. Obviously, Ursa sneaking that Roche so early. I think it's just something OG need to be much more like present about, like talking about as a team, making sure that they are contesting it, because their lanes went really well, right? OG were in a very dominant position from the laning stage, so if they're able to cut off Beast Coast ways back into the game, then you can just take that to a win. Do you think that that's something OG struggles with as a team? You were the in a game a little bit when they feel like they're not coming out on top of team fights all the time? Struggle with what, sir? Like the being aware of Roche positioning around it. Oh, but they were ahead. I think they just maybe got carried away, like they wanted to play bot or something. Yeah, maybe they were just trying to aggressively try and make some moves or find some fights that were on other parts of the map. But, but to connect to your question, sometimes they do struggle a little bit when they're from behind, when they're unable to execute in team fights, because this team, with this squad and the previous squads, has always performed so extremely well in these skirmishes, in these 10 to 15 mark. But not necessarily team fights, but these small skirmishes around the mid-tier 1, right? That's where they want to dive you. That's where they want to really break your spirit. If you manage to play against that properly, sky's the limit. You can take the game. Yeah, I think like when it comes to OG, if you remove if you put them on the back foot, they become a lot more passive. They will try and make smokes to try and make plays, but in general, they aren't the aggressors as much. But they will always come back to the Roshan. No matter what the series is, they have always tried to take the top side of the map, take some wards, get the high ground, play around it, wait, maybe make a smoke move. Like they will always fight for Roche most of the time, as long as they know that it's coming, especially after the first one. Yeah, it's kind of unheard. Like a team's never gonna let the enemy get Roche when they're ahead in terms of just gold in general, like map dominance. Like they were controlling the map and they were the ones putting Beast Coast on the back foot, yet they still snuck the Roche out. Even when you are behind, letting Roche number 2 go through is trophy you just have to fight for it. The only question and the only problem is sometimes you versus these lineups that have a lot of minus armor like TA Slardar, and they take it too fast. You aren't even able to be there on time, because if you are playing most of the time you're trying to scatter across the map, split push, try to get that farm as sneakily as possible, which does keep you open to these quick Roshans. Do you feel like you found that there was a weakness for Beast Coast where they could potentially clean up some of their play in Game 2? I mean, for me, it's like their weakness in some ways can be their strength, which is, I think, Schofield and his position. There's a lot of fights in his Shaker where it's just like, he got a fissure off and then just gets blown up. He seems out of position, but it's kind of his role at times to just be in these odd places, getting vision for the team, but I feel like they suffered in some of those earlier to mid-game team fights because Shaker wasn't landing his spells or was getting killed too early in a fight. Yeah, remember he got his blink timing at 14 minutes, and then within 1 minute he's under the tier 2 tower dying. It's just the most Schofield thing ever. I think from the moment he got the blink dagger, the next 5 minutes he spent more time. Yeah. And that's what Shaker. Shaker's usually the sit back and not die hero. I mean, he's got his own way of playing, just heroes in general. Sometimes you just get a little bit excited. He's summarized securing the racks before the Timber respawns. Schofield's bot side of the base is feeding his life away, drawing heroes to run after him. It's just his playstyle in a nutshell. He sees a hero, he tries to pull them as far away as he can. It's going to be Beast Coast here with the first pick for Game 3 draft. Do you think they're deliberating whether it's a Razor, Timber, Chen-Ben? Which one of those three? Oh, Beast Coast have first pick, okay. Yeah. I can see them banning Timber. Oh, no, they're going to ban Puck, but I can see Beast Coast going for another Razor game. They showed they can beat the Timber, particularly when... Yeah, absolutely. Chen-Ben no? You need to Chen-Ben or ban. Chen look below me out. Pick your poison, right? If you're OG, now we have to see which one of these heroes they think they're strongest against. The problem is they already let the Razor go through, so they were when it comes to that matchup. After the second game, and that Razor performance, that confidence might be a little bit shakier now. There is also, as well, if East Coast were to first pick, say, a Razor,
OG then have to think about, right, do we just play this Timber, like, run it back? Because if not, there's a chance Beast Coast take the Timber. Like, Whisper Timber is just as good as Amar Timber, I think. Although Amar has much more balls, he'll first pick it, which I don't think Whisper does so much. Amar the feeder. In South America. Amar the feeder. And then answering in Chinese style, the Dead Prophet +1 is an option. Oh. That's a hero that has worked against Razor somewhat. You pop those spirits, you don't really care about Razor running in. He can't run in because the ulti just destroys him. I absolutely think it's a great option. It's just, is that the OG I was way? gonna say, or an Amar way, you know? Yeah. Is that something he's comfortable with? They're taking so much time. Yeah, you could see. I mean, it looked like mostly Seven and Mar having a big back and forth there, deciding like. Chan lo ne bi. It looks like they weren't expecting Beast Coast to ban Puck. It feels like OG, at least their opener, didn't go the way they. Bro ထဲကျင်နေဆိုရင်ခေါ်လိုက်ပဲထင်တော့ Yeah. Very free. Marcy. Enchantress, like you take Enchantress versus Chen, you're like stealing creeps from each other. That's a potential play. Or there's the Wyvern still on the pool if you want to use that to try and deal with Chen. We honestly haven't seen amazing responses to Chen yet. Like teams don't seem to have figured out the perfect like counter pick. Can I say that I like the team? ဘာသားနေထင်လို့လဲ bro. As a Chan, not necessarily the greatest answer, but Yeah. you can break his early game. ပဲကြော် Later on the heals, he then obviously does not care. Dude, Chen has a party hat. Look at him go. He's just enjoying being picked in this game, you know? I think part of what worked decent against Timber last game was also having the Enchantress to secure the lane a bit. It didn't go perfectly, but I'm not sure Chen can secure the lane quite as well as the Ench as well. Probably not. Where he excels is later on, right? Like with all the utility, with all the heals. But in the lane itself, it was never as strong of a laner. I feel like there's clearly a hero that OG's scared of right now. Like that they think Beast Coast can pick against them, and that's why they're debating so hard on this pick. They're using all their reserve time. I was about to say, they're down to 30 seconds, and it's only the second pick for them. This is kind of worrying, unsure what their game plan is. Oh. Tayo needs it. Okay, this is a block pick as well, right? Like she mentioned Nyx Assassin quite a bit in the pre-game of the last game. Yeah. I think they're trying to make sure the Beast Coast can't just pick the Bat Rider. ဟိုအော်နောက်ဝိုင်းနီးဆိုတော့ဘာလဲပေါ့အာသာနဲ့ပဲသွားတာ That was the hero that I guess that they're scared of then, yeah. If your Beast Coast here, you right? Yeah. I feel like Beast Coast, we've seen them snap pick the Ursa. They wanted to put OG under more pressure because their draft time's so low. The faster you That's all right, yeah. OG's draft Nice. time to think about what you're going to pick. So Beast Coast really feel like they've got a solid opener. We saw Ursa, it can play into the Timber. Now if you're Beast Coast, you just need to step it up. Yeah. Ban those in same second. Like the moment you get to ban, you use it. Yes. Do you think they're going to try and run it back, pick up that Earthshaker again? Or do you think they're going to go for something different with this Ursa now on Beast Coast? I really wouldn't mind seeing again the same thing, like Shaker plus some ranged offlaner for them. I'm on the side of Beast Coast. Shaker plus Dead Prophet is an option. Shaker's banned by Beast Coast. Oh yeah. Alright. They just banned it. Okay. They had OG have first pick coming out, so maybe they just don't want OG to get their hands on it like quicker before. Which is respectable. Obviously, I don't think Shaker plus Nyx is like the greatest support duo if you want them on that, but it's still it's working, yeah. ဟိုကြီးလို့စီမန်ယူနဲ့တူတူပဲဟိုပါမန်ယူဂိုးစကိုးလေးဖွင့်အောင်ပါ comfortable in what their opening heroes are here to really dissuade the bat. The Nyx Assassin is the sort of a counter to Bat Rider if you ပိုက်စည်းဖြစ်မလား run in with the carapace. စစ်စည်းဖြစ်မလားကြည့်တာ It can stun him, but ဟိုမှာ Ronaldo ရဲ့ကြောက်ထားပြီးတော့ Ronaldo ရဲ့ကြောက်ထားပြီးတော့9ခုလောက်သွင်းလိုက်ပြန်ပြီးတော့ Right? So and then he doesn't care anymore about the Nyx. So when you have a player who's comfortable on it as Whisper, it's best to ဒီပိုင်းရှုံးရင် lower bracket ပြီး airport bracket ရှိသေးတယ် airport bracket So just ban out the most comfortable. lower bracket အောက်ဆင့် airport bracket Go for the best that you can. We're panicking now. Oh no. No, I have faith. OG, they know what they're doing. Yeah, I think so. When I look at Beast Coast, I'm still thinking about this Venomancer that Whisper is so good at. It's quite nice verse because the Plague Wars don't proc the carapace onto you, so you are able to like be you know, on the map, making stuff happen. While, yeah, without Nyx totally like dampening your day. Around the map. Yeah. Basically. OG ဝင်လား Rubik, we know that it can be flexed. ကြည့်ကြပြီလား bro Do you feel it reveals anything တော်သေးရနော် OG could be setting up for? ပြောဖို့တော့နည်းနည်းစောသေးတယ်အားရော They're setting up for a position 5 Elder Titan Seb. Wow, you are so insightful.
his position 5 is not really a position 5. Yeah. The way he plays it, at least. Oh, those are some beautiful Beast Coast signs. It's not that bad even versus the Chen, right? Like you always get a lot of stacks on your spirit. You can defend against it. စင်ကူမာဒီရင်သွားကြည့်အဲ့လိုမျိုးဘုတ်တွေထောင်ပြီးပျော်တော့ပျော်နေရ Hey, there it is. I love it. 3 melee heroes on the other side. Veno's looking like a great lane dominator. It's great to just, you know, kind of death ball with the Chen as well. ဘီနိုမန်တာဘက်ကကောင်းတယ်ဟိုဘက်မီလီ3កောင်းနဲ့တိုင်းပတ်ပြီ On Radiant side, once again, they're going to have full roche control and ကျွန်တော်တို့အိမ်ကတီဗီမှာ STV ကြီးကို bro ဘယ်လောက်နဲ့ရောင်းမလဲပြော What Okay, let's talk about it. Crazy. We finally get to talk about a Hunk Warden. Yeah, so Yuragi Arc Warden is magic build. That was his build. It's no longer the time of going boots of travel, Mjolnir, split pushing the map. This is we go treads. We get a glide. Outrap ဖြစ်သွားပြီ Outrap ပါ It's such a cool build. Yeah, the talents all work in Arc Warden's magic favor right now. The hero is kind of garbage in every other sense. Out ထွက်သွားပြီ Just gets eliminated every single fight. But if you can get to that level 25 with the cooldown reduction, the reduction on Tempest double, and if you can get an axe from someone, like an alchemist, he's not gonna have on his side. But if you can find an axe or buy it yourself, like the amount of damage that you dish out is just ridiculous. Plus you're playing versus a nurse side. Out ထွက်နေပြီ OG က Potential for the arc. it does feel like Chen can be one way of answering all that magic damage. I've seen a few times like you try and blow someone up. ဒီ draw ကိုနိုင်တာ S ဟိုလောက်ပဲရှိတော့တယ် Lash လောက်ပဲရှိတော့တယ် So I still think Beast Coast has these early mid-game timings, but eventually they have issues. And you have ways of hunting him, right? The clockwork, never too fun to play as an Arc Warden. Even if you're going for stuff, like you don't feel good as a safe lane Arc Warden. ဟော Lash လည်းမကောင်းနီးနဲ့ Or Hurricane Pike. It's a lot of money to be invested in not very impactful item. We also have to like think about his lane, right? You have Elder Titan who is meant to be a lane bully, but they've picked this clockwork to help try and deal with it. I think he needs to be the body between Elder Titan and the Venomancer, because Veno wants to bully the enemy carry, but this is a ranged carrier playing into. It's much harder. I actually think OG's lane there is a bit stronger. Even. Yeah. Like Arc plus Elder Titan, I've played that lane so many times. It's really good versus. Like Arc actually is good versus Veno in the lane too. Yeah. Like Veno, what does he want to do? He wants to keep on the outskirts, just constantly spam you. If you manage to use your Fox on him and follow him up with the spirits, you can take him down. Yeah, it goes both ways though, right? It does look scary, yeah, for sure. Maybe Beast Coast can like, or OG can make like an early rotation with the Nyx Assassin to that lane. TA, that last pick, do you feel like it deals with some of the issues you guys just Stay down outlined that they had in the draft? This is not a pick to like address or counter something. It's a pick to like round out their draft and give them this like really scary mid-game timing. Talk about like how Chen Veno can control all these early roches, and Beast Coast have this like early to mid-game advantage. ကောင်းတယ် Damla စင်ပစ်ကြိုက်တယ် And gives them a way to တကယ်ပြရမပါသေးရဲ့ OG တို့ with that probably second Aegis. Yeah, I love. OG ကဘလို့ကြီးဖြစ်သွားမှာ So characteristical for both teams. On one အော် side, ဒီဘက်ကိုကျွန်တော်မကတ်တော့ထိုင်ကြည့်မယ်နော် bro နဲ့တူတူ full lane dominance, Veno, TA, Ursa, right? Like completely agree with Parker. They can take that Rosh very early on. However, if OG do manage to stall the game, I think later on they're completely fine. They've adjusted really well. I think like Beast Coast, they very clearly want these. ထိုင်ကြည့်ရမယ် This time you have Elder Titan, you have a Arc Ward. Both these heroes can check the Roche Pit very easily without much like committal. ရဲကြီးပွဲမှာပြန်ကပ် This is just such a clash of different playstyles. It feels like OG are going to be able to stall things out, like pushing high ground. OG ကတော့တယ်ကသူတို့ drug ကအချိန်လိုတယ်လို့ထင်တယ်နည်းနည်းလေးပလန်လဲလို့တည်ရနိုင်အဲ့ဒီ game plan အောင်မှဖြစ်မယ် Won his lane so well last game. Like imagine they just snowball that advantage this time with the Roche protection. Normally I ask you guys for predictions who you think is going to take the series, but I'm actually going to say how long do you think this game's going to go for? Very quickly, rough time. Well, I'm seeing a 60-minute game. God. အဲ့မန်ဖတ်တယ်လေ Just under. မန်ဖတ်တယ်လေ 25 minutes for Beast Coast. Ask the same question to our casters, Gareth and Lacoste. Come on man you do something guys Yeah, I ဟိုဘက်မှာလည်း goal score လေးလည်းဖွင့်ထားသေးတယ် 30 minutes. What do you reckon? Going 60 plus? OG does have tools to defend the high ground, but it's a scary looking ရေနဲ့ရေမန်းမဖြစ်ချင်ဘူးတဲ့ရေနဲ့ရေပဲဖြစ်တော့မဲ့လားလာမှရှိတယ် Venomancer plus a Chen. တင်းသားကြက်သွားပြီတွေ့ရတယ်ဘာမှလုံးမနေခေါ်လိုက်ပဲလောက် It's a lot in ခေါ်
ခေါ်လိုက်အကောင်းဆုံးပဲနောက်ပွဲPSG ပွဲရှိရမလား PSG 3ပွဲလုံးခေါ်လိုက်တွေပဲရိုက်ကြိုက်တဲ့အသင်းကနိုင်ခေါ်လိုက်ရတယ် easy ပဲဘာမှမလုပ်အခုပွဲတွေအဲ့လိုပဲခေါ်လိုက်တွေပဲပေါက်တာကျွန်တော်ခေါ်လိုက်တွေပဲကြိုက်တယ်ပွဲတိုင်းခေါ်လိုက်ပဲရိုက်ရှုပ်လို့ဘာကြိုက်လဲ bro ကျွန်တော်တော့မသိဘူး bro ဒီပွဲကတော့ခေါ်လိုက်ပဲလောဘလိုကြီးတော့မကြိုက်ဘူး လေဂိမ်းဖြစ်သွားရင်တော့ OG ခိမ်းမယ်ဘာလို့ဆိုတော့ Templar Assassin နဲ့ Venomanda အဲ့လောက်အလုပ်ဖြစ်မှာမဟုတ်ဘူးလေဂိမ်းမှာ BC ကို point ကောရတော့မယ် point ကောလိုက်တော့ watching out for that bounty rune potentially any rotations coming in towards the mid lane. And also it means for the mid lane whether you are able to pick up that bounty rune, refill your bottle. If that's not there, ကဲတူတူကြည့်ကြမယ် bro နော် easy လေးဒီ caster သူတို့အတန်ကြီးကနည်းနည်းစုနေပြောနော်ကျွန်တော်တိုးဝေးမှာထပ်ပြီးတော့ဒီလောက်ဆိုရင်တော့အတော်ပဲလို့တော့ထင်တာပဲကျွန်တော်ကတော့ let's go OG လိုက်ပါပြီ S ရောင်းကြည့်မယ်ကြိုက်တယ်ကျွန်တော်ကတော့အဲ့အသိန်းဆွဲဆိုတော့ OG ကတော့ပိုကောင်းတယ်လေဂိမ်းဆိုရင်တော့ OG strong နဲ့ S warden နဲ့ ADA နဲ့နှစ်ကောင်ကျွတ်စင်အဲ့ဒီလေဂိမ်းကြီးကတကယ်ကျွတ်စင်အားလီဂိမ်းနဲ့ပြတ်သွားရင်တော့မသိဘူး 70+% win rate with like 40 games. Stinger has played it from time to time, but yeah, you're absolutely right, not as much as some of these other squads, especially here at the tournament. Gojira. မကောင်းတာတော့အဲ့ Gojira နဲ့အဲ့ဟိုနဲ့ light trade လို့အရင်မကောင်းသေးလားနီးစစင်းနဲ့ trade ရတာဆောင်းရန်ဆိုးတယ်အာရမဟုတ်နီးစစင်းနဲ့ trade ရတာဆောင်းရန်ဆိုးတယ်ဆိုတော့နီးစစင်းကိုနိုင်တာပြောတာနော်အဲ့ Claw ရဲ့နီးစစင်းနိုင်တယ်သူတို့ Claw ရဲ့ကောင်တာ needs ပဲမှတ်တာဒူတာ1နဲ့ပုံစံပေါ့ဗျာ Intel တွေကို Claw ရဲ့နိုင်တယ်ဒီမှာဆိုလဲဗျာသူ့ရဲ့ဟို spike ခါလဲ AC ပဲတင်မှာဟိုကတိတ်ပြီးတော့ damage မထိရဲ့ stand သေးလေးနဲ့သူ့ရဲ့ spike ကိုပြတ်သွားစေတာအဲ့လိုပုံစံမျိုးအဲ့တော့ Claw ရဲ့ကောင်းတယ်မနိုင်ဘူးမထွက်ဘူးတွေ့တာဒီကောင်ပတ်ပြီးတိုက်ကပတ်ပြီးနေအကောင်လုံးကတော့ OG လို့ပဲထင်ကြမှာပဲ Yo. No bro အဲ့လို manage ပဲဖြစ်ဖြစ်ဟို I miss လားဘာလားမသိပြီးတော့ lobo key ဘာပဲထုတ်တင်းတတိရလိုက်ပါเนาะဒီမှာဘာရှိပါတယ်အောင်ဖုန်းခုံလုံးရှိပါတယ် What the hell is going on here? 8 and 3 on Templar Assassin. Yeah, I mean, C-Smile's taken a bit of a beating from BZM's harassment, but you're right, 9 and 3 now. As Gojira with that pull across, he is going to get contested. Tiger doesn't want to keep going, and they want to try and secure some of these large creeps, which they do. And now bottle rise for C-Smile, still a little bit away. Yeah, GGY, နှစ်သိန်းလုံးတော့ pressure ကြီးပဲ OG တော့ပိုဆိုးတယ်လေတိုက်ထားတော့တဲ့မှာလေတိုက်ထားတော့အဲ့ဒါအဓိကပဲလေတိုက်ထားရင်ရှုံးသွားရင်ဆောင်းရှက်ဖို့ကောင်း Not really a hero that's great at flash farming the small camp either. Something that the TA can absolutely do is push out the wave, go to small camp, clear it out. Ember Spirit needs a few more levels to actually be able to do that consistently. He needs a flame guard. If he used that in the lane, he can't use it on a small camp. How's bottom lane doing? 12 on Ursa, 12 on this Ember Spirit. လဲမလိုက်မေးနေပြီ flame ကန်နဲ့ဒါမဲ့ oh BZS slide of fate nice first blood ရပါပြီ OG So much for being crushed. Yeah, C-Smile got that bottle early, but still dies in the 1v1. Ember Spirit, so incredibly potent. OG မတိုက်ဘူး BZS တိုက်တာ These little turnarounds. Every time we see an Ember Spirit lane, we always talk about how it's a skill matchup. It's like 50-50, depends on these little nuanced moves. Yeah, the side blades, how much you can get out from it. And K1 could be in trouble. Seb does have that Astral Spirit coming. Oh nice damn it ကျွတ်စင်အဲ့ split ပြန်ဝင်လာလို့သိလားအဲ့ split ပြန်ဝင်လာလို့ရတဲ့ဘောနဲ့ကြီးနဲ့လိုက်ကျွေးတာကြီးရှယ်ကြီးလုံးဝ moment speed ကလည်းကျန်ကြီး And this is where he's going to be taking the damage from, because you use Astral Spirit in the triangle, it comes back through the အားလီတွေကတာထားတာကောင်းတယ်ဗျာ
OG ကလေဂိမ်းမှာလည်းသူတို့ဟွာဖြစ်တယ်အထားတဲ့ပြောတဲ့ကြီးနဲ့တဲ့မပတ်ဘူး bro အတွက်ပြောပေးနေတာ OG ပဲလောင်းကြမှာမလားသိရ Yeah, just keep drifting people around. Looks like C-Smile has returned to lane and keeps the domination in terms of last hits going. 11 on the Ember, 23 and 6 now on the TA. We expect a mid-game timing, like Gods was mentioning, for this Beast Coast lineup to be incredibly strong. TA around 20 minutes, Ursa same story. All will be looking towards the road. ဒါပေမဲ့အဓိကတစ်ခုရှိတာတော့အဲ့လိုမိနစ်20လောက်ကြာရင်တော့ beast ကဆောင်းအိုး sub နောက်ထပ် right click နှစ်ချက်လောက်လိုတဲ့အချိန် CRN chain ဒါပေမဲ့မရအောင်တားတော့တားပေးလိုက်သေးတယ်နော် BCN နဲ့ C smile အနေနဲ့ရအောင်တော့ပြစ်ခွဲသွားရဗျ from the Blightstone, so very difficult. Ramses is like, what the hell are you doing? Getting all the last hits, buddy. That's what I'm up to. ရအောင်တော့ကြုံရတယ်ဒီဘက်မှာလည်းတိုင်ကောင်ထပ်ဖမ်းမိထားတယ်ကျွန်တော်တိုင်ကပြေးမှုစူးစမ်းရဆိုမဲ့ slow နဲ့မလွယ်ဘူးနောက်ကနေပဲကျွန်တော်တို့ဒါကော့ပါထက်ခတ်ပေးထားတယ်ကောကြီးက clock ဝိုင်လုံးဝ share ပဲ yeah position တော့တော်တော်လေးတော့တတိထားဖို့တော့လိုတယ်ပေါ့နော်ကျွန်တော်နီးဆက်စင်းနေနဲ့လို့ position ကျုံသွားတာပဲဖြစ်ပါပြီဟိုကတိတ်မှာဗျ It is one of those curious things, though. You know, as Dota's developed, we've seen more and more of it. You know, through Riyadh Masters now into this, the major, where laning stage hasn't mattered as much. And it's great for Beast Coast to be getting these kills, early laning stage advantage, but we always have that possibility for mid-game fights and decision-making to turn things around. Amar starting to put pressure on Ursa, as we've seen in the previous game, forcing him to get out of the lane. Level 4. Yeah, ခုနကအတိုင်းပဲအဲ့လိုမျိုး Azawa တယောက် lane ကနေပဲထက်လိအောင်လုပ်နေပေါ့နော်အမားတဲ့ F က pressure တောက်လျှောက်ပေးနေတယ်level 6လောက်ရောက်မယ်ဆိုရင်တော့ Azawa တယောက်တော့ပြေးကိုပြေးရလိမ့်မယ်အနေထားဗျနော် Get himself back in the jungle, which C-Smile is already doing. C-Smile ဂျန်ကယ်တွေပါဝင်သွားပြီ Catapult wave is here down bottom, and a full creep wave. That's why K1 is တိုးတော့မှာ so aggressively sticking around with Stinger. They နားလိုက်တော့ဗျာကျွန်တော် sub ပါနောက်မှာတော့ရှိသေးတယ်ဗျာသူ live မေးဦးမှာကျွန်တော် level 2ကတော့ပြန်လဲနေပြီနော် welling that ဒါပေမဲ့ damage ကတော့မလောက်အောင် ADF နေတော့တောက်လျှောက် light chase နေတော့မယ်ဆိုမဲ့ Azawa ရော Echo Stop ထပ်မတိပါဘူး Azawa ရာတွင်းနေလေးတော့အိမ်မပြန်သေးဘူးအနေတော့များတယ်ဒီဘက်မှာ sub နဲ့ stinger 1/1နေကျွေးနေရပါတော့အမန် F ကနောက်ကနေပြန်လိုက်လာပြီးတော့ပဲ chan တော့ live ရလာပြီဗျ chan တနိုင်သမျှတော့ဒါ Azawa ရနဲ့ဝေးရောက်တော့ဆွဲခေါ်သွားပြီးတယ်ဆိုရင်နောက်ဆုံး sub ပဲဆုံးသက်လိုက်ပါတယ်ဒီဘက်မှာတော့ကျွန်တော်နောက်ကနေ backup BCN ပြောင်းလာပြီးတော့ CRN chain နောက်ဆုံး slide of fate nice ကျွန်တော် Vino Man တော့ပြန်ရလိုက်တယ်ဗျ One of the reasons why Uragi is going for hate on Midas immediately. Uragi လင်းကတော့နည်းနည်းကြမ်းတမ်းနည်းနည်းခတ်နေရပေါ့နော်ဘာလို့လဲဆိုတော့ Vino Man အိုင်းနေဆိုတော့တည့်ရတိုင်းပဲ Vino Man ဘယ်ကောင်နဲ့ထနေကိုခတ်တယ် Wow double damage နဲ့ side of fate ရှိရယ်damage ကတော့မလောက်ပါဘူးနောက်ထပ် fire ram နဲ့ and on Maro yes BZN Alien Spear တခါလည်းပဲကေးတော့ secure ရထားဗျ BZM all over the place. He had 1 CS when Templar Assassin had the 12. OG ကတော့ 1k goal လီပါ And now he's back into the game on top of net worth. C-Smile farming and stacking for himself in the triangle. I want to see what the item build on Templar Assassin. Ismail တော့သူပဲတက်ပြီးတော့ပဲ create စားနေရပါတယ် A bit of earlier timing unlock Roche for his team, or he wants to get the Dragon Lance. ဘူးမလည်းတော့မစတက်ပေးဘူးနော်တနာပဲ A couple of the Chinese players go for Blink Dagger occasionally as well. Try and get that jump, and if you're able to keep the tempo up, you can go kill after kill. And same as game number 1, Ursa အောက်မှာတော့ကျွန်တော် ADF နေနဲ့ ပုံမှန် item နဲ့သွားမှာပါ continues to dominate the bottom lane. Yeah, dominate because there's no one there. ADF အောက်လင်းကိုဒုံနေပြီးသွားပြီဗျာဘာလို့တယောက်မှမရှိတော့ဘူးနော်လိန်ကနေပဲအရှယ်မောင်းထုတ်လိုက်ဝနာ stain story ပဲဒီဘက်မှာတော့ Tiger ကိုတော့ဖမ်းမိထားပါတယ်တော်တော်လေးတော့လှတယ် Infinite 2 man နောက်မှာတော့ trade လေးပြန်ရဖို့တော့ရှိမလားတော့မသိဘူးနော် Goji ကတော့ကျွန်တော် spike ကတော့မထိပါဘူးဟိုဘက်မှာတော့ကျွန်တော် Venom Chain နဲ့တူပဲပြန်ရှုံးသွားပြီဗျတော့ Goji နောက်တော့ sub တော့လိုက်မယ်ဒါပေမဲ့လည်း sub အနေနဲ့တော့ကျွန်တော်တိတ်မတွေ့ပါဘူးဗောနော် Uragi ကျွန်တော် TP force ခံလိုက်ရတယ်ဗျဒီမှာ poison trap နဲ့တော့ stand carrier ပါသွားသေးတယ် neck mag နဲ့ damage ရများလိုက်တာ sub အနေနဲ့နှစ်ချက်ပဲပြစ်ခံလိုက်ရတာ short သွားပြီဗျ Six Mine စကိုတော့ထက်ရပါပြီ Maximizing his farming the neutral camp, and does have observer ward behind the tower. Where are these creeps going? They're running away from Ursa.
Yeah, I'm not too sure. Gojira. That Chen has dragged really legit. Stinger is Gojira. Yeah, he's dead. Oh, in pay, ready. Now our fire ram now. Settle chasing, don't we? Okay, not right click the chamber. Dominating Pedoi. Stinger is dragging creep away from bottom lane and bringing it mid to try and feed the Ursa more farm and delay the push of the Timber Saw. Really nice little play coming in. Yeah, the Mazor Whisper like Ganibi. Now Mara Chagrane. Your Tiger in Pilo Bamayame. But thinking of Vino Jerry by the piano piggy. And I'll show you letting it is or piano team now. The Tiger. Pian the Laumela, Tammy Laumela. Majestic or Tongu Jandy de. And it ha. Tamil Rockally Darwin are it. Nice. So I'm going to glow. Rocket am Tuesday or do Matila, no? Rocket like what deep. The boy or gonna boy have Bobby Charlie, Bobby Conic boy to be on me. Enemy small camp, as you do. Big money, look at that. Plus 21. Oh. Give me those small CR in chain, Sap, now gone it Shadow Jita as a warrior. Bama don't sign you to carve and reach Babia. Spirit following him around. Dodges the stomp, gets in between and threads the needle between the Spirit and the hero. K1 not afraid to use his Earth Shocks to secure creeps, but also jump away from danger. As the matchup between Whisper and Amar starting to get interesting. Does have that Urn of Shadows, doing a bit more tick damage. Back into mid though. Gojira. Now got ammo fling and your light is so melee. Claw like Collie or lie. And no sharing the team, Lamadu. Now, so not deny what he later. The lava bob is on the doorway. Do it 9 year old. Using Urn of Shadows, but yeah, level 9 on Ember Spirit. A bit of a surprising that Timbersaw did TP top before taking the tower and Stinger. Go invisible bro. Nature Stinger, I'll tell you below Nibia. Side of 8 or Jimby High. Now, march on Spike. Okay, CR in chain a connect be obey. The car ever Tabet Tempest never. So pay out a Taton in it, huh? A Chenier armor, you are let Cheneve Piet over. And they still have that ward in behind tower, scouting for any TPs or rotations coming their way. Creeps are really afraid in this game. Running away from everybody. Vintada, MP. Oh, damn it, Yamia. Level 6. It's very important that both supports and Oja, these heroes are level dependent. Like Clockwork, he needs level 6, Chen as well. But if you look at Nyx Assassin, how damn it, it's all mine, no? Elder Titan, they scale much better into the mid and late game. Traps out here, giving vision for C Smiles. Late game are OG better, Pablo. If you Elder Titan, you're Templar, so red drop, no? Actually onto the rocket flare, but it did overshoot the Nyx Assassin. K1, PZ on a low chin. But BZM, he's more than caught up. Now in the top 3 net worth heroes. Well, Uragi. Our when was a one? The Templar neve. Why did not quite why? And I'm going to hush on a win. I do say a sickle with Pitain. Okay, Uragi in a position to totally join it to delay at 3 times or yame. You want them also it. Damn it, in it to be totally near I think. Then matching our material, slide of face of and on share never be a dollar. Over my knee says it a gun, sees mine up your quail, you tiger, but head jive. And I'm David beat out to this man now or CR chain of nice. Stevie can say what we were now to Ego Stow. A splitter. To a low one, then nearly with Jim. Timber chain on the tappy or your tablet says in what a idea. All them so, no, all them are Uragi Pele as a ball, I'm a PM Templar Lipian Yarama. So definitely needs to farm that XP somewhere, gonna TP to the top lane. Yeah, Whisper now jungling. And Nothing also to defend. giving away gold to Amar, so he's gonna have Yule Scepter being able to dispel Venomancer things. Spirit Vessel done on Whisper, so now they want to strike. But Taiga, Taiga scouted them out. Nyx Assassin, the pest, in behind enemy lines, seeing them cancel. oh, DB the cool Nakulon can say water. And Whisper dived upon. So I'm going slide of vein away. So Whisper in Piawa go, you're taking a gun up and be sub or Yadma damn beat is a septi bomb like your facet. No, Fino Jane, never piano yard idea. Busy and a quick sip. I saw you where she did, busy. Johnny, as a warrior, John the fuse chain idea. Damn, fire remnant, low on got deep, K1 gives BZM the diffusal blade inhibit slow, and the tip comes back the other way as he just remnants to safety. K1. Next step for him is going to be that Roshan, isn't it? Beast Coast, what are they likely to do? Smoke, fight?
They can go inside a pit and just go straight in. Take it, yeah. Okay. I'm not sure if there's going to be a response from OG. Yuragi does not have Tempest double for another 25 seconds. It is OG though. But they have tools to scout it out with Elder Titan. And there's going to be some poking with Sleight of Fist, so Beast Coast will need to either make a move while Ursa is taking Roshan or take a big fight to get the kill or two and then transition into Roche. Gojira down on the low ground in the river. Getting the D ward. OG not entertaining a team fight there. They know it's all a distraction ploy. Observer ward is counting this out, which is going to get D-warded right now. They something is up. OZ တောင်းနေကြထားလို့ Gojira up towards Dire Jungle. Again, it's smoke and mirrors. It's distraction from Beast Coast. The Poison Nova's out, but the stun ဘာဒီတော့ဘာကြားလာပြီ in the hand of God, not enough to keep Whisper alive. See Smile, he's come in to look for စီစမိုင်းလာပြီးတော့ ADF ကိုပြစ်ခွဲဖို့တော့လုပ်နေဗျ။ဒါမှတော့ S beta နဲ့ပဲစီစမိုင်းကိုတားပေးထားဆိုမဲ့လည်း BCN နဲ့တော့ရအောင်တော့ခေါ်သွားပြီ။အော်ဒီကိုနေနှစ်ကောင်ကြသွားပြီဒီဘက်မှာ MP2 man အဲ့တော့ Echo Stroke နောက်ထပ်ဆက်ပြတ်သွားပါပြီ။ကျွန်တော် Templar Assassin ရဲ့ပြစ်ချက်တွေကြမှာနောက်မှာတော့ ADF ကိုလိုက်အိနေပြီ ADF ကိုကြားပါမလား။ကျွန်တော် ADF slow ပြီးတော့မတေသွားသေးတယ်ဒါမှလည်း BCN နဲ့တကောင်တော့ပြန်ပါခေါ်တယ်ဒီဘက်မှာ Tiger လုံးဝကွက်တိပဲအဲ့တော့မှာ Info ကျွန်တော် man of ban နောက်မှာတော့ 5 ဘတ်ထွက်တာကိုကြီးပြန်တည်မလားမသိဘူးပြော BCN နဲ့ 1 bit 1တော့ကျုံနေရနောက်မှာ Rocket အဲ့နောက်မှာတော့နည်းနည်းလေးတော့ light လို့နေဆက်လိုက်လို့မရဘူးကိုကြီးသူကတော်တော်လေးနည်းနေပြီနှစ်ယောက်လုံးဟိုမှာသူပဲ N ရှယ်တို့ပြန်တင်ပြီးတော့ပဲ BCN တဲ့တီပီထောင်းနေရNo Stinger ဘာမှမရှိဘူးသွေးလေးတွေနည်းနည်းလေးတွေအကုန်လုံးဒါပေမဲ့တိုက်ကတေးရမလားတော့မသိဘူးအော်ဒါပေမဲ့တိုက်ကနေ spike ခါပြီးတော့ tower rate နဲ့တော့ဝင်သွားသေးတယ်ဆိုမှနောက်ဆုံးမှာတော့ကျော်တိုက်က no ပိုင်ပဲနဲ့ကျော်သွားပြီဗျဒီဘက်မှာ Whisper ခုနကမှပြန်ကြလာတယ်အခုပဲပြန်သေးရမလားမသိဘူးကျော် BCN နေတော့15မိနစ်မှာဘီယုံခေါ်လိုက်တော့ရသွားပြီ mechanism ဆိုပြီးနဲ့ကျော် spike နဲ့တော့တေသွားသေးတယ်ဗျ Vessel and a phase boot. He's causing way too many trouble. Involved in 17 out of 20 kills, reducing the healing from Chen. This is massive. Like, usually we don't see this item, but it was a godly pickup this game. Such a great adaptation. Gojira finds the back angle onto Yuragi. Munched away at by K1's Ursa. BZM, he's not done yet. Two-man chains and the stomp cancelled out by the Centaur. Stop there as Seb couldn't land his spells. ခေါ်လိုက်အစောကြီးပေါက်ချက်ပဲကျွန်တော်ပြောရတယ် bro ခေါ်လိုက်ပဲလောက် Dead in the jungle. These are the type of တကယ်လည်းမသွားသေးပါသေးရ 15-21. That's 36 kills in 16 minutes. All thanks to BZM's Ember Spirit. ဒီကတော့ defending this Roshan, making sure that a fairy fire for a very နည်းနည်းလေးကွာတွေး25ဆက်လေး and then manages to get the stick off one more time. Spirit Vessel and TP's out. They had nothing. တင်ညာဘာမှမရှိတာ Maybe he tried to take off a centaur, but a bit too late. Yeah, a little bit too slow for Beast Coast. Yeah, a bit of despair from Whisper. So close to getting that kill. But maybe now, you know, the Pinata. bro လောင်းရင်ခေါ်လိုက်ဒီပဲလောင်း bro ခေါ်လိုက်ဒီကတကယ်အစောကြီးပဲပေါက်တာလဲကြည့်ကြရအောင်မလို့အော်ရလည်းကောင်းတယ်ဟလား80ပေါက်တော့ပြား80 He's still sitting at 0 deaths. Yeah, it's difficult to kill him. Your one stun is the clockwork. You know, outside of Chen creeps, which he may pick up. One is bad. Beyond go like a. သူတို့အလူပေးထားတာ All about tempo, keeping that pace going, and that's why Roshan is so important to them. But they're not going to make any move to go back in the pit just yet. OG got huge benefits from that. We already mentioned how their two supports scale well. Carapace maxed out down to ဟိုကြီးမဖန်ပါဘူး cooldown and also ဟိုကြီးဖန်တော့မဟုတ် to be able to scale. Going for the four snap. ဟိုကြီးကောင်းတယ် appreciate လုပ်တယ်ဖန်တော့မဟုတ်ကွက်နေကမှာဖန် in this team whenever he ရုံနိုင်နိုင်နေကမှာပဲ maybe even 3.5 if you want to call it. He gets a lot of the money. oh spike ရတော့ sorry oh no cream မရှိတော့ဘူး echo stone နဲ့ move သွားပြီနောက်မှာတင်မချိတ်နည်းနည်းလေးလွဲသွားတယ် tiger ကျွန်တော် spike နဲ့ပဲတော့ရောက်တော့တက်လိုက်သေးရဗျာနော် infali ကလှပါတယ် This time around, going for a bit of a different item build, not going for Kaya Sanj instead, understanding how ဒီမှာတင်မစောအနေနဲ့တော့ item ကကျွန်တော်ပြောင်းလိုက်တယ်ပေါ့နော်ပုံမှန်ဆိုတော့ကာဆန်ကြီးသွားနေကြဒါမဲ့ဒီမှာပြောင်းပြီးတို့ heaven နဲ့ပဲစော့ဖို့ကြိုးစားနေဗျ But again, you just know that OG are going to be there waiting.
Man U ကုန်ယူသွားပြီတဲ့ No chance to head straight on into the pit. Some tier 2 neutrals coming out. မိနစ်80ဒုတိယပိုင်းမှာတကူမှတော့ပြန်မသွေးဘူး Going for that earlier Gleipnir wants to be able to fight with the team after finishing Maelstrom and also Boots of Travel, something that he picks up a bit later compared to like ကလင်နီယာတန်းသွားတယ်ဗျကလင်နီယာကောင်းပါ like a year ago. It was mostly power treads, but this time around he skipped it, wanted to get a bit more extra farm, going for the Hand of Midas and double Gleipnir, Ember Spirit with Spirit Vessel and also Maelstrom. This is going to be very difficult for Beast Coast to approach some of these fights, especially if they group around the Roshan as we've seen. So much Gave him Proje ဒါပေါ့ able to connect onto these ganks with those Gleipnir roots. And the fact that we see this magic damage Arc Warden and really coming to fruition 25 minutes or so in. He's not that hardcore late game hero. Like, yes, he does scale, but he's able to play much Oh, သူရတော်နေဝါကြီးဟန်တော့ကော has the enrage though. Hits the big red button, but the Yule Scepter and the jump from BZM catching him with the chains and အော်ကောင်းလိုက်တာဘီဂျင်နောက်ကရောက်လာပြီးတော့ပဲကျွန်တော်တင်မချင်းနဲ့တခါရဲပြတ်တက်တာအာသာဝါရီမရှိတော့ဘောနော်ဒီမှာတော့ have a C smile ကိုတင်ထားတယ်ကျွန်တော်ဗီနိုမန်တာအနေနဲ့ ultimate တော့ကျဲပွားရေးဆိုတဲ့အနေထားနောက်ကနေပဲ live ပြဖို့ C smile ကြိုးသွားရဲဆိုမှလည်းသူတို့အနေနဲ့လုံးလောက်တဲ့ disable တော့မရှိဘူးဗျအဲ့တော့မှ UAE နဲ့ Goji ရောတက်ပွားရေးဒီမှာတင်မချင်းနဲ့ပဲဖြတ်ပြီးတော့ဆွဲနေပါလေကျွန်တော် sub နောက်ဆုံးမှလာပြီးတော့ S play ဒါဒီမှာ CRN ချေ2 man အဲ့တော့မှတင်မဆွဲ level 2တွေကြားထဲမှာတော့ဒါ channel ပြတ်သွားပြီဗျစီစမိုင်း BKB တော့နှိမ့်လိုက်ရပါပြီနောက်မှာ UAE sub အပြေးလေးတော့လိုက်လာပြီအဲ့တော့မှာ body တော့ block ပေးထားသေးတယ်နောက်ထပ် Ego Stone nice မိဘီနဲ့တူပါတယ် Emma Spray CRN ချေနောက်မှာတော့ BCN slide of fate damage နဲ့တူပဲကျွန်တော်၄កောင်လုံးရလိုက်တယ် OG အနေနဲ့1 for 4 trade ပြအပေါ်လမ်းမှာတော့ What a guiding tools. I love item build this time around on Amara having Yule UI. Scepter to buy some time, set things up. There's so many tools that they can reset with, and this Heaven's Halberd using it on Templar Assassin, buying a bit of a time. C-Smile getting out of position, and his next item, Shiva's Guard and Lotus Orb. I mean, how much of a clock are Beast Coast on right now against this Ember Arc Warden? One. Oh, you mean they have one clock? They have one clock? Yeah, I mean they're definitely what on. timing is on the clock, Lacoste? I know, I'm just kidding, Gary. They definitely are on the clock because this lineup scales well, but then again you have like Venomancer and Ursa didn't manage to get much done. Templar Assassin, she's not that hero like a couple of years ago that we talked about. That's like, oh, you need to finish the game. She scales well with the talents, but it's gonna get very difficult playing into Arc Warden, who's even buying the book for himself. He wants to have that level 20, level 25 talent. These are the OP talents on Arc Warden. Yeah, more levels, please. Tiger hunting again. Sentry Ward just up above him. Nothing else to see him. He's going to maneuver himself in towards that mid lane. While Roshan is still the objective here from Beast Coast, but it's been a good 4-5 minutes since they've had a chance to get into the pit and the air, the Spirit. And it's going to try and scout them out. OG smoking with BZM and Tiger, sprinting down the river. Gojira down to hell. Hook shot. Had to hook shot, yeah. Hook shot ရှိရယ် hook shot နဲ့ပြန်ထွက်တယ် Okay Tiger stand နဲ့တူပဲနောက်မှာ Ego Stone 2 myself Yeah အဲ့လေ BGN နေတော့တကောင်ရပြီကျွန်တော် chan ထပ်ပြီးတော့တေသွားပါတော့ 6 mine တော့အကုန်လုံးတော့ပြန်တော့ mount ထုတ်ပါတယ် high ground နေပဲ sub နေတော့သွေးနေတော့နေနေပြီနောက် line number Tiger 2 man in ပေးနေ ATF တော်တော်လေးလည်း position ကြိုနေပြီဒါပေမဲ့ K1 ကိုရလိုက်နေတော့ကောင်းပါပဲအဲ့တော့ပြန်လှည့်ခံလာပြီဗျ ATF ဒီနေ့တော့ mana မရှိတော့ဘူးဆိုမဲ့လည်းဒါ majestic နှိပ်ပြီးတော့ပြန်တော့ထွက်သွားပါတယ်နောက်ကနေပဲ C smile ရောက်ကျွန်တော် poison trap အဲ့တော့ war magnet live ပြပြီး APF ဒီနေ့တော့တေးသွားမှမသိဘူးရှေ့ကနေပဲ go ကြီးတာ TP နဲ့တော့ end of မှာတော့ rocket flare ATF တော်တော်လေး position ကျွံသွားတယ်အဲ့တော့ဒါ OG အနေနဲ့တော့သူတို့ဆုံးရှုံးသွားရတာပေါ့နော် Roshan မနေဆိုရင်တော့တတ်နိုင်တယ်များကာထားမှာအရင် over commit ဖြစ်သွားတဲ့အနေထားမှာတော့ Tiger ATF နှစ်ကောင်ပေးလိုက်ရပါတယ်တော့ C smile အနေနဲ့ Roshan တော့လုံးနေတဲ့အချိန်မှာ UAG ကတော့တစ်ချက်တော့လာပြီးတော့ပဲနှောက်ရက်တီသုံးပဲဗျ Glim နေရပါထက်ချဖို့တော့လုံးနေပါတယ်Oh, slide of fate. And you're all dead. Clockwork get obliterated. But BZM
BZM silenced up. See Smile with his BKB running. AC ပဲ စီBGM ဘာမှကြောက်စရာမရှိဘူး CRN chain တော့ပြန်ပေးလို့ရအောင်မယ်ချင်းပြေပေါ့နော် BKB coming next to him. Giga Chat, BZM 15-0 and 11, picking up that double damage. I feel like Beast Coast forcing way too much this road stage. ဟုတ်ပါ Man U 4D bro. I'll try and spread now across the map. BKB coming up next for Whisper. Shove out that dead lane. Nodi မတက်ဘူးဆိုရဲ bro ရေ Nodi fine လေးတွေကြိုက်ထားတယ်နော်အဲ့ဒါဆို Nodi တက်တယ် Nodi မှာအဲ့လို suggest လားဘာလားမသိ all Nodi ဆိုပြီးတော့လည်းပြန်ရှာရတယ် suggest ထက် poster stand ရကလုံးနဲ့ URG မထပ်ပါသေးအဲ့နောက်မှာတော့ PCN ဘီယွန်းကိုလိုက်ပဲ K1 BKB နဲ့တော့ပြေးတယ်ဒါမှလည်း S later နဲ့တားဖို့ကြိုးစား S later တယောက်မှမထိပါဘူးဒါမှကျွန်တော် K1 နောက်တော့တောက်လျှောက် like ကန်နေတဲ့အချိန်မှာပဲ Asawar ရခုတ်ဖို့တော့နောက်ကနေ hot shot နဲ့တော့ set တော့လောက်ထားတယ်ဒါမှလည်း BCN နဲ့တော့ပြန်ထွက်လို့ရသွားသေးတယ်နောက်မှာတော့ EVL ဖြတ်မြောက်ထားပြီးတော့ပဲ slide of fade နဲ့ဝင်လာတဲ့ခေါ်ကြီးအားဟိုတော့ကျွန်တော် BCN တော့တတ်လိုက်ဗျ Gojira down for another 40 seconds and tier 1 tower falling. Uragi has been relatively quiet this game, but it's time to turn up the heat. A long distance poke from OG one more time. Oh, is he gonna drop C-Smile? We'll kill him with the trap. Self go try နဲ့တက်သွားတယ် Need to tank up a little bit. Amar finally has that Lotusaur, but တော်3တင်းอ่ะဒါပဲလေ bro on the hub bro ဒါပဲလေပြော like မေးရင်ဘာလဲလို့ပြောရင် top 4 top 3อ่ะဒါပဲသွားမှာပဲ OG ရယ် Tin Spirit ရယ် PSG ရယ်ဒီတိုင်းပဲသွားမှာပဲ TI မှာလည်းဒီလိုပဲလာအောင်မလားမသိဘူးဒါပေမဲ့ဒီကမာတို့ဘာလို့ပါမှာဗောလေ TI မှာတော့ OG ကလောက်မ strong လောက် sub မပါတော့တကယ်ကောင်းတဲ့ BZN နဲ့ဟုတ်ပါ bro bro နော်ကျွန်တော်ပြောပြမယ်တခြားတွေတိတ်ရှောက်မလောင်းနဲ့နော် bro နိုင်စီခြင်းလို့ပြောတာကျွန်တော်လောင်းချင်အဲ့ goal light တွေပဲလောင်း bro goal light တွေစောင့်ရမ်းတန်တယ်နောက်ဆုံး goal light ကတစ်ဖက်မနိုင်တစ်ဖက်နိုင်တယ်ဗျာသိလား 1.74 all ဆိုတော့အရင်များရယ် goal light Being pretty much untouched, top 3 net worth, all OG. Still ways for Beast Coast to fight into this though, if we're allowed to see these hook shots used aggressively, if they can get themselves into a position where they have the initiation. But it's very difficult for Beast Coast to lock onto one target and kill it. Ursa does not have a blink dagger yet, neither does Templar Assassin, so even if Clockwork gets a hook shot initiation, it's still going to be very difficult. Double 4 staff, you have this Arc Warden who's super farmed with the double fights. He's also going for Pike, so going to be Beast Coast to approach. Venomancer has been doing a lot of work dealing damage and keeping them low. If we could check the damage done by Venomancer, that'd be nice, because I feel like these numbers are through the roof. These are some Zeus damage numbers. Yeah, Poison Nova with the Plague Wards doing a heck of a lot of damage. But you're right, BZM unkilled so far this game, having the perfect match. Shiver's Guard up next for him. But also the ability to give vision, scout people out. Yeah, BZM looks like he's boosted. follow လေးလည်းလုပ်သွားပါအောင်เนาะပြီးတော့ notify လေးလည်းရိုက်သွားပါ bro အဲ့ဒါမှကျွန်တော်နဲ့နောက်ပွဲကြီးလို့ရမှာပါမဟုတ်ရင်အခုနောက်ပိုင်း Nodi တွေမတက်ဘူးပေါ့เนาะအဲ့ဒါကြောင့်ပါ It's a little bit sad seeing Whisper on this Venomancer. Not really the playmaker or the carry from the off lane that we do often see him on. Much more of this utility hero, planting himself in front of objectives and setting up for the rest of his team to really do the significant portion of team fighting and damage. As a Venomancer, you are kind of limited in what you can do. This is not one of the heroes that you can go, wow, you know, Poison Nova, wow! Poison Nova and a Plague Ward, wow, easy clap. Definitely not that hero, but his positioning in the fights have been amazing, and here we go. A few more chances for Beast Coast. They've got to hold on to their goal line နဲ့ tower ချရတယ်ဟုတ်တယ် goal line tower ပဲ 1x ဘက်မှာ OG နဲ့ BC မတွေ့ဘူးပေါ့ရှိပါတယ် bro live ထဲမှာကြည့်လိုက် bro ပတ်စံငွေသွင်းခြင်းနဲ့ဆိုရင်တော့တတိရလိုက်ပေါ့နော်မောင်ဖုံးခုံသုံးလို့တတိရလိုက်ပါမောင်ဖုံးခုံသုံးလို့စီမှာငွေသွင်းခွင့်ထုတ်လို့ရပါတယ်ငွေသွင်းကြီးပဲလေးလုပ်လို့ရပါတယ် TA doing about 18,000 trying to pick things up but K1 he has to enrage has the BKB and the bullwhip Amar going to slow him down the BKB TP nothing to cancel it is there. Gets back to Fountain, but that's now no BKB, no Enrage, and Ursa in Fountain, not near Roshan. And 80% win probability now for OG. Another Brother ကြီးကပြောဖို့ကောင်းတယ် fan နေနဲ့စကားပြောပေး I
ဟုတ်ပါဘူးအဲ့ gas လို့မရတော့ညပိုင်းတနားရီ2နာရီလောက်ဆိုရင်ကျွန်တော်အရင် all hit လို့မရကျွန်တော် gas စောင်းရင်အားပိုင် all လေ all ရင်အရင်လာစုရအဲ့ကြောင့်မလို့အဲ့လိုချောင်းကိုပြီးတော့ gas နေတာဒါပဲ အမားရဲ့ hero တွေလွတ်ရနေပြီလူဒီမတက်လဲရှာကြည့်ရလေတဲ့ဟုတ်ပြီဒီညအကုန်ပြီးထိစောကြမှာလားမဟုတ်ဘူး bro မနှက်ဖြန်မှာ လိုက်ပြီးတော့ဖမ်းပေးရတယ်တိုင်ကဟော BG က B1 ကိုလိုက်ဘယ်နှခါတောင်လဲကွာ At the start, you know, the panel was asking, Nat was asking, how long do we think these games are going to go? Sheepo said running in 25 minutes. I thought 25 to 30. A couple of the others looking at 59 to 60. But I think the real question is, how many kills is BZM going to get this game? Amber mana please တိုင်လာတယ်မသိဘူး bro မလွယ်တော့ပါဘူး game ကတော့ပြီးသွားပြီ bro needs to protect himself against physical damage. And Venomancer in a lot of trouble does have a BKB. He does. Might try to use the Earth Splitter, but no, just poke it, see what happens. And on the bottom lane, Beast Coast, they want to backstab. And they're in behind Tiger. Does have the stun and the Gleipnir route. K1 and ranges up, and Gojira has the hook shot aggressively this time. ရတယ်တိုင်က spike ရှိသေးတယ်နောက်မှာတော့မီဂျိုကြီးရောက်အရင်ပြေးဖြတ်တာပါနော်နောက်ဆုံးမှာတော့ K1 မခံနိုင်ဘူးကျွန်တော် BKB နဲ့မပြန်ထွက်ထားပါလေဟိုကျဆိုင်မှာပဲကြိုက်တယ်လို့လားသူတို့ဆိုင်လို့ရနေတဲ့အနေထားပေါ့နော် AC ဖြတ်ဆိုင်လို့ရတယ်ဟော BGN ရဲ့တွေ့တဲ့နေရာမှာ light လုံးနေတာဟျောင်းကြီးထိန်းကြအောင် BGN ကို1901 BKB ကြီးလိုက်ပြီ K1 ကို light ကျုံးမှုလုံးနေ BKB မရှိဘူးနောက်က Gleipnir နဲ့ထက်ချုပ်တာနောက်ထပ် Gleipnir ပဲထက်ရအောင်မလားမရတော့ဘူးဗျာနော်ဒီကနေ့နဲ့ကူးတောင်းဖြစ်နေတယ်တူပါတယ် unable to strike with a move of their own. OG take full control of this mid lane now. BZM's back into action after TPing home. See Smile, DD still going for 5 or 6 seconds. Did go for the meld dispel. မကမ်းဘက်လောက်တော့ကမ်းဘက်ဖို့မလွယ်ဘူးဒီကသူတို့ early game ချမှာ early game တာနေမှရမှာ beast score ဒါပေမဲ့ OG early game တာပြီး snowball သွားပြီးသူတို့က late game hero တွေနဲ့ early game snowball နိုင်တဲ့အရေးချင်းရှိသွားတယ်အဲ့ပြီးတော့poke around, see what happens. They do have good vision, especially coming out from Elder Titan. He's the one holding a Philosopher's Stone and more kiting items. This is Yule Scepter IC and another Heaven's Halberd for Seb. Oh wow. It's gonna take some time, but eventually it's gonna be there. စကကိုင်းမဲ့ item တွေပဲထည့်ထားတာအဲ့ဒါမပြောနဲ့ဘရိုကျွန်တော် gas ပေးနေရမို့သူတို့ပြောတဲ့အင်္ဂလိပ်လိုပြောတဲ့ဟာတွေကိုမြန်မာလိုလေးပြန်နေရပုံမှန်လင်းလင်းပြောရတယ်သူတို့အင်္ဂလိပ်လိုပြောတာတွေကိုကျွန်တော်မြန်မာလိုပြန်ပြောနေတာ These Roche attempts did really cost a lot of losses. See Smile. Meld dispels. Meld dispel. Mount ထုတ်လိုက်တယ် The enchanted quiver. Not a bad item there. Enchanted quiver. Okay, force တဲ့ကြီးနေပဲ UAG ကတော့သူတို့တော်တော်လေးတန်နေရဗျတော်တော်လေးတန်ကြီးဖြစ်တယ် Did he not kill it? Did it expire before they killed it? I think it did. တော်တော်လေးကိုတန်ကြီးဖြစ်တာနော်သူတို့ဒါကလုံးမဲရှိသေးတယ်လူမလာသေးဘူးတော်တော်တန်ကြီးဖြစ်နေဗျအနေထား And trying to kill the clone. Yeah, I mean it's a little bit of money, but you don't have that hook shot for a team fight that OG might be ဒီမှာတော့ hold shot 10 fight တော့ hold shot တော့မရှိတော့ဘူးအောက်မှာ K1 က first tower ယူပေးပါဗောလေ rejoin his team if they want to battle because Sting has been dived into his အော် Sting ကတော့ဒီမှာတော့တေနေပြီဗောနော်နောက်ကနေပဲ light ချိတ် tree တိုင်းနဲ့မပြေးတယ်ဆိုမှ Shiva ကခွဲပြီးတော့အဆုံးသတ်ပေးလိုက်ဒီမှာတော့ BZN အနေနဲ့ Beyond Call လေးထက်ရအောင်ပါပဲနောက် Heaven တင်ပေးထားတယ်ကျွန်တော် BZN ဂျားထဲမှာပဲ Goji အောင်ထက်ယူဖို့လုံးနေ Goji ကနောက်ဆုံးတော့ကျွန်တော် ADF ပဲလက်ချက်နဲ့တေသွားမှာလားနောက် BZN slide of fate နဲ့ပဲစိုးသွားပါဒီ Tiger BKB ကိုတော့ပြေးဖို့တော့ကြိုးစားနေဆိုမှနောက်ဆုံးတော့မရပါဘူးเนาะ Ego Stone 2 man double slide of fate နဲ့ပြေးသွားတယ် S split တာမထီတော့မထီပါဘူးတဲ့ BZN တော့အားလုံးတော့ပတ်တော့ကျွေးနေပြီဒီမှာတော့ K1 အနေနဲ့တော့ sub ကိုခုတ်ဖို့ကြိုးစား sub force နဲ့ပြန်ထွက်တာရဲ့တကယ်တေမှာတော့ K1 ကျွန်တော် S shot မှာတော့အကုန်ပြတ်သွားတယ်ဗျ UAG နောက်ဆုံးမှလာပြီးတော့ပဲသူ့ရဲ့ကလုံးမှာထပ်ကျွေးဦးမယ်နဲ့တူပါတယ် so challenging for him to stick in these fights, but finally K1 gets a couple of big kills. Amar and Seb down.
K1 ရတဲ့ hero ကြီးရလုံးဝအချီးတွေပဲနော်အမရဲ့ကျွန်တော်တို့ sub ကရလိုက်တယ်ဂိုးတွေအများကြီးပဲအဲ့တော့သူအပိုင်းတွေဝယ်လို့ရသွားပြီပေါ့နော်ဒီကတော့ BCM မတေဖို့ရ BCM တေသွားရင်ဒီမှာကတော့အများကြီးစုဘူးပေါက်ပါမှာ 21-0-11 BCM စမတ်နေ Give me some more lockdown. Catch the Sursa, catch the TA. ဒီမှာဆိုကောင်းသွားတာကကျွန်တော် Poison Nova ကောင်းသွားလို့ပြောလို့ရတယ်ပြီးတော့ slide of fate မှားသွားတယ်ပါသေးတာ damage မလောက်တော့တာ Poison Nova ရဲ့ share ပဲ Tiger Force ကနေရောပြန်တော့ထွက်သွားဒီမှာဆို sub သူတားလိုက်တာကောင်းတယ်ဗျာတိလား Echo Stone 2 man ကောင်းတယ်ဒါပေမဲ့ slide of fate နဲ့သွားပြီးတော့အဲ့ဒီမှာထိသွားပြီးတော့ကျွန်တော် damage မလောက်တော့တာအဓိကအဲ့ဒါ vision လွဲသွားတာ sub သူ့လောက်တာမှန်တယ် Okay BKB Yuragi မှာတေနေပြီဒါပေမဲ့ force နှစ်ခုထပ်တော်နေ clip နီးယားနဲ့ပဲထပ်ပြီးတော့ထိန်းသွားပြီဒါပေမဲ့ full shot နဲ့ပြေးဝင်လာပြီ Yuragi ရဲ့အစ်စ်ကိုတော့မိနေပြီအဲ့မတေဘူးတော့လိုတယ်အောက်လန်းဗတရပိုကောင်းတယ်နောက်မ clone wide နေတော့တတ်တော့ရသွားပြီဗျ Oh no တေးလို့မရဘူးကျွန်တော် escalator တော့ပေးရဒါပေမဲ့ deck ကလုံးဝ Yuragi နေတော့ reaction ကောင်းကောင်းနဲ့ပဲကျွန်တော်အဲနောက်မှာ K1 နေတော့အတူကိုပဲအရင်တက်ထားပါတော့နောက်မှာအပိုင်စဲတော့ပြန်ပြီ K1 ဘာမှနောက်မှာတော့မရှိတော့နောက်ကနေ Yuragi ပြန်လာပြီးတော့ BC ရဲ့အကူညီနဲ့တော့ K1 တော့ပြန်ရသွားပြီပဲအမားတဲ့ F နေတော့ Hiroki ရသွားတယ်ဗျ Oh la Yuragi ရဲ့ micro skill ရဲ့ကျွတ်စင်ဟေးလိုက်ချအောင်ပါဂျက်ပတ်သုံးပြီးတော့ပဲမက်ပေါ်မှာတော့ပတ်ပြေးသွားရတယ်ဗျ No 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 တော်လေးတော့နီးစပ်သွားပါတယ် This is my lane. Amar just strolling at this point. Also, what Beast Coast did to OG in the previous game with Brewmaster, where you can't control like these units, you don't have enough damage to kill them. It's very annoying. We are getting close to that territory for OG. ခုနပွဲတော့အားတဲ့ Brewmaster ကိုတက်เสียမပါလာတာဗျတိလား Brewmaster အကောင့်တွေကိုတက်ဖို့လဲ damage မလောက်တော့တာအဲ့ဒါကြောင့်မို့တော်တော်လေး annoying ဖြစ်ပြီးတော့ရှုံးသွားတယ်တဲ့ Glamnia တော့မရှိဘူးဗျ light တော့ light လို့ရသေးတယ်ဗောနော် Gorgia နဲ့ jet ပတ်ပြန်တော့ကြတယ်ဒါပေမဲ့ ADF အဲ့ဒီသွားမယ်ဆိုရင်တော့တန်မှာမဟုတ်ဘူးကျွန်တော် Hiroki ရရင်တော့ပြန်ပေးရမှာအနေထားအဲ့တော့ line ပမာပဲကျွန်တော် OG နေတော့ဒီမှာ D2 ပဲ try မယ်ဗျာနော် OG, they've got the bubbles. တော့ဘာပဲရောက်ရှိပါတယ် sub ကတော့အထဲမှာ Yeah ဘောင်းဒီရောလာမစားတော့ Is mine ပြေးနေ Tiger နောက်ကနေပဲကြည်နေတော့မယ်အဲ့တော့မှာတော့ spike ခါတော့ဘယ်သူမှတော့မထိပါဘူး Impe Vendetta ဒါမှလည်းတေးလို့ရမလားမသိဘူးနောက်မှာတော့ BKB TP ဟွားတယ် Yuragi လုံးဝ safety first ပဲအဲ့တော့မှာ Amber Spin နေတော့အပိုင်းစသွားဖို့လုံနေရလားမသိဘူး Bash တူတဲ့ We've seen Basher Clockwork yesterday, the first we one. Did, yeah. And What? Now Ember Spirit. I think I've seen a couple of Bashers on the Ember Spirits. It's been a good little item to deal with the BKBs. Smoke out from OG though. 7k net worth lead and looking to build it even higher. Catching Clockwork. Glow ကိုဖမ်းမိတာပြီးတော့တခါရဲပဲပြက်ဖြတ်ထားပါတယ် KT design, but he's trapped in there with BZM. These Chen creeps have been food for both Amar and BZM throughout the whole game. Speaking of Bashers, look what Timbersaw's got queued up. Wait, does he? He's gonna probably finish Hex and then like you know ADF လည်း bash တော့မှာ different items. အော်အဓိကကတော့သူတို့ BKB တွေကို control ဖို့သွားနေရဗျာကျွန်တော် bash တွေကြီးပဲ What? If he needs something to dispel. Or like a satanic tide. I'm not even joking. He's gonna go for it. Yeah, eventually he'll get there. He loves these little items to adapt to the game at hand. And something that I mentioned in the previous game, Amar loves Spell Amp on his Timber. So there are better items to be picked up, holding Fairy's Trinket still, 35 minutes into the game. Yeah, has a gem as well. Trying to de-ward out this map as Beast Coast. They do still have an incredibly strong duo of cores with the TA and Ursa. Aegis still 3 minutes away, or Roshan respawn the fast one. 2 minutes 40 out. So they need a couple of team fights just to bring themselves back into this game. And it's going to come down to that burst damage that they offer. And the jump on the Arc Warden, try and catch
this Ember Spirit. But they need vision to do that. So traps very effective. But with this gem Try ထားရနေရတော့လှတယ်ကျုပ်ရှက်ကိုခတ်နေရပဲအဲ့ triangle လေးတော့တိုးသွားလို့မရအဲ့ thread တွေနဲ့ silent ဖြစ်ပြီးတော့ရှုံးနိုင်ကြီးရှိရပဲတဲ့ Right now his career is dead, but definitely looking towards that. ပေါ်ရတော့တက်နိုင်တယ်ပြ pressure ပေးရဆိုမဲ့လေတစ်ဖက်သင်းကပြီးဆိုးရလဲဟုတ်တယ်နော်ပြန်ပြီးတော့ဒီ pressure တွေကဘလို့ဖောက်ထွက်ရမလဲဆိုတော့တနည်းမို့တနည်းနဲ့သူတို့စဉ်းစားပြီးလုပ်ကြရနေရဗျာနော် dealing with the clone down bot. Yogi ကတိတ်မကြခင်မှာတော့ overwhelming သွားတော့မှာ Sees K1, but he's under a sentry. Carapace not quite there to stop the earth shock. That ever-present threat of the Tiger Nyx assassin, though. Beast Coast ever afraid. Octarine core done on Arc Warden, getting closer to level 25. It's just. That's why level 25တော့ရောက်ခံနေပြီဗျဒီဘက်မှာတော့ ADF ကတော့ side of vibe ဖြစ်သွားပြီ side of vibe ပြီးမှပဲတကယ်သူ best သွားမှာလားမသိဘူး Dragon နေတော့ talent မှာတော့သူက spy rise talent ကိုပဲယူတာပါနော် spy rise talent Octarine ကိုကြီးနဲ့ကျွတ်စင် damage တန်းကြီးကတော့ကျွတ်စင်ဖြစ်နေတော့မှာပဲပြီးရင်တော့ overwhelming သွားမှာလုံးဝတေးကြ UAG ရဲ့အပုံစံပဲဆော့တာများတယ်သူရဲ့ဒီ S warden ပေါ့နော်လို့ magical လို့ physical လို့ S warden ပုံစံမျိုးဗျဒါတော့လဲအာရုံနောက်တယ်တစ်ဖက်အသင်းအတွက်ပေါ့ They don't see anything. It's a dark map for them. The only vision they have are creep waves, and Amar breaks the smoke. They dust, expecting Tiger to come. But the Nyx is still invisible. And Whisper, Gojira jump onto the timber. Okay, Amar တဲ့ F ကိုဖြတ်ဖို့ကြိုး force တန်းနေပဲဒါမှမဟုတ် Speeder sub ထပ်ပြဗျာ BJ slide တော့ဖိမှာတော့ကောနှစ်ကောင်လုံးတည်သွားတယ်ဗျ Holy shit that's up ကျွန်တော် Yuragi ဘာမှတော့လုံးစရာမလိုပါဘူး Holy shit Nyx assassin will TP out. They're getting very low from Venomancer. sub ကြီးကလုံးဝကျွတ်စင်ကြီးဗျာတကယ်ကျွတ်စင် Knowing you've kind of missed your timing and things are only going to get worse from here on out, you need these moves to pay off. And it was a good attempt. ချိုးလိုက်အောင် These 4 staffs have 3 4 staffs, potentially 4 if you count in Arc Warden. sub ရဲ့ကောင်းလိုက်တော့ကွာ Finish this game with 0 deaths, but also Yuragi တက်က Glimnia force နဲ့ပြေးဖို့ကြိုးစားစင်ကဒါမှလည်း BJ အနားမှာကတ်လိုက်ရင်တော့ BJ အနေနဲ့ Beyond ကိုလိုက်ကပွဲစားတွေရတာအခုချိန်ဒီဆုံးမသက်သေးဘူးကျွန်တော် Claw ပြေးဝင်လာဆိုမှ Claw ပဲပြန်သေးရမလားမသိဘူးဒီမှာတော်တော်လေးသွေးနေတယ်နောက်ဆုံးမှာ Yuragi အနေနဲ့တော့ရအောင်တော့ပြန်ယူရတယ် style of fight cool down ဖြစ်နေလို့မဟုတ်ရင်တော့ရလောက်ပါတယ်ဒီမှာတော့ BCN အနေနဲ့က item ကြီးကပိုနေပြီသူကအပြာရောင်းထပ်သွားအောင်မှာ Bash တူတွေကဘာလို့သွားမှန်းတော့မသိဘူး Top tier 2 could be claimed up, but OG just want to go high ground instead. OG ကတော့ဒါ high ground ပဲပြေးတော့တက်လာပါတယ်ဒီစမိုင်းဖမ်းဖို့ကြိုးစားရဆိုမှလည်းမရဘူးနောက်မှာတော့ဘာပဲဒီပါကြံသေးရပေါ့နော်အဲ့တော့ AC ဒါ tower ချိုးလို့တော့ရတယ်ဗျ one thing to notice is this guy plays without a mouse pad. Imagine if he had a mouse pad, what he would be able to do. BCN စမှတ်နေတာအဲ့တော့ဒီပွဲပြီးရင်ကျွန်တော် live stream မရဲတော့ဘူးเนาะ bro ဒီတိုင်းပဲထဲပဲ stream လိုက်တော့မယ် Maybe he figured out it's a good thing to have, but if you're playing like this, you don't have to change anything, right? No, keep things as they are. Don't fix what ain't broken. OG, they do break that tier 3, unable to claim the barracks yet, but it is still this mounting pressure on every single lane that Beast Coast has to try and get away from. Smoking out of their base. Yeah, ကြီးဖို့နေတော့နည်းနည်းတော့ try ကြီးဖို့လုပ်နေရပေါ့နော် smoke man တော့တိသွားပြီ BZM အတင်းကိုဦးဆောင်ပြီးတော့ရှေ့ဆုံးပြေးဝင်သွားတယ်အော် chance နေတော့ 50 second တော့တေးသွားပါပြီ OG ချက်ချခြင်းနော်အာဆာကိုလိုချင်တယ်ဒါပေမဲ့အာဆာနေတော့ enrich တော့သုံးလိုက်ဒီမှာ Japan နဲ့ပြန်နေတဲ့ကောင်တော့တင်းမချင်းနဲ့ဆုံးသက်ပေးလိုက်ပြီးတော့ပဲနောက်ထပ်ကျွန်တော် supporter 2ကောင်လုံးတော့ထပ်ရပဲပြီ clip နီးယာ 2 man နောက်မှာတော့ Ego Stove ပေးပြီးတော့ပဲနောက်ထပ် S splitter တယောက်မှမထိဘောကိုကြီးကဘိုင်ဘက်ပြန်ထွက်လာပြီးတော့ပဲဒီဘက်မှာ ADF ကိုတက်နေတော့ကိုကြီးဖို့စ조사 ADF EUN နဲ့တင်းမချင်းပြန်တော့လှလှပပပဲ ADF နေနဲ့အခုချိန်ကြီးတော့မသေးသေးဘူး low that on နဲ့ပဲ survive ဖြစ်နေတော့မယ် BZN နောက်ဆုံးမှာတော့ပြန်တော့ထွက်လို့ရသွားသေးပဲ Fire Ram နဲ့ပဲ ADF နေနဲ့အိမ်ပြန်ရောက်ပြီးတော့လဲ self လဲအသက်ရှင်သွားပါတယ် OG တယောက်မှမဆုံးရှုံးပါဘူးเนาะဒီဘက်ထဲမှာတော့ do what she does best. Instantly kill it. Roshan is going to be respawning in 20 seconds. Taiga scouting things out as we speak. Oh, Taiga ဒီမှာအပြာရောင်းနေဗျာနော်ဖမ်းတော့ mind တဲ့ကိုရောင်းလိုက်ပြီ the 6th man here for OG. And
up Aghanim Scepter, so that means even more Spark Wraith. Spark Wraith makes another Spark Wraith. Yeah, I mean, look at Stinger. Spark Wraith, Shit. Spark Wraith. Barry. Oh. Petrol. No. Got it, Tiger. Oh, force the mana ban. Juicy. Damn it, yeah. Loud, Chan short. 點解作為點解車用嚟數量，冇呢？等於用兩兩歲呢？仲有 Roshan 嚟 OG 多吧呗？ You don't get to play the game when there's way too many disabled, like these Yule Scepters, 4 staffs, the kiting. Well, even more kiting. အမှန်ပြောရမယ်ဆိုရင်တော့ကိုက်တာကြီးအရင်များပြီဗျ။တစ်ဖက်က full stack ကဘယ်နဲ့ချောင်းအောင်လဲ။စက်မှာဆိုလေအဲ့လိုကိုက်တဲ့ item တွေဗျ။အာဆန်ဝါဒီယာတို့တမ်ပလာစင်းတို့ပြစ်ဖို့ကလုံးဝ set up မရှိသလိုဖြစ်နေ။ Beast Code ဘက်က damage ရှိတယ်။ damage ရှိတယ်ဆိုပေမဲ့လည်းဘလုံးဝ damage ကဟိုပေးလို့မရဘူးဗျ။တတိချာတစ်ဖက်ကကောင်ကြီး EUA တွေတပြုတ်နဲ့ပြီးတော့ full stack တွေကလည်းလူတိုင်းနီးပါပဲ။ URG လည်း full stack ကသူတယောက်သွားရဆိုနှစ်ချောင်းရတာ။ Impay နဲ့ URG အနေနဲ့တော့ထပ်ပြီးတော့ပဲ install ပဲဖြစ်သွားပြီ S splitter ဆိုမဲ့လည်းဘယ်သူမှတော့ဘာမှသွေးမရောပါဘူးနောက်ပတ်လိုင်းနဲ့ BGM ပြေးပြီးမှ Shiva ကနဲ့အဲ့နောက်မှာ Spy Ready ကြားရမှာတော့အကုန်သေးတော့မယ် URG နဲ့အရင်ဆုံး Chan အောင်တော့ပြေးနေ Chan နောက်မှာ Tiger Mana Ban နဲ့ပဲ show သွားပါတယ် URG BGM ကြီးပြီးတော့ပဲ ADF ကိုလုံးဖို့ကြိုးစားနေ Henry ဆိုမဲ့လည်း EUA ပြစ်တင်ထားရဗျနောက်မှာ Air Ghost ထပ်ပန်းပြီးတာ URG သူ့အစ်စ်ပါဝင်ပြီးတော့ပဲပေါင်ဝင်ပတ်သက်ဖို့ကြိုးစားနေရအရင်ဆုံး Asa Warrior တော့ပြေးနေဆိုမှ Asa Warrior ရှောင်းတော့ပြန်ထွက်သေးတယ်ဒီဘက်မှာ Tiger နောက်ဆုံးတော့ Gold Scepter တော့သုံးလိုက်ရတဲ့အနေထားပဲဒါမှလည်း URG အနေနဲ့တော့ဟိုမှာ K1 ကိုရသွားသေးတယ်ဗျအာဆာဝါဒီဘက်ထက်ကြပြီးတော့ ADF တွေတော့ T4 ချားရဲ့ရောက်နေပြီနောက်ထပ် tap chase နေတော့မယ်နောက်ကနေ clip နီးတိုင်းလမ်းတုံးနေဆိုပေမဲ့လည်းတများရဲ့ foundation ရောက်နေပြီဆိုတဲ့အနေထားမှာတော့ OG လက် shot လိုက်ပြီးတော့ပဲကျွန်တော်တို့ battle တော့အနိုင်နဲ့ဒါ mega ကိုတော့ရယူဖို့ကြိုးစားနေဗျ 2v5 now. Yes, Clockwork and Chan will respawn in a few seconds. But Beast Coast going to be scratching their heads, wondering what they can do to even possibly come back from this 30,000 net worth deficit. I mean, listen out, crowd. If Beast Coast needed you at any time, it is now. A hook shot from Gojira. They're trying to start it off on Tiger, but Amar, he blocks them out. Still with no Ursa. Tiger's still alive, dies to the cogs, but Clockwork's gone for a minute now. Tiger will use buyback. It seems the crowd, they've turned. The OG fans making some noise. It's time to close it out, Gary. They've got tier 4s in their sights. There's nothing stopping them now. Another one dead in the fountain. 100 seconds with no Veno and Beast Coast. They're not on the ropes anymore. They're out of the ring. GG is called and OG, they take game 3. A straightforward victory for them. Oh, Mar dropping a bot in the old chat after clipping K1. Amar, he came here to play, but you know who also came here to play? It's BZM. He finished this game 27-0 and 22 on his Ender Spirit. What? It's insane what this man did. So 49 out of 58 kills he was involved in. What a ridiculous, sick performance from BZM. Last pick. Some bonkers stuff from them. And commiserations to Beast Coast. They did make top 6, put up some really great performances, but dropping out here to OG, it is, you know, there's no shame to it. It really is no shame considering how well OG has been playing previous major and this one as well. This means OG will be playing against Team Aster later today after PSG, LGD and Team Spirit figure out who is going to go to the grand finals. I see the handshakes from the players. Even with the all chatting the punch marks. Called a good game. Now we always hope for more from Beast Coast. I've got this far before. 2 times in a row. 2 majors, 2 times top 6. Pretty good result from the team. They definitely wanted to go further, but OG said no, especially BZM. Yeah, and looking towards, you know, TI, of course, both of these teams qualified. These kind of games are the ones that really make tournaments. Game 1 and Game 2, super hype. OG maybe with a bit of a stomp, the one way, the read in Game 3. As we are ready to head back to the panel to break down this series. There is a little bit of heartbreak for Beast Coast being eliminated out of the major now, but OG. ဟုတ်တယ်ဘာပြောမှန်းတော့မသိဘူးဒါမဲ့မမပြောတာမှန်တယ်နော်ဘာပြောတာလဲတော့မသိဒါမဲ့မမပြောတာမှန်တယ် Okay Man U
4G တော်သေးတာပေါ့စောက်ရှက်မကွဲလို့ Facebook လေးပဲတော့တုံးလိုက်မှာ Facebook တုံးလို့မရဘူး Facebook တုံးလို့မရဘူးမေ့သွားတာခဏနေ Facebook တုံးနေရှင်းရကြီးရှင်းရတော်သေးတာပေါ့ကိုအမိန်ပေါက်ကိုအမိန်ပေါက်နေတယ်တတူပြတဲ့ဆိုင်ကောလေးတည်ပေးပါကိုအမိန်ပေါက်နေတယ်သူထိုးတာတတူက Man U Forever Man U Forever ဆိုထိုးတာတတူတတူပြတ်ကျင်လို့အချိန်ကာလ2015ဇူလိုင်လ20ရက်နေ့မကြတာပဲ Brighter လုပ်မယ်ဆိုလို့ကန်တော်ကြီးမှာမီတင်တထုံကနေတက်လာခဲ့တဲ့အချိန်လိုက်တဲ့မှာတယောက်က Manchester fan တတူးเสียမင်းတို့ခင်လို့တတူးထိုးခဲ့တယ်တလုံးတတူးမှမထိုးခဲ့တတူးကိုစထိုးတော့နမဲတော့နောက်မှထိုးတာပထမဆုံးထိုးတာတတူးတဲ့ shit ဆောင်းရဲသူတက်တယ်โอเคအဲ့တော့ဘာလုပ်ကြမလဲခဏနေ Facebook လေးပါဒီမှာနည်းနည်းရှာဖွေလိုက်အောင်မယ်ဘယ်သူတွေ stream နေရလဲဘာညာအပုတ်တို့ပြီးသွားပြီလားအပုတ်တို့က stream အောင်မှာလားအဲ့ရ 2.1G ဒါဟုတ်တယ်ဟာငါအနည်းဆုံးပဲကွာရတယ်ဘာမှမဖြစ်ဘူးအေးပါဟာရဘာကြီးလဲအနေများလိုက်တာအနေလေးများလိုက်တာဟမ်မကျအနေလေးများလိုက်တာဘာကြီးလဲဘာဒိုတာတိုးလိုက် share ရတယ်မှာဘာကြီး share ရတယ်ရှောက်ပြီးတော့စိုးစဲမပေးထားဘူးyeah bro good night ပါကျွန်တော်တိတ်မကြရင်ပြန်တွေ့ကြမယ်ပေါ့နော်အဲ့တော့